အားလုံးပဲမင်္ဂလာပါ Kingdom Business Training Live 14 Part 14ကနေပြီးတော့မှယုံကြည်သူမိသားစုများရောက်ရှင်တိုင်းကိုကြိုဆိုပါရစေကျွန်တော်ကတော့ Pastor Joshua ဖြစ်ပါတယ်ဒီနေ့ training ကတော့ဒီ marketplace နဲ့ပဲမှာကြီးထွားမဲ့ယုံကြည်သူမိသားစုများအတွက်ရောဒီကျွန်တော်တို့အမှုတော်များနယ်ပယ်မှာဒီကြီးထွားမဲ့သူတွေအတွက်ပါသင်ယူလို့ရနိုင်တဲ့ဒီ topic လေးတွေကိုကျွန်တော်အနေနဲ့ဒီ live training အားဖြင့်ဝေမျှပေးနေတာဖြစ်ပါတယ်ဒီ Kingdom Business Training ဒီတနည်းအားဖြင့်ယနေ့ကျွန်တော်တို့နိုင်ငံတော်နဲ့ရှင်သောအမှုရာဖြစ်တဲ့အတွက်ကြောင့်ဒီထဲမှာကျွန်တော်တို့နေပယ်အသီးသီးနဲ့ဆက်ဆိုင်တဲ့ principle တွေကိုကျွန်တော်တို့တင်နားထောင်နေနဲ့သင်ခံလို့ရပါတယ်တင်စီးပွားရေးလုံးမဟုတ်ပါဘူးကျွန်တော်တို့ဒီနေ့ဒီ live training တွေကတင်ရရှိတဲ့အရာကိုတင်လက်တွေ့အသုံးချမယ်ဆိုလို့ရှိရင်ဒီနေ့တင်ရဲ့အသက်တာထဲမှာဒီနေ့ကောင်းချီးမင်္ဂလာခံစားမယ်လို့ကျွန်တော်အနေနဲ့အထူးပဲယုံကြည်ပါတယ် Okay, so ဒီနေ့မှာကျွန်တော်တို့ကဒီနေ့ training အတွက်ပေါ့နော်အစနစ်ဖြစ်ပြီလားအစနစ်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကျမအစနစ်ဖြစ်နေပါတယ်ဆိုတဲ့အရာကို English လိုဖြစ်ဖြစ်မြန်မာလိုဖြစ်ဖြစ်နော် I am ready ဆိုပြီးတော့မှ comment ထဲမှာရေးခဲ့ပေးပါဦးဒီနေ့ training ရဲ့ဒီနေ့ topic ရဲ့အကြောင်းအရာကတော့ four energies for the business leaders ပေါ့နော်ဒီနေ့အဖြစ် leaders တို့ပြောတဲ့အခါမှာ business မှာမဟုတ်ပါဘူးနယ်ပယ်အသီးသီးမှာရှိနေတဲ့ခေါင်းဆောင်တွေကိုလည်းဆိုလိုပါတယ်အဲ့ဒီအကြောင်းအရာကိုကျွန်တော်အနေနဲ့ဒီနေ့မှာအထူးသဖြင့်နော်ဒီကြည့်ရှုနေယုံကြည်သူမိသားစုများကိုအတူတကွတိဆောက်ပေးတော့မှာဖြစ်ပါတယ်ဒီနေ့တန်ရှင်းဝင်းတော်ဖျားတင်ကိုတာရေးဖွင့်ပြပါစေဒီနေ့တင်ရဲ့အသက်တာထဲမှာဒီနေ့အထံတော်မှာလာတော့ဒီနေ့ဖျားရှင်ရဲ့ဒီနေ့ဖွင့်ပြခြင်းနဲ့ယင်းရင်းကြီးကြောင်းဝင်ခြင်းတွေကနေထွက်လာတော့ဒီနေ့ကောင်းချီးမင်္ဂလာတွေကိုအထူးပဲခံစားပါစေလို့ကျွန်တော်အနေနဲ့ဆုတောင်းကောင်းချီးပေးပါတယ်ဟုတ်ပြီကျွန်တော်အခုအချိန်မှာအတူတကွအတူစားဖို့အတွက်ဖြစ်တယ်ရေသောအတူမစားခင်မှာကျွန်တော်အနေနဲ့ထွက်မြောက်အကြံအခန်းကြီး78ကိုကျွန်တော်တို့အတူတကွနှုတ်ကပတ်တော်အတူတကွလေ့လာရအောင်နှုတ်ကပတ်တော်သင်အစနစ်ဖြစ်တဲ့ solution ကျွန်တော်နဲ့အတူတကွကျွန်တော်တို့ထွက်မြောက်အကြံအခန်းကြီး78ကိုကျွန်တော်တို့ဖတ်မယ်78ကနေပြီးတော့အပိုက်ငယ်73ပေါ့နော်အခန်းကြီး78အပိုက်ငယ်73ကနေပြီးတော့ကျွန်တော်တို့စဖတ်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့အထူးသဖြင့်မောရှေရောက်မှဖြစ်တဲ့ဒီရေတရောအကြောင်းပေါ့နော်သူ့အကြောင်းကိုကျွန်တော်တွေ့ရပါလိမ့်မယ်နော်အပိုင်ငယ်73ကနေကျွန်တော်တို့ကစာပြီးဖတ်ရအောင်ထွမြောက်ကျန်ခန်းကြီး78အပိုင်ငယ်73နက်ဖြန်နေ၌မောရှေသည်လူများကိုတရားစီရင်ခြင်းကထိုင်လေ၏နနက်မှစ၍ညဦးတိုင်အောင်လူများတို့သည်မောရှေရှေ့မှနေကြ၏မောရှေသည်လူများတို့အားပြုသမျှကိုရောက်မှမမြင်လျင်ဤလူများတို့အားပြုသောအမှုအပေတို့သည်တင်းဒီတယောက်တည်းထိုင်လျက်လူအပေါင်းတို့သည်နနက်မှစ၍ညဦးတိုင်အောင်တင်းရှေ့မှအပေကြောင့်နေရကြသည်နိဟုဆိုဤတော့မမြင်ဘူးပေါ့နော်မောရှေကလိုမျိုးတရားစီရင်တာမမြင်ဘူးလို့ကြောင့်မေးရမောရှေကလည်းဤသူတို့ဒီဘုရားသခင်အယူတော်ကိုခံလို့၍အကျွန်ုပ်ထံသို့လာတော့ကြောင့်ဤတို့ဖြစ်၏သူတို့ဒီအမှုရှိလျင်ကျွန်ုပ်ထံသို့လာပြီးသူတို့၏အမှုကိုကျွန်ုပ်ဆုံးဖြတ်ရ၏ဘုရားသခင်ပြည့်ညတ်တရားများကိုသင်ချရ၏ဟုရောက်ခမပြောလျင်အပိုင်ငယ်ဆက်ခွန်နဲ့ဆက်ဖတ်မယ်ဆိုရင်ရောက်ခမကတင်ပြုသောအမှုသည်မတော်မသင့်ဖြစ်တင်မဆပြီးတင်၌ပါသောဤလူများတို့သည်အမှန်အာရောကြလိမ့်မည်ဤအမှုသည်တင်၌အလွန်လေးတယောက်တည်းမတက်နိုင်သောအမှုဖြစ်၏ငါစကားကိုနားထောင်တော့ငါအကြံပေးမည်ဖျားသခင်ဒီလည်းတင်ပန်း၌ရှိတော်မူလိမ့်မည်တင်ဒီဖျားသခင်နဲ့ဆက်ဆိုင်သောအမှု၌လူများတို့ကဤအမှုကိုစောင့်လက်ဖျားသခင်အထံတော်သို့ဝင်၍ရှောက်ရမည်သူတို့အားလည်းပြည့်ညတ်တရားတော်များကိုသင်ချရမည်သူတို့သွားရလမ်းပြုရသမျှသောအမှုရာတွေကိုလည်းပြရမည်ထိုမှတပါဘုရားသခင်ကိုကြောက်ရွံ့လျက်သစ္စာနှင့်ပြည့်စုံသောလောဘကိုယွန်ရှာလျက်တက်ဆွမ်းနိုင်သောသူတို့ကိုလူအပေါင်းတွေကရွေးကောက်၍1000အုပ်100အုပ်50အုပ်10အုပ်အရာ၌ခံထားရမည်ထိုသူတို့သည်ခတ်သိမ်းသောအချိန်၌လူများတို့ကိုတရားစီရင်ကြစေကြီးသောအမှု၌တင်းအယူကိုခံကြစေငယ်သောအမှုကိုအလိုလိုစီရင်ကြစေတို့ဖြစ်ရင်သူတို့သည်ဝိုင်း၍အမှုတန်းသဖြင့်သင်သည်တက်တာလိမ့်မည်အပိုင်ငယ်22ကိုစိုက်ဖတ်မယ်ဆိုရင်ထို့သောဘုရားသခင်23ကိုစိုက်ဖတ်မယ်ဆိုရင်ထို့သောဘုရားသခင်အခွင့်နဲ့ပြုလေသင်သည်ခိုင်ခန့်လိမ့်မည်လူအပေါင်းတို့သည်မိမိနေရာပြည်သို့ငြိမ်ဝတ်စွာတွားကြလိမ့်မည်ဟုပြောဆို၏ဟုတ်နော်ဆိုတော့ဒီနှုတ်ကပတ်တော်လေးအနေငယ်တော့ရှေ့ကောင်းရှေ့လိမ့်မယ်ဒီနှုတ်ကပတ်တော်ကိုကျွန်တော်ဖတ်ရှုတဲ့အခါမှာကျွန်တော်ဒီမှာရှေ့အောင်ကျူမိသားစုမှာကျွန်တော်အားပေးချင်ပါတယ်ဒီအထဲမှာကျွန်တော်ယူလို့ရတဲ့ဝိညာဉ်ရေးအနှစ်သာရတွေမြောက်များစွာရှိပါတယ်ဒါပေမဲ့ဒီနေရာမှာအင်မတန်မှအရေးကြီးတဲ့စကားလုံးနှလုံးကိုကျွန်တော်အနေနဲ့ဆွဲထုတ်ပြချင်ပါတယ်ပထမတစ်ခုကပါလဲဆိုလို့ရှိရင် leadership ဖြစ်ပါတယ်ခေါင်းဆောင်မှုဖြစ်ပါတယ်ဒုတိယတစ်ခုကပါလဲဆိုလို့ရှိရင် energy ဖြစ်ပါတယ်နော် leadership and energy ဆိုတော့ဒီနှစ်ခုကိုကျွန်တော်အနေနဲ့ဒီနေ့မှာယုံကြည်သူမိသားစုများကျွန်တော်အနေနဲ့တိဆောက်ပေးချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ယနေ့ကျွန်တော်တို့marketplace နယ်ပယ်ကိုတွားတဲ့အခါမှာဖြစ်တင်က professional နယ်ပယ်မှာ run ရတဲ့တယောက်ဖြစ်တာမရှိတဲ့ဒီအမှုတော်ဆောင်တယောက်ဖြစ်ဖို့ပြင်ဆင်နေတာမရှိတော့မဟုတ်တဲ့ဒီအမှုတော်ဆောင်တယောက်ဖြစ်တယ်ဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာထဲမှာအင်မတန်မှဒီကျွန်တော်တို့စင်ကျင်တဲ့ကျွန်တော်တို့
you put in a young Nakushibare, a Nakukaro, Gonza Moon as a sign a yaye, Richard other passion be other energy bono, Santa Dines a sign a yadi, which already Gomos on it, Panchan Halebioma, Lemas on it, wisely or not, Nyapenya, she's on it already, the double, kind double, Yusu double, lower the soil, which on in there, Biobachemare, by the solution, yeah. A jury at the Arema, jury at the Arema, or not the Imdama to the these marketplace neperema to Hamed joining the two-way arbage, the Siwai Lunga Tempian Senecama, Lungan will not low sound kama, Unijory at the Darema, Imatama, Lu at the Ayana Kubono, Akuna Raja Yogere, Council Mune, Jory Energy Spray, Leadership and Energy Spray, Jory at the Darema, Imatama, Lu at Doya Pidesria, Wodimasha, used to be Dazri Alonaliz Mare, the Jory at the Darema, in the Council of Chance Rayaga. Passion just and be the county ming lap to bare. The near up here in it. Gaudam Jamu, the journey of Biomeso, no, Amyati, Bioloyana, you met your Dinimaro, the training Marochano, at that nine zomono, leadership about the day out from Amyayo Yomamobu, at that nine zono or no, Alo, not on the kindly get to the account zone, fill out the Ayali, which are Bioma, Bioda Mapibare. So I was reaching on yet the Rema, in a Yogi Dumiatano Abijane, in a Chorogo Payashinga, Dudia J. Mupa Jimon, not the Api born again to like Surekama. Eddie at Tema Baba resolution in a second council of people and Dendi, Dudia J. Mujing okay, born again today, Sriago, the Riazi Mare, Hobare. Chodo leaders they got born leader, no, Moya they got council people to me Joja, no, I got whole you know. Concept no ho you know use sa ga ba so yin gaung saung soda ga mwe ya ba ayi chin lo na le ta sa da ba aku 27ရာစုမှာကျတော့ပြောင်းလဲသွားတယ် leaders are born ဆိုရတဲ့ leaders are made ပေါ့နော်ခေါင်းဆောင်နေဆိုရကဟိုပြုစုပြောထောင်လို့ရတယ်ဆိုတဲ့အရာအဖြစ်27ရာစုမှာဒီ definition က terms ကပြောင်းသွားတယ်ဆိုတော့ကျွန်တော်ယုံကြည်ရကတော့ကျွန်တော်ယုံကြည်သူများဒီကျွန်တော်တို့ဒီ leaders are born ပေါ့နော်ဘလို့ born လဲဆိုလို့ရှိရင် born again hallelujah ဒါရှင်းတော့ဝင်တော့အဖြစ်ဒီတင်ဒီမွေးဖွားတဲ့သူမှတ်နေဆိုလို့ရှိရင်ဒီတင့်ရဲ့အထဲမှာဒီအစေခံခေါင်းဆောင်ဆိုတဲ့ DNA ရှိရဆိုတာမမေ့ပါနဲ့အာမင်ဒီဖယားရှင်ကတင့်ကိုခေါင်းဆောင်တယောက်နေနဲ့ဖယားရှင်တင့်ကိုအသုံးပြုခြင်းပါတယ်ဟာလေလုယာဆိုတော့ဒီကျွန်တော်တို့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးကျွန်တော်သင်ဖို့လိုပါတယ်ခေါင်းဆောင်မှုလို့လူတွေကပြေးပြီးမြင်တာနဲ့ဘာကိုမြင်လဲဆိုလို့ရှိရင်ဆရာကြီးလောက်တာလူတွေကိုဟိုခိုင်းဒီခိုင်းလောက်တာကိုကျွန်တော်တို့ကခေါင်းဆောင်မှုလို့များသောအားဖြင့်ကျွန်တော်တို့ကပြေးပြီးမြင်တတ်လေးရှိတယ်အဲ့ဒါအင်မတန်မှမှားယွင်းသောအမြင်တစ်ခုဖြစ်ပါတယ်ဒီကျွန်တော်ယုံကြည်ရတဲ့ခုကဖယားရှင်နိုင်ငံတော်ထဲမှာခေါင်းဆောင်တွေအများကြီးလိုအပ်တယ်အာမင်ခေါင်းဆောင်တွေအများကြီးလိုရပါတယ်တချို့တွေကဒီလိုမျိုးနားလဲပေါ့နော်ခေါင်းဆောင်မှုတင်တန်းနေ leadership တင်တန်းနေ leadership တင်တန်းနေ leadership တင်တန်းနေတက်မယ်ဆိုရင်ဘယ်သူတွေကနောက်လိုက်ကကြံတော့မှာလဲပေါ့နော် no မဟုတ်ပါဘူးဒီ leadership တင်တန်းတက်တိုင်းလဲကျွန်တော်တို့ဒီခေါင်းဆောင်ဖြစ်လာတာမဟုတ်တလို့ဒီကျွန်တော်တို့နယ်ပယ်တစ်ခုတည်းမှာရောက်တဲ့အတွက်ကြောင့်လဲကျွန်တော်တို့ဒီခေါင်းဆောင်ချက်ချင်းတန်းဖြစ်သွားတာမဟုတ်ပါဘူးတင်ကစီးပွားရေးလုပ်ငန်းမှာတင်ဥဆောင်တဲ့အခါမှာချက်ချင်းကြီးတော့တင်က CEO ဖြစ်တဲ့ကြောင့်တင်ကအဲ့ဒီ company ရဲ့ပေါ့နော်ခေါင်းဆောင်ချက်ချင်းတန်းမဖြစ်သွားပါဘူးเนาะဒီတင်ကခေါင်းဆောင်ဖြစ်ဖို့အခွင့်အလမ်းရတာဖြစ်တယ်ဒီ position ရတယ်ဒီခေါင်းဆောင်ဖြစ်ကောင်းဖြစ်လိမ့်မယ် ministry ထဲမှာ marketplace နယ်ပယ်ထဲမှာတင် professional နယ်ပယ်ထဲမှာတင် company မှာဖြစ်ဖြစ်တင်ရှိနယ်ပယ်ဒီမှာဖြစ်တင်ရောက်သွားတဲ့အခါမှာကျွန်တော်အားပေးခြင်းနဲ့ Richard ရဲ့တော်ထဲမှာခေါင်းဆောင်ဆိုတဲ့အရာက Richard ဒီအမြဲတမ်းတင်ယူကြီးထွားနေရတဲ့အရာတစ်ခုဖြစ်တဲ့ဆိုတော့နားလည်စေချင်ပါတယ်ဒီခေါင်းဆောင်မှုကြီးကျွန်တော်ဘာကြောင့်တင်ယူဖို့ယုံကြည်သူတွေနဲ့တင်ယူဖို့လိုအပ်တယ်လဲဆိုလို့ရှိရင်ကျွန်တော်အနေနဲ့ future ကိုကျွန်တော်အနေငယ်ပြောချင်ပါကျွန်တော်ယုံကြည်သူတွေအတွက်ဖယားရှင်ကနောင်တစ်ချိန်ကာလမှာဖယားရှင်ပြင်ဆင်ထားမယ့်အင်မတန်မှလှပတဲ့နဲ့နေတဲ့အရာတွေကျွန်တော်တို့ဒီเนาะဒီဗျာဒိတ်ချမ်းအလွန်ပေါ့နော်ဗျာဒိတ်ချမ်းပြီးသွားပြီဆိုလို့ရှိရင်နောက်ကျွန်တော်တို့လာမယ့်အရာတွေများစွာရှိရင်ထာဝရကာလထိသွားမှာနော်ဒါပေမဲ့ကျွန်တော်အားပေးခြင်းတယ်ဒီခဏတာတည်မြဲနေမယ့်အရာတွေမှာကျွန်တော်တို့ဘာကြောင့်စိတ်ဆိုးဘာကြောင့်ဒေါသတွေထွက်ဘာကြောင့်တောက်စိတ်တွေကောက်ပြီးတော့မှဒီထဲမှာကျွန်တော်တို့ဘာကြောင့်အဲ့ဒီအရာတွေမှာကျွန်တော်တို့ကြံနေခဲ့မှာနော်ဟိုသူများလောဘတက်သလိုလိုက်ပြီးလောဘတက်သူများပူပန်သလိုလိုက်ပြီးတော့မှပူပန်ကျွန်တော်တို့ဖြစ်တယ်ဒါပေမဲ့ကျွန်တော်ယုံကြည်သူတွေကကျွန်တော်ယုံကြည်တယ်အဲ့ဒီအားလုံးကျွန်တော်ဒီအကောင်းဆုံး manage လုပ်နိုင်တယ် control ပေါ့နော်အကောင်းဆုံး control လုပ်နိုင်မယ်အကောင်းဆုံး manage လုပ်နိုင်မယ်ကျွန်တော်ယုံကြည်တယ်အာမင်ဆိုတော့ဒီကျွန်တော်အားပေးချင်တဲ့ຢာကကျွန်တော်ရဲ့အသက်တာတွေမှာကျွန်တော်စီးပွားရေးလုပ်တာပဲဖြစ်ဖြစ်မိသားစုနဲ့အတူသွားတာပဲဖြစ်ဖြစ်ကျွန်တော်တို့ကဖျားရှင်ပေးရတဲ့ ministry ကိုလှုပ်ဆောင်တဲ့ခါမှာဖြစ်ဖြစ်ဒီကျွန်တော်တို့ကဘယ်ကိုကြည့်ရမလဲထာဝရကာလထိကြည့်ရမယ်အာမင်ထာဝရကာလရဲ့အလွန်မှာဒီနှုတ်ကပတော်မှာဘာပြောထားလဲဆိုလို့ရှိရင်ဒီနောက်ကက်ကာလမှာဒီကောင်းကင်တမန်တွေကိုစီရင်တဲ့အခွင့်ကိုပေါ့နော်ဘသူတွေကိုပေးမယ်ဆိုတဲ့အရာတွေနောက်စီရင်အုပ်ချုပ်ခြင်းဆိုတဲ့အရာတွေဒီကျွန်တော်အားပေးခြင်းနော်ကဘာဦးကစပြီးတော့မှဗျာဒိတ်ကျမ်းကြီးကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လူသားတွေတဲ့ဘုရားရှင်ရဲ့ရည်ရွယ်ချက်ဒီထဲမှာပေါ့နော်လှပတဲ့ရည်ရွယ်ချက်ဒီမှာတစ်ခုရှိအဲ့ဒါပါလဲဆိုရင်အုပ်ချုပ်ခြင်းဖြစ်တယ်
အုတ်ချုပ်ခြင်းဖြစ်တယ်ဒါလို့ကျွန်တော်ကဘာဦးချမ်းတော့ကျွန်တော်ကြည့်ရခါမှာဖယားရှင်ရဲ့အလိုတော်ကအာရန်နဲ့အေဝါကိုဒီအလိုတော်ဒီကောင်းကင်ပုံ၌ပြည့်စုံကဲ့သို့ဒီကောင်းကင်မှာဒီဖယားရှင်နိုင်ငံတော်တည်သလိုမြေကြီးပေါ်မှာဖယားရှင်နိုင်ငံတော်တည်ဖို့ရတဲ့ခေါင်းဆောင်တွေလိုအပ်တယ်အာရန်နဲ့အေဝါကိုဖယားရှင်အဲ့ဒီ leadership authority ကိုဖယားရှင်ကပေးချင်တာဒီတနည်းအားဖြင့်အေဒင်ဥယျာဉ်ကနေတစ်ဆင့်ဒီ garden ကနေတစ်ဆင့်ဖယားရှင်ကဒီအုပ်ချုပ်ချင်တာ hallelujah တို့နားလည်းကျွန်တော်အားလုံးသိတဲ့အတိုင်းပဲဒီ story ကိုအားလုံးသိတယ်အပြစ်တရားဝင်လာတဲ့အခါမှာဒီအကြံစီကပြတ်ယွင်းသွားပြီးတော့မှကျွန်တော်တို့တောက်လျှောက်မှာကျွန်တော်ကြည့်ရင်ဗျာဒိတ်ကျန်းရဲ့အလုံးမကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့ဘာတွေ့ရဆိုရှင်ရှင်ဘရင်တွေကတဲ့သူတို့ရဲ့ဘုံတွေကိုတည်လာပြီးတော့မှယေရုရှလင်မြို့တဲ့ပေါ့နော်ယေရုရှလင်မြို့ပါโอเคဒါဒီမှာ theology ကကျွန်တော်ပြောမယ်ဆိုတော့အများကြီးရှိပါဒါပေမဲ့ယေရုရှလင်မြို့ကိုတဲ့ရှင်ဘရင်တွေကသူတို့ရဲ့ဘုံကိုတည်လာလို့အဲ့ဒီမြို့ကအလင်းမလို့ဘူးတဲ့ hallelujah EPC မလို့ရက်စစ်မလို့ဘာလို့ဆိုလို့ရှိရင်နော်ဘုံကြီးသောအရှင်ရှိတယ်အဲ့ဒီဘုံကြီးသောအရှင်စီကိုလည်းဘသူတွေကလာလဲဆိုရှင်ရှင်ဘရင်တွေကသူတို့ရဲ့ဘုံတီးတီးနဲ့တည်လာကြတယ် hallelujah ဆိုတော့နောင်ကက်ကာလာအချိန်မှာကျွန်တော်ယုံကြည်ရတဲ့တကူကယုံကြည်သူတွေရဲ့အသက်တာကဒီလောက်နဲ့ပဲကျွန်တော်ပြီးတော့မှာမဟုတ်ဘူးအာမင်အခါတိုင်းမှာကျွန်တော်တို့ကိုယ့်ကိုအမြဲစဉ်းစားစိတ်တက်ကြလေးရှိတာ it's over ဒါမှမဟုတ်ဒါပြီးသွားပြီငါတို့ကဘာမှမဟုတ်ငါဘွားကြ no မဟုတ်ဘူးဒီဖယားရှင်တင့်ကိုဘယ်တော့မှလက်မရှုံအာမင်ဖယားရှင်တင့်ကိုလက်မရှုံဘူးတင့်ရဲ့မိသားစုကိုလက်မရှုံဘူးဖယားရှင်တင့်ရဲ့စီးပွားရေးလုပ်ငန်းကိုလည်းဖယားရှင်ကဘယ်တော့မှ give up မလုပ်ဘူးဘာလို့လဲတင့်ကိုအရန်ချစ်လို့အာမင်တင့်ကိုအရန်ချစ်လို့ကြောင့်ဖယားရှင်တင့်ကိုလက်မရှုံဘူးဆိုတော့ကိုတင်မြင်တတ်တယ်ဆိုလို့ရှိရင်ဒီကျွန်တော်ရဲ့တရားရောဖယားရှင်ပြင်ဆင်ပေးရတဲ့ကောင်းကြီးမင်္ဂလာတွေမြောက်များစွာရှိတယ်အဲ့ဒီအရာတွေတခုကကျွန်တော်နားလဲစေချင်မှာကျွန်တော်ယုံကြည်သူများဒီကျွန်တော်လောကတွေရတယ်ကျွန်တော်တည်သွားလို့ရတဲ့အရာเนาะကျွန်တော်ကြာခဏပြောပါရเนาะလောကတွေကျွန်တော်တည်သွားလို့ရတဲ့အရာပေါ့เนาะနှစ်ခုပဲရှိတယ်เนาะကျွန်တော်ဘာမှတည်သွားလို့မရဘူးเนาะရွှေတွေငွေတွေဒီကျွန်တော်ရဲ့ certificate တွေကျွန်တော်တည်သွားလို့မရဘူးเนาะဘယ်လောက်ထိဘန်ထဲမှာပတ်စံတွေရှိတယ်အဲ့ဒါကြီးလည်းတည်သွားလို့မရဘူးကျွန်တော်လောကကနေကျွန်တော်တည်သွားလို့ရတဲ့နှစ်ခုပဲရှိတယ်ပထမတစ်ခုကဘာလဲဆိုလို့ရှိရင်တင်နဲ့ဖယားနဲ့ relationship တင်လောကမှာတင်ဘယ်လိုအသက်ရှင်တယ်လဲဖယားနဲ့ဘယ်လောက်ထိအကျွမ်းဝင်တယ်လဲဆိုတဲ့အရာကထာဝရကာလကိုဆက်တည်သွားမယ့်အရာဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဟိုကောင်းငယ်ပုံရောက်မှာပဲဖယားရှင်နဲ့အခုမှစပြီး relationship ပြန်ပြီးတော့เนาะချစ်ကျွမ်းဝင်နိုင်ပါတယ်เนาะလောကမှာရှိကြတဲ့ကဒီနေ့ကျွန်တော်တို့ချစ်ကျွမ်းဝင်ရအောင်အာမင်ဒီနေ့ကျွန်တော်တို့ထာဝရကာလမှာကျွန်တော်တင်ကအိုးအများကြီးအရှိန်ဟုန်နဲ့တင်ကပြေးနေပြီအာမင်သူများတွေကခုမှစပြီးတော့เนาะချစ်ကျွမ်းဝင်မဲ့ဘုတ်ပြင်းနေတဲ့အချိန်မှာတင်ကလုံးဝကိုအနက်ရှိုင်းဆုံးတွေကိုတင်သွားနေပြီလုံးဝဝေးတဲ့ဖယားရှင်အနင်းနာတဲ့အရာတွေเนาะတင်ရဲ့တရားတွေမှာဒီထာဝရကာလနဲ့ဆက်ဆံတဲ့ကောင်းချီးမင်္ဂလာတွေအတွက်တင်က ready ဖြစ်နေပြီအာမင်ဆိုတော့ဒီယုံကြည်သူမိသားကျွန်တော်အားပေးခြင်းနဲ့ပထမတစ်ချက်ဒီကျွန်တော်ယူသွားလို့ရတဲ့အရာကဒီ relationship ပဲဖြစ်ပါတယ်ပထမတစ်ခုကတော့တင်တဲ့ဖယားရဲ့ relationship ဒုတိယတစ်ခုကတော့ဒီကျွန်တော်တို့အနီးပါးမှာကျွန်တော်တို့ကိုဖယားရှင်ပေးရတဲ့သူတွေ relationship amen ဒါမှမဟုတ်ဒီကျွန်တော်တို့လောကမှာကျွန်တော်အသက်ရှင်နေတဲ့အချိန်မှာဒီကျွန်တော်အားပေးခြင်းနေရာကကျွန်တော်တို့ဘုရားရှင်ပေးရတဲ့ resources တွေအရင်းမြစ်တွေကိုဒီကျွန်တော်တို့သုံးပြီးတော့မှဒီဘုရားရှင်နိုင်ငံတော်အတွက်အသုံးပြုရအောင်အာမင် relationship တွေကျွန်တော်အသုံးပြုရအောင်စိုက်ပျိုးရအောင်အာမင်ဘုရားရှင်တဲ့ကိုကြွယ်ဝစေခြင်းဆိုလို့ရှိရင်ရည်ရွယ်ချက်ရှိတယ်အာမင်ဘုရားရှင်တဲ့ကိုအဲ့ဒီ marketplace နဲ့ပဲကိုပို့ရင်ဘုရားရှင်မှာရည်ရွယ်ချက်ရှိတယ်ဘုရားရှင်တဲ့ကိုအဲ့ဒီအစိုးရမင်းနဲ့ဆက်ဆိုင်တဲ့နေရာကိုဘုရားရှင်ပို့ရင်အဲ့ဒီနေရာတွေမှာဘုရားရှင်ရဲ့ရည်ရွယ်ချက်ရှိပါတယ်ဒါမှမဟုတ်ဒီနေ့တင့်ကိုဘုရားပေးရတဲ့ခွင့်အာဏာတွေရှိလာလိမ့်မယ်ငွေကြေးတွေရှိလာလိမ့်မယ်ဒီကျွန်တော်တို့လှုပ်ဆောင်မယ့်အရာကအဲ့ဒီအရာတွေအားလုံးကိုဒီသခင်ရဲ့ဘုံအတွက်သခင်အဖို့လို့ကတင်အသက်ရှင်တတ်တယ်ဆိုလို့ရှိရင်တင်ဒီသူများထက်ဝိညာဉ်ရေးရမှာတာတော်သူဖြစ်လာလိမ့်မယ်တင်ဒီဝတ်ထားသောလယ်၌ဝတ်ထားသောဘန်နာကိုတင်ဒီမြင်တတ်သောသူဖြစ်ပြီးတော့မှဒီကောင်းကင်နိုင်ငံရဲ့နိုင်ငံတော်နဲ့ရှင်သောဒီကောင်းကြီးမင်္ဂလာကိုဒီသင်ရဲ့တရားတွေမှာသင်ခံစားမှာဖြစ်တယ်အဲ့ဒီအရာကလေယခုဘဝနောင်ဘဝအထိပါဒီဘုရားရှင်ကအာမခံချက်ပေးရတော့ဒီကောင်းကြီးမင်္ဂလာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့အားပေးခြင်းတွေကတင်တဲတော့ဟုတ်ရတဲ့အရာအများကြီးမရှိဘူးเนาะအများကြီးမရှိဘူးဒီကျွန်တော်တို့ကင်တွယ်လို့ရတဲ့အရာတွေအားလုံးကခြံခဲ့ရမှာပဲထို့နည်းတူပဲကျွန်တော်ယုံကြည်ရတဲ့ခုကကျွန်တော်တို့ဆက်ပြီးတည်သွားလို့ရတဲ့အရာတခုကဘာလဲဆိုလို့ရှိရင် leadership ဖြစ်တယ်ခေါင်းဆောင်အာမင်ဆိုကျွန်တော်ဒီအချိန်ဒီလောကမှာအသက်ရှင်နေတဲ့အချိန်မှာကျွန်တော်ဒီဘလို့ခေါင်းဆောင်တယောက်ဖြစ်လာမလဲကျွန်တော်ယုံကြည်ရတဲ့ခုကဘုရားရှင်ကအရင်ကတည်းကဒီနေ့ကျွန်တော်တို့လူသားတွေကိုဘုရားရှင်အကြံစီရွယ်ချက်ကြီးကြီးမားမားရှိတယ်အာမင်ဆိုတော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နှုတ်ဘတော်တွေမှာကျွန်တော်အဲ့ agency လေးတွေကိုတွေ့ရတယ်မင်းစီစဉ်ရှိသောယေဘရဟိမင်းမျိုးတဲ့ယေဘရဟိဖြစ်တဲ့တစ်ဖက်မှာရှင်ဘီယံနဲ့ဆက်ဆိုင်တဲ့အနွယ်ဖြစ်တယ်ဆိုရှင်ဘီယံဆိုတာဘာလဲရှင်ဘီယံဆိုတာဥဆောင်ရတယ်အာမင် leader ဖြစ်တယ် the best leader เนาะဒီအခုခေတ်မှာတော့ဒါဒီရှင်ဘီယံစနစ်ကိုပေါ့တအုပ်ဆိုင်မိုင်စနစ်ကိုလူတွေကမကြိုက်ကြဘာလို့လဲဆိုတော့ leader မကောင်းရင်တိုင်းနိုင်ငံလည်းမကောင်းဘူးပေါ့เนาะဆိုတော့ democracy စနစ်ကိုလူတွေကပို့ပြီးတော့မှအားကြကြတယ်ဒါပေမဲ့လည်းအဲ့ဒီနေရာမှာလည်း leadership က
ဆက်ဆက်နေတာဖြစ်တယ်ဒါပေမဲ့ရှင်ဘီကြတော့ရှင်ဘီကဆုံးဖြတ်ချက်ရဲ့အတီးပဲเนาะဆိုတော့leadership ကအရင်ကြီးရှင်ဘီရဲ့ဥဆောင်မှုရှင်ဘီရဲ့စီမံခန့်ခွဲမှုဒီဟာတွေအလုံးစုံကကျွန်တော်ရဲ့အသက်တာထဲမှာဒီလောကမှာအသက်ရှင်နေတဲ့အချိန်မှာကျွန်တော်တို့ဝိညာဉ်ရေးအသက်တာထဲမှာကျွန်တော်တို့ဒီကြီးထွားရင့်ကျက်ဖို့လိုသလိုကျွန်တော်ရဲ့အသက်တာထဲမှာဖခင်ရှင်ကျွန်တော်တို့ကိုခရစ်တော်အားဖြင့်ထည့်ပေးကြတော့ခေါင်းဆောင်မှုအရေးချင်းတွေကိုလည်းဒီသင်ရဲ့အသက်တာထဲမှာတိုးပွားဖို့ရန်အတွက်ကသင်ရဲ့တာဝန်ဖြစ်ပါတယ်ဒါကြောင့်မို့ဒီဖခင်ပေးရတဲ့အရာတွေကိုဒီသင်ရဲ့အသက်တာထဲမှာမမြုပ်ထားပါနဲ့အာမင်အသုံးပြုရအောင်ဟာလေလုယာအာမင်ဒီနော်ကျွန်တော်ယုံကြည်တဲ့ဒီယေရှုခရစ်တော်အပြင်တင်သည်ဒီတကယ်ပဲတကယ်ကိုအင်မတန်မှကောင်းမြတ်သောဒီအစေခံခေါင်းဆောင်ကြောင့်ဖြစ်လာမယ်လို့ကျွန်တော်အနေနဲ့ယုံကြည်သလိုဒီအဲ့ဒီ level ထဲမှာသင်ရှိတဲ့ solution နဲ့သင်ကိုဖျားရှင်တာ၍ကောင်းသောခေါင်းဆောင်ကြောင့်နေနဲ့ဖျားရှင်သင်ကိုကြီးမားစွာအသုံးပြုပါစေဒါမှမဟုတ်ဒီကျွန်တော်ရဲ့ဒီအထူးသဖြင့်ပေါ့နော်ဒီကျွန်တော်မနေ့ကလည်းပြောခဲ့တဲ့ system အကြောင်းကျွန်တော်ပြောခဲ့တဲ့အခါမှာလူတစ်ယောက်ရဲ့အသက်တာထဲမှာကျွန်တော်တို့ CYS နဲ့ပဲဖြစ်လူတစ်ယောက်ရဲ့အသက်တာ personal development ဖြစ် professional development ဖြစ်ကျွန်တော်ရဲ့အသက်တာထဲမှာအင်မတန်မှအရေးကြီးတဲ့ကအရာလေးတစ်ခုပါပေါ့နော် system တစ်ခုဖြစ်တယ် system ကိုကျွန်တော်တို့ဘယ်လိုလူတစ်ယောက်ရဲ့ habit ကအဲ့ဒါသူ့ရဲ့ system ပဲသူ့ရဲ့ policy နဲ့သူ့ရဲ့ habit ဒီသူ့ရဲ့ system တစ်ခုပဲပေါ့နော်တို့တို့ပဲကျွန်တော်တို့ company တွေအဖွဲ့အစည်းတွေအသင်းတော်တွေအဲ့ဒီမှာလည်းကျွန်တော်တို့ကဘာလိုအပ်လို့ရှိရင် system ကိုလိုအပ်ပါတယ်ဒါပေမဲ့ကျွန်တော်အားပေးချင်တဲ့နေရာကဒီ system ကိုကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာ system ရဲ့အထက်မှာဘာရှိတယ်လဲဆိုလို့ရှိရင်ဖယားရှင်ချစ်ချင်းမြတ်တာဖြစ်တယ်အာမင်agape love ဖြစ်တယ် hallelujah ဒီကျွန်တော် system ကိုရေးကျွန်တော် create လုပ်တဲ့အခါတိုင်းမှာ system ကိုသင်ရဲ့အသက်တာထဲမှာတိဆောက်တဲ့အချိန်ခါတိုင်းမှာအမြဲတမ်းနားလဲပါလူက system ရဲ့အထက်မှာရှိနေရတယ်ဘာလို့ဆိုလို့လဲဆိုလို့ရှိရင်ဘယ်လိုလူမျိုးလဲဆိုရင်ဖခင်ရဲ့မြစ်တာနဲ့ပြည့်ဝသောလူတွေက system ရဲ့ above အထက်မှာရှိနေရဆိုလို့ရှိရင်အဲ့ဒီ company အဲ့ဒီအဖွဲ့အစည်းကအဲ့ဒီစီးပွားရေးလုပ်ငန်းကယနေ့အရှိန်ခုန်နဲ့တာ၍အောင်မြင်သောလုပ်ငန်းဖြစ်လာမယ်လို့ယနေ့ကျွန်တော်အနေနဲ့အားပေးချင်ပါတယ်ဒါကြောင့်မလို့ယနေ့ကျွန်တော်ရဲ့အသက်တာထဲမှာအကောင်းဆုံး system တွေရှိနိုင်တယ်အတော်ဆုံးသောပညာရှင်တွေတဲ့ရဲ့ company မှာတင်ငှားလို့ရကောင်းရနိုင်တယ်ဒါပေမဲ့အင်မတန်မှအရေးကြီးတဲ့အရာကတော့ခေါင်းဆောင်မှုဖြစ်ပါတယ်အာမင်ဒီတဲ့ရဲ့တရားထဲမှာဘုရားရှင်ဒီခေါင်းဆောင်မှုနဲ့ဆက်ဆိုင်တဲ့အရာကိုဘုရားရှင်တာရေးဖွင့်ပြပါစေကျွန်တော်သဘောကျတဲ့အရာကတော့ယောမအခန်းကြီး10အပိုက်ငယ်14เนาะအဲ့ဒါလေးကိုခဏလောက်ကျွန်တော်ကြည့်အောင်เนาะယောမအခန်းကြီး10အပိုက်ငယ်14ကိုကျွန်တော်ခဏလောက်အတူကြည့်မယ်ယောမဩဝါဒစာအခန်းကြီး10အပိုက်ငယ်ဆက်လေးကိုကျွန်တော်ခဏအတူကြည့်မယ်အဲ့ဒါပါလဲဆိုရှင်ဘုရားသခင်ကြီးဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသမျှသောသူတို့သည်ဘုရားသခင်တားဖြစ်ကြ၏အပိုက်25ကျွန်တော်ဆက်ကြည့်အခါမှာအကြောင်းကသူတို့သည်တဖန်ကြောက်ရွံ့တတ်သောကျုံ၏သဘောကိုရကြသည်မဟုတ်အဘအဖဟုခေါ်ရသောအခွင့်နဲ့တားဖြစ်ခြင်းသဘောကိုရကြပြီเนาะဆိုတော့ကျွန်တော်ဆက်ခွန်မှာဆက်ဖက်မှာဆိုတာမန်လည်းအမွေခံဖြစ်တယ်ဘုရားသခင်ရဲ့အမွေခံဖြစ်တယ်ခရစ်တော်နဲ့အတူဘုံဝင်စားမျိုးထိုသခင်နဲ့အတူဆင်းရဲဒုက္ခကိုခံရတယ်ထိုသခင်နဲ့ဆက်ဆံတော့အမွေခံလည်းဖြစ်ကြတယ်ဟာလေလုယာဒီမှာမိသားစုများကျွန်တော်အနေနဲ့leadership နဲ့ပတ်သက်တဲ့ definition တွေအများကြီးရှိပါတယ်ကျွန်တော်ရဲ့အကြိုက်ဆုံးကျွန်တော်ဘုရားရှင်ဖွင့်ပြထားတဲ့ leadership definition ကတော့အဲ့ဒါပါလဲဆိုရှင် led by the Holy Spirit amen ကျွန်တော်တို့အကောင်းဆုံးသော leadership definition တွေ led by the Holy Spirit ဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီကျွန်တော်ရဲ့တရားတွေမှာဒီအားလေးကိုသတိရပြီပါဒီနေ့ကျွန်တော်ရဲ့တက်တာထဲမှာတင်ဒီခေါင်းဆောင်တယောက်ဖြစ်လာမယ်ခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တယ်ဖြစ်ပြောပေါ့နော်နောက်ဒီခေါင်းဆောင်တယောက်ဖြစ်နေဆိုလို့ရှိရင်အင်မတန်မှအရေးကြီးတဲ့အရာက the first person that you have to lead is you နော်ဆိုတော့ပထမအဆုံးတင်ဦးဆောင်မဲ့သူကတခြားသူတွေမဟုတ်ဘူးเนาะတဲ့လုပ်ငန်းခွင်ထဲမှာရှိတဲ့ဝန်ထမ်းတွေလည်းမဟုတ်တဲ့ department မှာရှိတဲ့သူတွေလည်းမဟုတ်ဘူးတဲ့ cell group မှာရှိတဲ့သူတွေလည်းမဟုတ်ဘူးเนาะပထမဆုံးဦးဆောင်မဲ့သူကတင်ပဲဖြစ်တယ်အာမင်เนาะအဲ့ဒါလေးကိုတင်အဆင်ပြေသလို notes ထဲမှာတင် comment ထဲမှာ notes down လေးချခဲ့ပြီးပါဦးရေးခဲ့ပြီးပါဦး the first person เนาะပထမဦးဆုံးဦးဆောင်မဲ့သူကဘာတူလဲဆိုလို့ရှိရင်တင့်ကိုတင်ပဲဖြစ်တယ်အာမင်တင့်ကိုတင်ဦးဆောင်မယ်ဒါလို့ကျွန်တော်သဘောကျတဲ့အရာတစ်ခုကကျွန်တော်ရဲ့အသက်တာထဲမှာကိုဦးဆောင်တတ်မှသာကျွန်တော်တို့ဒီသူတစ်ပါးကိုဦးဆောင်တတ်မယ်အဖွဲ့အစည်းကိုကျွန်တော်တို့ကအသင်းအဖွဲ့တွေကိုဦးဆောင်တတ်လာမှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကိုဦးဆောင်မှုရန်အတွက်ကျွန်တော်တို့ဘာတွေလိုအပ်တယ်လဲဆိုလို့ရှိရင် marketplace level မှာတော့ကိုဦးဆောင်မှုရန်အတွက်ဇောက်တွေဖတ်ပါတင်တန်းတွေတက်ပါလို့ပြောကြပါလိမ့်မယ်ဆိုတော့ဒါကျွန်တော်နေမကောင်းဘူးကျွန်တော်ပြောတာမဟုတ်ဘူးဒါပေမဲ့ယုံကြည်သူများနေနဲ့ကျွန်တော်အားပေးခြင်းတဲ့အရာကတက်လို့ရလဲတက်ဖတ်လို့ရလဲဖတ်ဒါပေမဲ့အကောင်းဆုံးကျွန်တော်အကြံပေးခြင်းတဲ့အရာကသင်ရဲ့အသက်တာထဲမှာ led by the Holy Spirit amen တန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုကိုသင်ယူပါခံယူရဆိုလို့ရှိရင်သင်ရဲ့အသက်တာထဲမှာခရစ်တော်ထဲမှာထည့်ရတဲ့ leader hallelujah ကျွန်တော်အားပေးခြင်းနဲ့သင်ရဲ့အထဲမှာကြီးမြတ်သော leader ရှိတယ်အာမင်ဝန်ခံပေးပါဦးကျွန်တော်ရဲ့အထဲတွင်เนาะကျွန်တော်အမောက်လားเนาะဒါမှမဟုတ်ရှေ့ဒီမှာကြည့်ရှုနေတဲ့သူတွေเนาะဘယ်သူပါမလဲအဒီနာရှိမလားเนาะဒီကိုမူကဘောရှိမလားเนาะ
ဘယ်သူရှိလဲဒီဝန်ခံခဲ့ပြီပေါ့ဒီကျွန်တော်ရဲ့အထဲတွေဒီအကြီးမြတ်ဆုံးသောခေါင်းဆောင်တယောက်ရှိတယ်အာမင်အဲ့ဒါဘယ်လိုလဲဆိုရင်ယေရှုခရစ်တော်ဖြစ်တယ်အာမင်ဆိုတော့အကြီးမြတ်ဆုံးသောခေါင်းဆောင်ယေရှုခရစ်တော်ရှိနေမှာတော့တဲ့ရဲ့ potential ဒီလေထို့အကြီးမြတ်ဆုံးသောခေါင်းဆောင်လိုမျိုးကြီးထွားလာဖို့ရန်အတွက်ဖျားရှင်အလိုတော်ရှိတာဖြစ်ပါတယ်ဒါကြောင့်ဒီအကြီးမြတ်ဆုံးသောခေါင်းဆောင်ရှိပြီဆိုတော့တင်းဒီလေဒီတဲ့ရဲ့ခေါင်းဆောင်မှုကလည်း better and better ပို့ပြီးမှကောင်းလာဖို့ရတဲ့ဒီဖျားရှင်မဆာမယ်ဆိုတာကိုယုံကြည်ဖို့ရတဲ့ဒီယုံကြည်သူတွေကိုကျွန်တော်နေနဲ့အားပေးချင်ပါတယ်။ဘာလို့လဲဆိုလို့ရှိရင်ခေါင်းဆောင်တွေကအကောင်းဆုံးဖြစ်လာရင်သူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေလည်းအကောင်းဆုံးဖြစ်လာတယ်။ဟာလေလုယာအာမင်။ကျွန်တော်အားပေးချင်တယ်ခေါင်းဆောင်တွေကအကောင်းဆုံးဖြစ်လာတဲ့အခါမှာ when the leaders are better ပေါ့နော်။ခေါင်းဆောင်တွေကအကောင်းဆုံးဖြစ်လာတဲ့အခါမှာthe people around them တို့ရဲ့ဘေးမှာရှိတဲ့သူတွေကလည်းအကောင်းဆုံးဖြစ်လာကြတယ်အဲ့ဒါက biblical principle ဖြစ်ပါတယ်အတူတူပြောမယ်ဆိုလို့ရှိရင်ဒါဝိဒ်ရဲ့အနားမှာပေါ့နော်ဒါဝိဒ်စီကိုရောက်လာတဲ့အဒုလံဥမင်ပေါ့နော်အဲ့ဒီကိုရောက်လာတဲ့ဒီလူတွေအားလုံးကအကျွေးတင်သောသူတွေမရေရာသောသူတွေရာဇဝမှုကြောင့်ပေါ့နော်ထွက်ပြေးတင်းရှောင်တဲ့သူတွေဒီနေ့အပြည့်ပြဿနာပေါ့နော်ပြဿနာရှာတဲ့အဖွဲ့တွေပေါ့နော်ဒီလူတွေကဒါဝိဒ်အနီးကိုရောက်လာတဲ့အခါမှာနောက်တစ်ချိန်မှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာသူတို့တွေကအင်မတန်မှအားကြီးသောစစ်သူရဲ့တော်သောစစ်သူရဲ့ဒီလူဘလူးတွေကို giant killers တွေသူတို့ဖြစ်လာကြတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ယုံကြည်သူမိသားကျွန်တော်အားပေးခြင်းနဲ့ကျွန်တော်အနေနဲ့ကျွန်တော်ရဲ့ဆန္ဒတွေကဘုရားရှင်ကျွန်တော်ကိုဝန်တင်တဲ့ vision နဲ့ယူပေါင်းနဲ့တခုကလည်းပါလဲဆိုလို့ရှိရင်ခေါင်းဆောင်တွေကိုပံ့ပိုးပေးဖို့ရတဲ့ဖြစ်ပါတယ်ကျွန်တော်ရဲ့အသက်တာတွေမှာလည်းခေါင်းဆောင်တယောက်အနေနဲ့စတင်ခြေလန်းတဲ့ခါမှာကျွန်တော်ခဏချော်လဲတယ်ခဏကြာရှုံးမှုတွေရှိတယ်အခုလည်းပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီနော်ခေါင်းဆောင်တယောက်နဲ့ကျွန်တော်ဒီတင်ယူနေစေဖြစ်ပါကျွန်တော်ဒီ perfect မဟုတ်သေးပါဘူးเนาะကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ဝေမျှတဲ့အခုကျွန်တော်ဝေမျှမဲ့အရာတွေရောเนาะဒီအရာတွေအလုံးစုံကိုကျွန်တော်ကိုယ်တိုင်လည်းတင်ယူနေတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းပြင်ဆင်နေစေဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီကျွန်တော် perfect ဖြစ်တဲ့အချိန်ကိုစပြီးတော့မှအဲ့အချိန်မှာကျွန်တော်မဝေမျှခြင်းဘူးအဲ့အချိန်ရောက်မှဝေမျှရင်လည်းအကောင်းဆုံးပဲဒါပေမဲ့ဒီအချိန်မှာကျွန်တော်ရဲ့ journey ထဲမှာကျွန်တော်ကြာရှုံးတဲ့အရာရှိအောင်ရှိလိမ့်မယ်ကျွန်တော်တင်ယူနေရတဲ့အရာရှိအောင်ရှိလိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေကိုဒီနေ့မှာရှေ့ယုံကြည်သူမိသားစုတွေကိုကျွန်တော်အနေနဲ့အနေငယ်ပေါ့နော်ကျွန်တော်အနေနဲ့ဝေမျှပေးသွားချင်ပါတယ်လို့ဒါမှမဟုတ်ဂျုံဂျီမိသားစုကျွန်တော်အားပေးချင်ပါတယ်ကျွန်တော်ရဲ့အသက်တာထဲမှာဒီဖယားရှင်ကဒီကျွန်တော်တို့ကိုဒီအချင်းမြတ်ဆုံးသောခေါင်းဆောင်ပေါ့နော်ကျွန်တော်ရဲ့အထဲမှာအဲ့ဒီ potential ကိုဒီခရစ်တော်အားဖြင့်ထည့်ထားပြီးသားဖြစ်တယ်ယေရှုခရစ်တော်ကအချင်းမြတ်ဆုံးသောခေါင်းဆောင်ဖြစ်တယ်ဆိုလို့ရှိရင်သင်ရဲ့တရားထဲမှာသင်ရဲ့ leadership potential ဒီခရစ်တော်ကဲ့သို့ကြီးထွားလာမယ်ဆိုတဲ့အရာကိုဒီကျွန်တော်အနေနဲ့အားပေးချင်ပါတယ်လို့ဆိုတော့ကျွန်တော်တို့ပထမဦးဆုံးဥဆောင်မဲ့လူကတင်ကိုယ်တိုင်ပဲဖြစ်တယ်ဒါပေမဲ့ခေါင်းဆောင်မှုနဲ့ဒီ principle မှာကျွန်တော်သဘောကျတဲ့ຢာကဒီယောမဩရစာပေါ့နော်အခန်းကြီး၈ထဲကနေအပိုင်ငယ်15ကျွန်တော်သဘောကျတယ်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကတစ်ဖက်ကြောက်ရွံ့တတ်သောကျွန်တော်ရဲ့သဘောကိုမရဘူးအဖကိုခေါ်ရတော့အခွင့်နဲ့တားဖြစ်ကြတယ်အာမင်တားဖြစ်ရတဲ့အခွင့်ဆိုတော့နှုတ်ဘတ်တော်ထဲမှာတော့ဘုရားသခင်ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူရဆိုရဲက led by the Holy Spirit ကိုပြောတာဖြစ်တယ်ဒါမှမဟုတ်ဒီအကောင်းဆုံးသောအကြီးမြတ်ဆုံးသောခေါင်းဆောင်တွေမှာဘာကိုတွေ့ရဆိုရင်တို့ဒီတန်ရှင်းသောဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုနဲ့သွားတတ်တာကိုတွေ့ရတယ်လို့နောက်တစ်ခုကဘာလဲဆိုရင်တို့ရဲ့တရားတွေမှာကြောက်ရွံ့ခြင်းမရှိဘူးအာမင်fear ကတို့ကို driver လောက်တာမဟုတ်ဘူးတို့ကို love hallelujah ဘုရားရှင်ချစ်ချင်းမေတ္တာက drive လုပ်တယ်အဲ့ဒါကဒီကျွန်တော်ရဲ့တရားတွေမှာ the best leader ဖြစ်ဖို့ရတဲ့ဒီကျွန်တော်တို့ကိုဒီຢာတွေအလုံးစုံကဘုရားရှင်ချစ်ချင်းမေတ္တာက drive လုပ်တာဖြစ်ပါစေဒါကြောင့်မလို့တကယ်ပဲ led by the Holy Spirit တရှင်တော်ဝိညာဉ်တော်ဥဆောင်လမ်းပြမှုနဲ့တကယ်သွားတဲ့ခေါင်းဆောင်တွေကတို့ကို drive လုပ်တဲ့အရာကဘုရားရဲ့မေတ္တာတော်ပဲအာမင်ကြောက်ရွံ့ခြင်းနဲ့မဟုတ်ဘူးဟိုလူစူမှာကြောက်လို့ဟိုလူပြောမှာကြောက်လို့ဒီဘောနော်အခြေအနေတွေကိုကြောက်လို့အဲ့လိုမဟုတ်ဘူးချစ်ချင်းမေတ္တာအဖြစ်သူတို့က drive လုပ်ခြင်းကိုခံရတော်သူဖြစ်တယ်ဥဆောင်တော်သူတွေဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့အားပေးခြင်းပါတယ်ဒါကြောင့်မလို့ကျွန်တော်ယုံကြည်သူတွေအနေနဲ့ကကျွန်တော်ရဲ့အသက်တာထဲမှာဒီတန်ရှင်တော်ဝိညာဉ်တော်ဖျားရှိတယ်ဝိညာဉ်တော်ဖျားကဒီတင့်ကိုခေါင်းဆောင်ကောင်းတယောက်ဖြစ်လာဖို့ရန်အတွက်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ဖျားဒီတင့်ကိုအမြဲတမ်းအလှဆင်ပြုပြင်ပေးနေဆိုတာကိုမမေ့ဖို့ရန်အတွက်လည်းဒီနေ့ဒီမှာရှေ့ယုံကြည်သူမိသားစုတွေကိုကျွန်တော်အနေနဲ့အားပေးခြင်းပါတယ်ဒါကြောင့်မလို့ကျွန်တော်တို့best leadership နော် definition ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အတူတူပြောမယ်ဆိုရင်ဘာလဲလဲ led by the Holy Spirit amen အဲ့ဒါက the best the shortest ပေါ့နော်အကောင်းဆုံးသောဘုရားရှင်ကျွန်တော်ကိုဖွင့်ပြတဲ့ခေါင်းဆောင်မျိုးသက်ဆိုင်တဲ့
definition ဒီတန်ရှင်းသောဝိညာဉ်တော်ရဲ့ဥဆောင်လမ်းပြခြင်းက leadership ဖြစ်တယ် led by the Holy Spirit ဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုခံရတဲ့သူတိုင်းကဘုရားသခင်တာသမီးတွေဖြစ်ကြတယ်ပေါ့နော်ဘုရားသခင်တာဖြစ်ကြလို့နှုတ်ကပတ်တော်မှာပြောထားသလိုဒီတင့်ရဲ့အတ္တတွေမှာဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုကိုတင်ဒီလေ့လာသိယူတက်လေတင်ဒီကိုဥဆောင်တက်လာလေဖြစ်တယ်အာမင်ကိုဥဆောင်တက်ရင်သူတို့ဘာကိုလဲဥဆောင်တက်မယ်သူတို့ဘာကိုဥဆောင်တက်လာရင်တင်ဒီအသင်းအဖွဲ့အစည်း organization company ဒီเนาะဒီဟာတွေကိုလည်းဥဆောင်နိုင်တော့သူဖြစ်လာပါလိမ့်မယ်အာမင်ဆိုတော့ကျွန်တော်တို့မှာရှေ့ရုံကြည့်သူမိသားစုများကျွန်တော်အနေနဲ့ဒီဟာကိုတော့အနေတင်းရတဲ့တာတွေမှာတင်ကြီးထွားမယ်ဆက်ပြီးကြီးထွားမယ်ရတယ်မှာခေါင်းဆောင်မှုပါတယ်ဆိုရကို leadership ပါတယ်ဆိုရကိုဘယ်တော့မမေ့ပါနဲ့ကျွန်တော်ခုနကပြောခဲ့လို့ပဲခေါင်းဆောင်တွေကပို့ပြီးကောင်းလာတဲ့အခါမှာဒါဝိရဲ့အတ္တတွေမှာသူ့ရဲ့အတ္တတွေမှာနော်သူဖြတ်ကျော်ရတဲ့အများကြီးရှိပါတယ်သူကိုဖျားရှင်ဗိတ်သိက်ထားတဲ့အတွက်ကြောင့်ဗိတ်သိက်ဒီဟူသောတန်ရှင်းသောဝိညာဉ်တော်သူရှိနေတဲ့အခါမှာသူ့ရဲ့အတ္တတွေမှာသူမထင်မှတ်ထားတဲ့အရာတွေဖြစ်တယ်သူမမျှော်လင့်ထားတဲ့အရာတွေဖြစ်တော်ညာလည်းပဲဝိညာဉ်တော်ဖျားဗိတ်သိက်သူရှိနေတဲ့အတွက်ကြောင့်ဟာလေလုယာဝိညာဉ်တော်ဖျားကြီးဟူသောဗိတ်သိက်နော်ဗိတ်သိက် anointing အကြောင်းကိုပြောမှဆိုရှင်personify ရပြောလို့ရှိရင်အဲ့ဒါကတန်ရှင်းသောဝိညာဉ်တော်ဖျားဖြစ်တယ်ဗိတ်သိက်ဆိုတော့ကျွန်တော်တို့ဒီတန်ရှင်းသောဝိညာဉ်တော်ရဲ့နော်လောက်ဆောင်မှုပေါ့နော်ဖြစ်ခြင်း anointing နဲ့ Holy Spirit ပေါ့နော်အဲ့ဒါကျွန်တော်တို့ဒင်းကားပြခေါင်းနဲ့ပန်းလို့ပဲကျွန်တော်အဲ့လိုမလေးနားလေမျက်မှောက်တော်လည်းအဲ့လိုပဲတူတူပဲနော်ဗိတ်သိက်ဆိုတော့အဲ့ဒါတန်ရှင်းသောဝိညာဉ်တော်ဆိုရအောင်ကျွန်တော်တို့ကနားလေလို့ရတယ်တနည်းအားဖြင့်နော်စီနဲ့ဗိတ်သိက်ပေးခြင်းဒါဝိညာဉ်တော်နဲ့ပြေဝခြင်းဆိုရကိုဆိုလိုတာဖြစ်တယ်ဒါမို့ဒီကျွန်တော်ရဲ့တရားထဲမှာဗိတ်သိက် hallelujah အင်မတန်မှဗိတ်သိက်လိုပါတယ်ဒီမှာရှေ့ရုံကြည့်သူမိသားစုများတဲ့ပေါ်မှာယေရှုခရစ်တော်အဖြစ်တင်သည်ဒီနေ့ခေါင်းဆောင်တယောက်နဲ့ခေါင်းဆောင်နဲ့ဆက်ဆိုင်သောဗိတ်သိက်တဲ့ပေါ်မှာတက်ရောက်နေတယ်အာမင်ကွန်မန့်ထဲမှာဝန်ခံခဲ့ပေးပါဦးကျွန်ုပ်ပေါ်ရင်ဒီနေ့ခေါင်းဆောင်မှုနဲ့ဆက်ဆိုင်သောဗိတ်သိက်တက်ရောက်နေသည်အာမင်ယေရှုခရစ်တော်အဖြစ်တင်တက်ရောက်တာဖြစ်တယ်ယေရှုခရစ်တော်အဖြစ်ဂျေစုတော်အဖြစ်တင်သည်ဒီနေ့ခေါင်းဆောင်မှုနဲ့ဆက်ဆိုင်သောဗိတ်သိက်တဲ့ပေါ်မှာရှိနေသောတဲ့ဝန်ခံမှာ claim လုပ်ပါအာမင်ကောင်းချီးပေးပါအာမင်ကိုယ့်ကိုလည်းကောင်းချီးပေးဖို့လိုရတယ်နော်ကိုယ့်လည်းကောင်းချီးပေးပါ the best leader အာမင် hallelujah the best လို့ပြောတဲ့အခါမှာလေကျွန်တော်ပြောချင်တာလောကရဲ့ပေးတယ်နဲ့တိုင်းဖို့ကျွန်တော်ပြောတာမဟုတ် the best ဆိုရကဘုရားရှင်သင်ကိုပြည့်စုံချင်တာ hallelujah the best ဆိုရကဒီကျွန်တော်ရဲ့တရားတွေမှာလောကမှာကျတော့ the best ဒီအဆုံးစုံဆုံးရောက်သွားတာဒါပေမဲ့kingdom မှာကျတော့ဘုရားရှင်နိုင်ငံတော်ထဲမှာကျတော့ the best ဆိုရကကြီးထွားခြင်းကိုပေါ်ပြတာအာမင်ဆိုတော့ကျွန်တော်ဒီမှာရှင်ယုံကြည်သူမိသားစုများတင့်ရဲ့အသက်တာထဲမှာတကယ်ပဲဒီကျွန်တော်ရဲ့အသက်တာထဲမှာဘုရားရှင်ထည့်ပေးရတဲ့ net ပဲအတိအကျမှာတင်ကြီးထွားနေဆိုလို့ရှိရင်ခေါင်းဆောင်မှုကိုသူလစ်လျူမရှိပါနဲ့တင်းအပေါ်မှာဘုရားရှင်ရဲ့ခေါင်းဆောင်မှုနဲ့ဆက်ဆိုင်တဲ့ anointing ဗိတ်သိက်ရှိနေဆိုတာကိုတင်သတိရပါဘာလို့ဆိုရင်ကျွန်တော်တို့ခုနကတော့ပထမဆုံးထွတ်မြောက်ခြင်းနဲ့မှာကျွန်တော်ဖတ်တဲ့အခါမှာမောရှေရဲ့အကြောင်းကျွန်တော်တွေ့ရပါတယ်မောရှေရဲ့ခေါင်းဆောင်မှုကိုဘုရားရှင်ကဘလို့ view site လဲဆိုလို့ရှိရင်သူ့ရဲ့เนาะရောက်ကတိဖြစ်တဲ့သူပေါ့เนาะရောက်ခမမဟုတ်ရောက်ကတိသူ့ရဲ့ရောက်ကတိဖြစ်တဲ့သူအားဖြင့်ရေတရောအားဖြင့်မောရှေကိုဘုရားရှင်ကဘာလုပ်ခိုင်းလဲဆိုလို့ရှိရင်လူတွေကိုအစုလိုက်ခွဲခိုင်းပြီးတော့မှเนาะတစ္ဆာရှိတဲ့သူတက်ဆွမ်းတဲ့သူလောဘကိုယွန်ရှာတဲ့သူအဲ့ဒီတွေကိုရွေးခိုင်းပြီးတော့မှเนาะသူတို့ကိုလည်းဒီနောက်ကဘက်တွင်သက်ဆိုင်တဲ့ຢာကြီးတွန်တင်ပေးပေါ့နော်အုပ်တွေခတ်မယ်1000အုပ်100အုပ်နော်စသဖြင့်ခန့်ပြီးတော့မှလောက်ဆောင်ပါလို့ပြောတဲ့အခါမှာအဲ့ဒါဘာလို့ဆိုရင်မောရှေရဲ့ leadership ဒီသူလောက်စင်ကြအတိုင်းသူလုံမယ်ဆိုလို့ရှိရင်သူရဲ့ energy အကုန်လုံးကုန်သွားမှာဖြစ်တယ်လို့သူရဲ့တရားစီရင်မှုကိုထိုင်ဆောင်နေတဲ့သူလည်းမြောက်များစွာရှိတဲ့အတွက်ကြောင့်ဘာလို့မောရှေသူတယောက်တည်းပဲဘုရားရှင်နဲ့ encounter သူတယောက်တည်းပဲဘုရားနဲ့ connect ဖြစ်နိုင်တဲ့သူဖြစ်တဲ့အတွက်ကြောင့်သူတယောက်တည်းပဲဘုရားရှင်နှုတ်ကပတ်တော်တွေကိုသင်ပေးနိုင်တဲ့သူဖြစ်တဲ့အတွက်ကြောင့်လူတွေအားလုံးကသူ့ကိုစောင့်မယ်ဆိုလို့ရှိရင်အကုန်လုံးက energy တွေကုန်ခန်းသွားပြီးတော့မှဒီနော်ဒုက္ခရောက်ကြမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာဘာကိုတင်လို့ရလဲဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာထဲမှာတင်ဒီခေါင်းဆောင်တယောက်အနေနဲ့ဖြစ်လာတယ်ဆိုလို့ရှိရင်เนาะဒီထဲမှာတင်ရဲ့ level တီးတီးမှာခေါင်းဆောင်တွေဖြစ်ကြမယ်ကျွန်တော်ယုံကြည်တယ်ချို့တွေက sell leader ချို့တွေကကြတော့ company မှာပေါ့เนาะ project မှာဒီ project ကိုဦးဆောင်ရတဲ့ leader တယောက်ဖြစ်ကောင်းဖြစ်လိမ့်မယ်ချို့တွေကကိုယ့်ရဲ့မိသားစုမှာမိခင်တယောက်အနေနဲ့ဖခင်တယောက်အနေနဲ့ဦးဆောင်ရတဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်เนาะဒါဆိုတော့ဒီ spiritual leadership ကိုတော့ပြောမယ်ဆိုတော့အများကြီးရှိပေမဲ့ကျွန်တော်အနေနဲ့ဒီနေရာမှာပို့ပြီးမီးမောင်းထုတ်ချင်တဲ့ຢာကတင်ကတကယ်ပဲအကောင်းဆုံးသောခေါင်းဆောင်တယောက်ဖြစ်နေဆိုလို့ရှိရင်တင်ရဲ့အတ္တတာထဲမှာဒီကျွန်တော်တို့ဒီ energy ဆိုရဲဒီခေါင်းဆောင်ရဲ့ခွန်အားအစွမ်းတတိပေါ့နော်ဒီ energy ဆိုရဲအရာကိုအစွမ်းတတိပေါ့နော်ခေါင်းဆောင်မှုနဲ့ဆက်ဆိုင်တဲ့ခွန်အားအစွမ်းတတိကိုဒီကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်ပိုင်းခြားနားလဲဖို့တဲ့အင်မတန်မှလိုအပ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ခေါင်းဆောင်တဲ့ဘက်မှာရှိရသူတော်တော်များများဒီ leadership
เนาะခေါင်းဆောင်နယ်ပယ်တွေကိုရောက်သွားတဲ့ခါတိုင်းမှာ leadership ရဲ့ခေါင်းဆောင်မှုရဲ့ leadership မှာလည်း pain ရှိအောင်เนาะ leadership pain ဆိုတာခံစားရတယ်ဆိုတော့လူတွေအသီးသီးကခေါင်းဆောင်မှုနယ်ပယ်မှာရောက်တဲ့ခါမှာမတူပါဘူးเนาะမရှေ့အားလုံးလည်းနားလည်ပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီမိသားစုမှာဥဆောင်တဲ့ခါမှာသားသမီးကအဖေအမေရဲ့ဥဆောင်မှုအဖေမေရဲ့ leadership ကိုတခါတည်းမှာကျွန်တော်တို့နားမလည်မိတတ်ကြဘူးเนาะနောက်တစ်ခုကကျွန်တော်တို့လုပ်ငန်းခွင်ထဲမှာဆိုလို့ရှိရင်လည်းတာမန်ဝန်ထမ်းတစ်ယောက်တွေးတဲ့အတွေးနဲ့ဒီ company ပါရှင်တော့ဥဆောင်နေတဲ့သူ CEO တယောက်ခေါင်းဆောင်တယောက်တွေးနေတဲ့အရာကတူမှာမဟုတ်သူဘဲလောက်ထားတဲ့သူခံဆောင်ထားတဲ့သူ့ရဲ့လုပ်ပေါ့နော် stress တွေကလည်းသူများနဲ့တူမှာမဟုတ်ပါဘူးဒါကြောင့်မို့ကျွန်တော်တို့ခေါင်းဆောင်တယောက်အနေနဲ့တင်ကဆက်ပြီးကြီးထွားနေတယ်ဆိုလို့ရှိရင်နောက်ဘက်တော်ထဲမှာကျွန်တော်တို့ဝိညာဉ်ရေးခေါင်းဆောင်တယောက်အနေနဲ့ကျွန်တော်တို့ spiritual leadership ကိုကျွန်တော်သင်ယူလို့ရနိုင်တယ်လို့တစ်ဖက်မှာလည်းပဲကျွန်တော်အနေနဲ့တင်အထူးသဖြင့်ပေါ့နော်ဒီ marketplace နယ်ပယ်နဲ့ Kingdom business ကိုလှုပ်ဆောင်နိုင်မယ့်ယုံကြည်သူမိသားစုများအတွက်ကျွန်တော်နဲ့ဆက်လက်ပြီးမှဝန်းများပေးခြင်းနေရကတော့ဘုရားရှင်ကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ဒီနေ့ခွန်အားအစွမ်းတတ္တိကိုဒီနေ့ကျွန်တော်ရဲ့အသက်တာတွေမှာမှန်ကန်စွာအသုံးချတတ်တယ်ဆိုလို့ရှိရင်ဒီနေ့တင်ဒီခေါင်းဆောင်တယောက်တွေနဲ့တင်ဒီကောင်းမွန်စွာနဲ့တင်ဒီအုပ်ချုပ်ပြီးတော့မှဥဆောင်နိုင်တဲ့သူဖြစ်လာမယ်ဆိုရကိုဒီနေ့မှာရှင်ယုံကြည်သူမိသားစုတွေကိုကျွန်တော်အနေနဲ့အားပေးခြင်းပါတယ်ဆိုတော့ဆက်ပြီးမှကျွန်တော်နဲ့အတူဆက်ပြီးအတူတူပေါ့နော်ဆက်သွားဝင်တဲ့အစနစ်ဖြစ်နေမယ်လို့ယုံကြည်ပါတယ်โอเคဆိုတော့ဟုတ်ပြီကျွန်တော်တို့ကျွန်တော်နေတဲ့ဒီနေရာမှာပေါ့နော်ဘာကိုပြောပြအားပေးချင်တယ်ဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ဒီခေါင်းဆောင်တယောက်ဖြစ်လာတဲ့အခါမှာကျွန်တော်တို့ဒီခေါင်းဆောင်တွေတော်တော်များများကိုလူတွေကဘာများသောအားဖြင့်ပေါ့နော်ဖြစ်တတ်ကြတယ်မြင်တတ်ကြတယ်အဲ့ဒါဘာလဲဆိုရင်ခေါင်းဆောင်တွေက top ကိုရောက်လာလေခေါင်းဆောင်တွေကျွန်တော်မြင်တဲ့အမြင်တွေကတစ်ခါတည်းမှာကျွန်တော်တို့ဒီတမျိုးဖြစ်လာလိရှိတတ်ကြတယ်ပေါ့နော်ဘာလို့ဆိုခေါင်းဆောင်တွေကသူတို့ဒီအစားပြတဲ့အချိန်မှာသူတို့နှိမ့်ချကောင်းနှိမ့်ချလိမ့်မယ်ဒါပေမဲ့သူတို့ရဲ့အသက်တာထဲမှာအဖွဲ့အစည်းကြီးမားတဲ့အရာကိုတာ၍ဥဆောင်လာရလေအဲ့ဒီအရာပေါ်မှာအပြောင်းလဲတွေအများကြီးဖြစ်လာတာလေဆိုတော့ကျွန်တော်တွေ့ရလိမ့်မယ်ဆိုတော့အဲ့ဒီအရာမှာဘာကproblem တခုရှိနေတယ်လဲဆိုရကိုကျွန်တော်ရဲ့တဲ့မှာလက်ရှိကျွန်တော်တို့ဖြစ်ပျက်နေတဲ့အရာတွေအပြင်ကျွန်တော်တို့ကချိန်ထိုးပြီးတော့မှနားလည်လို့ရနိုင်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများကျွန်တော် professional လက်ရှိနေပယ်ထဲမှာရှိလိမ့်မယ်ကျွန်တော်ရလည်းစီးပွားရေးလုပ်မယ်စီးပွားရေးလုပ်ဖို့လည်းပြင်ကောင်းပြင်နေလိမ့်မယ်ကျွန်တော်ရဲ့အသက်တာနေပယ်တီးမှာကျွန်တော်တို့ဒီများသောအဖြစ်ပြဿနာတက်လေးရှိတဲ့အရာဘာလဲဆိုလို့ရှိရင်အချိန်မလုံလောက်တာဖြစ်တယ် time management ပေါ့နော်yeah so ကျွန်တော်တို့အကောင်းဆုံးသောကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ချင်တဲ့နေပယ်တီးမှာတော်တဲ့เนาะ professional တင်ဖြစ်ချင်တဲ့ solution ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ကtime management ကိုကျွန်တော်တို့ကစူးစမ်းလေးရှိကြတယ်เนาะ getting things done ဆိုတဲ့နီလန်းဒီ technique တွေကိုကျွန်တော်တို့ကအသုံးပြုပြီးတော့မှကိုယ့်ရဲ့အသက်တာထဲမှာလုပ်ငန်းတွေကိုအောင်မြင်ပြီးစီးချင်ကြတယ်ကျွန်တော်တို့သင်ယူကြတယ်ပေါ့เนาะဒါပေမဲ့များသောအားဖြင့်ကျွန်တော်တို့က struggle ဖြစ်ကြတယ်ဆိုတော့တကယ်တော့ကျွန်တော်ရဲ့အသက်တာထဲမှာကောင်းပါ time management ကိုသင်ယူတာအမှန်ကောင်းတယ်ဒါပေမဲ့ time ဆိုတဲ့အရာကအချိန်ဆိုတဲ့အရာကကျွန်တော်ရဲ့အသက်တာထဲမှာသူကကျွန်တော်တို့create လုပ်လို့မရနိုင်ဘူးထပ်ပြောเนาะ time ဆိုရကျွန်တော် create လုပ်ပြောတဲ့အခါမှာပြောချင်တာကဖះရှင်က create လုပ်တာကို time ကိုဆိုတော့ဒီကျွန်တော်ရဲ့တဲ့မှာအချိန်တွေကိုကျွန်တော်ပို့လာအောင်ကျွန်တော် create လုပ်လို့မရဘူးဒါပေမဲ့ကျွန်တော်ဒီဘယ်အောင်ကိုပို့လာအောင် create လုပ်လို့ရလဲဆိုလို့ရှိရင်တဲ့ရဲ့ energy ဖြစ်တယ်အာမင်ဆိုတော့ဒီမှာပေါ့နော်လုပ်ငန်းခွင်နယ်ပယ်ထဲမှာရှိနေတဲ့သူတွေရှိလိမ့်မယ်နောက်ရှိစီးပွားရေးလုပ်ငန်းလုပ်ဆောင်နေတဲ့သူရှိလိမ့်မယ်လုပ်ငန်းခွင်လုပ်ဖို့ပြင်ဆင်နေတဲ့သူရှိရဆိုကျွန်တော်အားပေးချင်ပါတယ်ကျွန်တော်ရဲ့တဲ့ထဲမှာဒီလုပ်ငန်းဒီ business လုပ်ငန်းကိုတင် run တာပဲဖြစ်ဖြစ်လက်ရှိတင်ကတင်ရဲ့ဒီလုပ်ငန်း company မှာတင်လှုပ်ဆောင်တာဖြစ်တင်ရဲ့အသက်တာထဲမှာစိန်ခေါ်မှုကြီးတစ်ခုရှိလိမ့်မယ်အဲ့ဒီစိန်ခေါ်မှုကဘာလဲဆိုရှင်အချိန်နဲ့သက်ဆိုင်တဲ့ time management နဲ့သက်ဆိုင်တဲ့စိန်ခေါ်မှုဖြစ်ပါလိမ့်မယ်တင်ရဲ့အသက်တာထဲမှာအဲ့ဒီစိန်ခေါ်မှုကဘာဖြစ်လာလဲဆိုရှင် result တွေပေါ့နော်တနည်းအားဖြင့်ရလက်တွေရအောင်လုပ်ခြင်းဆိုတဲ့အရာတွေကနေတစ်ဆင့်တင်ကိုအများကြီးစိန်ခေါ်လာပါလိမ့်မယ်ဆိုတော့ဒီညမှာကျွန်တော်တို့ယုံကြည်သူတွေကဒီနေရာမှာကျွန်တော်တို့ဒီဝိညာဉ်ရေးရာရလဲကျွန်တော်တို့ကနားလည်ပြီးတော့မှကျွန်တော်ရဲ့အသက်တာထဲမှာအားလုံးကိုပေါ့နော်စစ်မှန်စွာနဲ့ကျွန်တော်ဒီပိုင်းခြားပြီးတော့မှကျွန်တော်တို့ကိုဘုရားရှင်ပေးရတဲ့ဒီ energy တွေကိုကျွန်တော်တို့ဒီဘယ်လိုမျိုးဘန္နာစုံကုန်တရားပိတာစွာနဲ့ကျွန်တော်တို့ဘယ်လိုပြုစုမယ်ဘယ်လိုလှုပ်ဆောင်လဲဆိုတဲ့အရာကတော့ကျွန်တော်ရဲ့အသက်တာမှာကျွန်တော်တို့တာဝန်ခံရမယ့်အပိုင်းဖြစ်ပါတယ်များသောအားဖြင့်ကျွန်တော်တို့ဒီစီးပွားရေးနယ်ပယ်လုပ်ငန်းထဲမှာလှုပ်ဆောင်တဲ့သူတွေရှိတယ်သူတို့တွေကသူရဲ့အသက်တာထဲမှာတချို့ရဲ့ဆိုရှင်ပေါ့နော်ကျွန်တော်ဒါလေးလို့တွေ့ဘူးတချို့တွေကကိုယ့်ရဲ့လက်ရှိအလုပ်ကိုထွက်လာပြီးမှကိုယ်ပိုင်စီးပွားရေးလုပ်ငန်းကိုစပြီးလုပ်တယ်ဒါပေမဲ့ကိုယ်ပိုင်စီးပွားရေးစပြီးလှုပ်ဆောင်တဲ့အခါမှာကိုကအချိန်ပိုင်ခြင်းလို့ကိုကအေးဆေးနေခြင်းလို့နော်ကိုယ်ပိုင်ပတ်စံလေးရခြင်းလို့ကိုယ်ပိုင်စီးပွားရေးလုပ်တယ်ဒါပေမဲ့ကိုယ်ပိုင်စီးပွားရေးလုပ်မှတချို့တွေကထင်တယ်ပိုဆိုးလာတယ်နော်ပို့ပြီးတော့အချိန်တွေကကိုယ့်ကိုပေါ့နော်ပို့ပြီးတော့စီးပွားရေးလုပ်ငန်းကကိုယ့်ကိုပိုင်တယ်လို့မျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်လာတယ်ဆိုတော့ဒါတွေအားလုံးကိုကျွန်တော်တို့ဒီမှာစီးပွားရေးလုပ်ဖို့ပြင်ဆင်
စနေတဲ့သူတွေဒါမှမဟုတ်ကိုယ့်ရဲ့လုပ်ငန်းကိုပို့ပြီးတိုးချဲ့တဲ့အခါမှာဒီကျွန်တော်တို့အဲ့ဒီစိတ်ခေါ်မှုကိုတွေ့ကြုံအောင်ဖြစ်ပါအဲ့ဒီစိတ်ခေါ်မှုကိုတွေ့ကြုံတဲ့အခါတိုင်းမှာပဲဖြစ်ဖြစ်လက်ရှိသစ်မှာတွေ့ကြုံရတဲ့ပြဿနာတွေပဲဖြစ်ဖြစ်ကျွန်တော်အားပေးချင်တဲ့ຢာကတော့ပြဿနာတော်တော်များများပေါ့နော်အဲ့ဒီຢာအားလုံးရဲ့အနည်းချုပ်ဒီ time management လေပါလို့တစ်ဖက်မှာလည်းနောက်ထပ်တစ်ခုပါလဲဆိုရှင်ဒီနေ့တင်ရတာအင်မတန်မှအရေးကြီးရတာပါလဲဆိုရှင် energy management ဖြစ်ပါတယ်အာမင် energy hallelujah ဆိုတော့အခုဒီ21ရာစုမှာပို့ပြီးတော့မှခေတ်စားလာတဲ့အရာက management ပေါ့နော် management တွေအများကြီးရှိနေမယ်အဲ့ဒီမှာအင်မတန်မှအရေးကြီးလာတဲ့ management ဒီ energy management ဖြစ်ပါတယ်ဒါမှမဟုတ်ဒီကျွန်တော်တို့အရင်တော့ကိုယ့်ကိုယ်ပေါ့နော်အချိန်တွေကိုစီမံခန့်ခွဲနိုင်အောင်အကောင်းကျွန်တော်တို့ကစူးစမ်းကြင်ကြတယ်ဒါပေမဲ့ပြဿနာပါလဲဆိုရှင်ကျွန်တော်တို့ကဘယ်လောက်ထိပဲအကောင်းဆုံးသော system တွေပဲလုံးတိဆောက်ပေါ့နော်ရေကျွန်တော်တို့ဒီအကောင့်တော့အချိန်စီဟာတွေပဲဘယ်လောက်ထိပဲတင်ဆွဲတဲ့အထဲမှာ energy မရှိရဲ့ဒီတင်ဒီဘာမှလုပ်လို့ရမှာမဟုတ်ဘူးဒီနေ့တင်ဒီအခက်အခဲပြဿနာတွေကိုဆက်ပြီးတော့မှရင်ဆိုင်နေရအောင်မှာဖြစ်ပါတယ်ဒါမှမဟုတ်ဒီကျွန်တော်အနေနဲ့ဒီမှာရှိရဲ့ယုံကြည်သူမိသားစုတွေကိုကျွန်တော်အနေနဲ့ဒီအားလေးကိုကျွန်တော်အနေနဲ့အားပေးခြင်းပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့လှုပ်ဆောင်ကြတယ်အများကြီးရှိပါလိမ့်မယ်ဒါပေမဲ့ဒီတင်လှုပ်နိုင်တဲ့အရာကလှုပ်နိုင်တဲ့အချိန်ကတင်အတွက်အနည်းငယ်ပဲရှိပါလိမ့်မယ်အဲ့အချိန်တော်တွေမှာတင်ကအဲ့လိုမျိုးပေါ့နော်အချိန်အကန့်အသတ်ပေါ့နော်အတိုင်းတာရှိတဲ့အချိန်တော်တွေမှာတင်လှုပ်ဆောင်ခြင်းတဲ့အရာတွေကိုပို့ပြီးတိုးတာအကုန်လုံးတော့လှုပ်နိုင်မှာမဟုတ်ဒါပေမဲ့တင်ပို့ပြီးတိုးပြီးတော့မှလုံနိုင်တယ်အာမင်ဒီတဲ့ရတဲ့မှာတင်ပို့ပြီးတော့မှတဲ့ရဲ့ productivity ကိုတင်ကနှစ်ဆတက်လာအောင်တင်လုပ်လို့ရနိုင်တယ်ဘာဖြစ်လဲဆိုလို့ရှိရင်ဒီနေ့ energy management အဖြစ်ပါတယ်ဒီနေ့တင်ကိုဖျားပေးရတော့ခွန်အားအစွမ်းတတိတွေဖြစ်ပါတယ်အာမင်ဒီ energy တွေအဖြစ်ဒီနေ့တင်ရတဲ့တော်တွေမှာတင်ကကောင်းမွန်စွာနဲ့စီမံခန့်ခွဲတတ်တဲ့ solution တွေဒီနေ့တင်ရတဲ့တော်တွေမှာတင်ဒီအကောင်းဆုံးသောခေါင်းဆောင်တစ်ဖြစ်လာမယ်တင်ကအကောင်းဆုံးသောခေါင်းဆောင်ဖြစ်လာပြီဆိုလို့ရှိရင်တင်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေကလည်းအကောင်းဆုံးသောလူတွေနဲ့အကောင်းဆုံးသောခေါင်းဆောင်တွေဖြစ်လာကြပါလိမ့်မယ်အာမင်ဒါလို့ဆရာရဲ့ဆန္ဒကတော့ဒီအကောင်းဆုံးသောခေါင်းဆောင်တွေဖြစ်လာစေခြင်းနဲ့အာမင်ဒီတင်ကစီးပွားရေးလုပ်ငန်းရှင်ဆိုလို့ရှိရင်တင်ဒီအကောင်းဆုံးသော the best เนาะ business leader ဖြစ်စေခြင်းနဲ့ the best เนาะ the best တွေကဖျားရဲ့နိုင်ငံတော်တွေမှာကြီးထွားနေတော့เนาะပြန်ပြီးမှတ်မိအောင်ပြောတာပါเนาะကြီးထွားနေတော့စီးပွားရေးလုပ်ငန်းရှင်တွေဖြစ်စေခြင်းနဲ့ကြီးထွားနေတော့အမှုတော်ဆောင်တွေဖြစ်စေခြင်းနဲ့ကြီးထွားနေတော့ professional တရားဖြစ်စေခြင်းပါဒါမှမဟုတ်ကျွန်တော်ရဲ့တရားထဲမှာအနည်းနဲ့အများကျွန်တော်တို့ဒီ leadership ကိုကျွန်တော်တွေ့ကြုံရလိမ့်မယ်အနည်းဆုံးကတော့ကျွန်တော်ရဲ့မိသားစုတွေမှာခေါင်းဆောင်မှုကိုကျွန်တော်တို့ဒီပေးရခေါင်းဆောင်မှုကိုတင်ရမယ်ခေါင်းဆောင်မှုဆိုရကဟိုးအထက်ရောက်မှာပဲမဟုတ်နော်ခေါင်းဆောင်မှုဒီတင်အလဲမှာပဲရှိအောက်မှာပဲရှိတင်ဒီ leadership ကိုတင်ပေးနိုင်တယ်တင်ဒီဥဆောင်ပေးနိုင်တယ်အာမင်ခေါင်းဆောင်မှုကိုပေးဖို့ရတဲ့တင်မှာခေါင်းဆောင်ဆိုတဲ့နာမည်မလိုဘူးဆိုတာကိုတင်သတိရပါတင်ကိုဖျားရှင်ဘယ်နေရာမှာပဲထားအဖွဲ့အစည်းရဲ့အောက်မှာပဲဖြစ်အလဲမှာပဲဖြစ်အပေါ်မှာပဲဖျားရှင်တင်ကိုဘယ်နေရာမှာပဲထားတင်ဒီအစိတ်ကခေါင်းဆောင်တရားရဲ့နှလုံးသားနဲ့ခေါင်းဆောင်မှုကိုပေးရဆိုလို့ရှိရင်တင်အားဖြင့်လူမျိုးတကာတွေကကောင်းချီးမင်္ဂလာခံစားမှာဖြစ်ပါတယ်โอเคဆိုတော့ခေါင်းဆောင်မှုတွေအကြောင်းအများကြီးပြောနေတယ်ဒါဆရာအနေနဲ့ energy အကြောင်းကိုဆရာအနေနဲ့ပို့ပြီးတော့မှသွားခြင်းတယ်ဘာကြောင့်လဲဆိုလို့ရှိရင်ခေါင်းဆောင်တယောက်ကအကောင်းဆုံးခေါင်းဆောင်မှုကိုပေးတဲ့အခါမှာသူ့ရဲ့အသက်တာထဲမှာ energy concern ပေါ့နော် energy နဲ့ပတ်သက်တဲ့အရာကိုကောင်းပိုင်းခြားနားလည်ဖို့အတွက်လိုအပ်တယ်ဆိုရလို့ကျွန်တော်ပြောပြချင်တယ်။ဘာလို့ဆိုလို့ရှိရင်ဆရာရဲ့တရားတွေမှာကျွန်တော်ရဲ့တရားတွေမှာလည်းမောရှေလိုမျိုးပေါ့နော်မောရှေကဒီတိုင်းသူသွားမယ်ဆိုလို့ရှိရင်လုံးဝ energy depletion ဖြစ်ပြီးတော့မှသူနောက်ပိုင်းမှာနောက်ဆက်တွဲဆိုးကျိုးတွေအများကြီးရှိလာနိုင်တာကိုသူ့ရဲ့ရောက်ကတိကမြင်တယ်ပေါ့နော်ရေတရောကမြင်တယ်ဆိုရအောင်ကျွန်တော်ခုနကတော့ထွတ်မြောက်အကြံတွေမှာကျွန်တော်တို့ဖတ်ခဲ့ပြီးဖြစ်တယ်။ဒါပေမဲ့ဒီခေါင်းဆောင်တွေကသူတို့ရဲ့အသက်တာတွေမှာအကောင်းဆုံးသောproductivity ပေါ့နော်အကောင်းဆုံးသောခေါင်းဆောင်မှုကိုဘယ်အချိန်မှာပေးနိုင်ဆိုရှင်သူတို့ရဲ့ energy ပြည့်ဝနေတဲ့အချိန်မှာအကောင်းဆုံးသောခေါင်းဆောင်မှုတွေကိုပေးနိုင်ကြတာဖြစ်တယ်ဒါပေမဲ့ခက်တာပါလဲဆိုရှင်တင်ကခေါင်းဆောင်တယောက်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အားပေးခြင်းတဲ့ຢာကတင်က level တစ်ခုထဲမှာပဲခေါင်းဆောင်ဖြစ်ဖို့ဘုရားရှင်တင်ကိုအလိုမရှိပါဘူး kingdom เนาะအာမင် kingdom business ကိုကျွန်တော်ပြောတဲ့အခါမှာကျွန်တော်ခဏပြောတယ် kingdom business ဒီတနည်းအားဖြင့်စီးပွားရေးလုပ်ငန်းအကြောင်းကိုပဲတတ်ပြောတာမဟုတ်ပါဘူး kingdom business ကိုပြောပြီးဆိုလို့ရှိရင်တင်တယောက်တည်းကြီးထွားတဲ့အရာမဟုတ်ဘူးတင်နဲ့အတူတင်ရဲ့မိသားစုပါလာမယ်တင်နဲ့အတူတင်ရဲ့မိတ်ဆွေတငယ်ချင်းတွေပါလာမယ်တင်နဲ့အတူလှုပ်ဖို့ဆောင်ဖတ်တွေပါလာမယ်ဆိုရကိုတတိယပါเนาะဒါမှမဟုတ် Kingdom Business ဆိုပြောတဲ့အခါမှာတင်ရဲ့အသက်တာတွေမှာတင်ရဲ့စီးပွားရေးလုပ်ငန်းအောင်မြင်ဖို့ကိုပဲဆရာအနေနဲ့ပြောနေတာမဟုတ်လို့အားပေးနေတာမဟုတ်ပါဘူး Kingdom Business ဒီအားလုံးနဲ့ဆက်ဆက်နေပြီ Kingdom Business ဒီ
တဲ့မိသားစုတဲ့ relationship တဲ့ဖရားရဲ့ relationship တဲ့မိသားစုနဲ့တဲ့ relationship တဲ့လောက်ပေါ်ဆောင်ပတ်တွေ customer ရဲ့ relationship ဒီ kingdom business ဖြစ်တယ်ဆိုတော့မမေ့ပါနဲ့အာမင်ဒါမှမဟုတ်ကျွန်တော်တို့kingdom success ပေါ့နော်နိုင်ငံတော်ရှင်နဲ့အောင်မြင်ခြင်းဆိုရတာကကျွန်တော်နယ်ပယ်အသီးသီးကိုဆိုလို့တယ်နောက်လို့ဒီခေါင်းဆောင်တယောက်ကကျွန်တော်တို့ဒီနယ်ပယ်တစ်ခုမှာကျွန်တော်တို့များသောအားဖြင့်ခေါင်းဆောင်တွေပြဿနာပါလဲဆိုရှင်သူတို့က energy တွေdrain ဖြစ်သွားတယ်ပေါ့နော် energy ကုန်ခန်းသွားတဲ့အခါမှာသူတို့နောက်ထပ်နယ်ပယ်တစ်ခုကိုသူတို့ဥဆောင်ရတဲ့အခါဥပမာပြမိသားစုပေါ့နော်သူကတစ်ဖက်မှာကြတော့ဒီသူရဲ့အဖွဲ့အစည်းဒါမှမဟုတ်ရှင် company ပေါ့နော်ဒါမှမဟုတ်ရှင်လုပ်ငန်းပေါ့ဒါမှမဟုတ်ရှင်လည်းဒါအဖွဲ့အစည်းတစ်ခုအသင်းတော်လည်းဖြစ်နိုင်တယ် ministry လည်းဖြစ်နိုင်တယ်အဲ့ဒီမှာသူကသူရဲ့ energy ကိုသုံးလာခဲ့တဲ့အတွက်ကြောင့်ဒီဘက်မိသားစုမှာသူရဲ့ energy ကိုမသုံးနိုင်တဲ့အခါမှာဖြစ်လို့ဆိုရှင်ဘာဖြစ်လဲဆိုရှင် energy drain ဖြစ်သွားတဲ့အခါမှာမိသားစုတွေမှာမသိမမြတ်ခြင်းတွေဖြစ်လာတယ်เนาะဆိုတော့များသောအားဖြင့်ဒါအမှုတော်ဆောင်ရဲ့เนาะပါရမီဖြစ်ပတ်ဒီနားလည်တယ်ပေါ့เนาะကျွန်တော်အကြောင်းကျွန်တော်ရဲ့ဇနီးတွေကအကောင်းကောင်းကြီးသိတာဖြစ်တယ်เนาะဆိုတော့တခါတည်းမှာကိုကဒီအဖွဲ့အစည်းတစ်ခုထဲမှာကိုယ့်ရဲ့ energy တွေအကုန်သုံးမိလိုက်တဲ့အတွက်ကြောင့်ပြီးတော့နောက်ကိုယ်စီမှာလည်း drain ဖြစ်သွားပြီ deeply ဖြစ်သွားပြီ exhausted ဖြစ်နေတဲ့အတွက်ကြောင့်ကိုကဒီဘက်မှာပြန်ပြီးတော့မှစကားပြောတဲ့အခါမှာကောင်းစကားမပြောနိုင်ဘူးမပြုံးနိုင်ဘူးမရည်နိုင်ဘူးအဲ့ဒီအချိန်မှာကိုယ့်ရဲ့ကိုချစ်ရတဲ့သူတွေကကိုယ့်ကိုတမျိုးထင်ကြအောင်เนาะဆိုတော့ဒါမျိုးဖြစ်ဘူးလားမသိဘူးเนาะဆိုတော့ဆရာအဲ့လိုမျိုးပေါ့နော်တချို့တွေကိုလည်းဆရာအကြံပေးမှုပါတယ်ဆရာတို့ဒီကိုပိုင်စီးပွားရေးလုပ်တဲ့ခါမှာဆရာအများနဲ့အားပေးရ management နိုင်အောင်လို့ management ကိုတင်ပါဘာလို့ဆရာကိုယ်လည်းဒါတင်နေစေဖြစ်တယ်ဆရာကိုယ်လည်းအဲ့ဒါကိုတွားချင်တယ်ဘာလို့ကိုယ့်ရဲ့ potential ကလေရက်တန်းလို့မရဘူးဆက်သွားမယ်ဆိုတော့နားလေဒါပေမဲ့အဲ့ဒီ potential ဆက်သွားမယ်ဆိုရင်ကျွန်တော်ရဲ့အတ္တတွေက management လုပ်ရတယ်အာမင် spiritual management hallelujah နော်ဝိညာဉ်ရေးအရာတင်ဒီဝိညာဉ်ရေးအစီမံခန့်ခွဲမှုပေါ့နော် spiritual management တင်ရတာမှာလုပ်ရတယ်အဲ့ဒီအရာတွေကဘာပါလဲဆိုရှင် energy management ဖြစ်တယ် hallelujah ဆိုတော့ဒီနေ့ဒီမှာရှေ့ရုံကြည့်သူမိသားစုများကိုအချက်နှစ်ချက်အနေနဲ့ဆရာအနေနဲ့မှတ်သားစေချင်ပါတယ်ပထမတစ်ချက်ကတော့ဆရာတို့ဘာတင်နားလဲတယ်လို့ပေါ့နော်အင်္ဂလိပ်လိုပဲဖြစ်မြန်မာလိုပဲဖြစ်တဲ့မှတ်သားထားပြီးပါအဲ့ဒါဘာလဲဆိုရှင် energy ကြောင်းကိုဆရာတို့လေ့လာတဲ့အခါမှာဆရာအနေနဲ့အားပေးခြင်းနေရတာဘာလဲဆိုရင်ပထမတစ်ချက်ဒီတင်ပထမအချက်အကြောင်းဆရာပြောမယ်ဆိုရင်တင်ကတစုံတစ်ခုသောအချိန်မှာသို့မဟုတ်တစုံတစ်ခုသောအမှုရာတွေကိုတင်လှုပ်ဆောင်တဲ့အခါမှာတင်ဒီအခြားသူတွေထက်တင်ဒီတာလုံတော်သူဖြစ်တယ်เนาะတင်ဒီအခြားသူတွေထက်တစုံတစ်ခုသောအမှုရာเนาะဒါမှမဟုတ်ရှင်ကျွန်တော်ဒီတစုံတစ်ခုသောအချိန်မှာเนาะ some things or sometimes ပေါ့เนาะတစုံတစ်ခုသောအချိန်မှာသို့မဟုတ်တစုံတစ်ခုသောအရာကိုလှုပ်ဆောင်တဲ့အရာမှာတင်ဒီသူတို့ဘာထက်တင်ကတာတယ်ဆိုရအောင်တင်ဒီရအောင်ဆိုရတဲ့အဓိပ္ပာယ်ကဆရာဘာကိုဆိုလို့ဆိုရင်တင်ကတဲ့ the bestဘောနော် productivity ပေါ့နော်အကောင်းဆုံးတဲ့ရဲ့လှုပ်ဆောင်နိုင်တဲ့ရှိတဲ့အရာကအချိန်ကတဲ့ရဲ့အကောင်းဆုံးအချိန်ကသူများနဲ့မတူမနက်ပိုင်းဖြစ်တယ်ဒါမှမဟုတ်သူများနဲ့မတူညနေပိုင်းသူများနဲ့မတူနေ့လယ်ပိုင်းเนาะအဲ့ဒါကိုဆိုလိုတာပေါ့နော်ဆိုတော့သင်ကတခြားသူတွေတဲ့တစုံတစ်ခုသောအရာမှာဒါမှမဟုတ်တစုံတစ်ခုသောအချိန်မှာပေါ့နော်သင်ကသူတစ်ပါးရဲ့တင်ကထူးချွန်သောသူဖြစ်ပါတယ်သူတစ်ပါးရဲ့တင်ကတာလောင်သောသူဖြစ်တယ်တစုံတစ်ခုသောအရာမှာသူတစ်ပါးရဲ့တာလောင်တယ်เนาะဒီမှာကြည့်ရှုနေတဲ့သူတွေမှာကျွန်တော်အထက်အချို့သောအရာတွေမှာကျွန်တော်ထက်တာလောင်တဲ့သူတွေအများကြီးရှိတယ်เนาะကျွန်တော်ထက်အချို့သောသူတွေကစရင်စရာတွေကင်တာအရန်တော်ကြတယ်ကျွန်တော်ထက်အချို့သောသူတွေကเนาะmanagement လုပ်တာအရန်တော်ကြတယ်ကျွန်တော်ထက်အချို့သောသူတွေက project ကိုဘယ်လိုမျိုးအကောင့်တွေ run ရမလဲဆိုရကိုကျွန်တော်ထက်တာတော်သူတွေလည်းဒီထဲမှာကြည့်နေတဲ့သူတွေကြည့်ရတဲ့သူတွေမှာရှိပါလိမ့်မယ်ဒါမှမဟုတ်နံပါတ်1အချက်နေတဲ့ဒီဟာလေးကိုသတိရပါဆိုတော့ဒါမှမဟုတ်ကျွန်တော်တို့ energy ကြောင်းကိုကျွန်တော်တို့လေ့လာပိုင်းခြားတဲ့အခါမှာကျွန်တော်တို့ကဒီကိုယ့်ကိုလည်းနားလေရမှာပေါ့နော်ကိုယ့်ဖျားရှင်ပေးရတဲ့ energy ကိုနားလေရမယ်နားလေဖို့ရတဲ့နံပါတ်1အချက်အဲ့ဒါပါလဲဆိုရင်တင်ဒီသူများထက်တစုံတစ်ခုသောအချိန်မှာဒါမှမဟုတ်တစုံတစ်ခုသောအရာမှာတင်ဒီအမြဲတမ်းတာနေလေးရှိတယ်เนาะဆိုတော့ကိုကဘာလို့မဆိုရင်အဲ့ဒီအရာကိုတင်ကရှာဖို့တက်ဖို့အရေးကြီးတယ်เนาะရှာဖို့တက်ဖို့အရေးကြီးတယ်နံပါတ်1အချက်ဆက်အနေနဲ့အားပေးခြင်းနဲ့เนาะnote down လုပ်ရလဲ note down လုပ်ပါပထမနံပါတ်1ချက်ပြီးသွားပြီเนาะနံပါတ်2အချက်တင်နားလေးလို့ note down လုပ်အဲ့ဒါပါဆိုရှင်တင်ကတစုံတစ်ခုသောတာဝန်လုပ်ငန်းတွေကိုတင်လှုပ်ဆောင်တဲ့အခါမှာဘာလိုအပ်တယ်လဲဆိုရှင်different types of tax ပေါ့နော်တာဝန်တွေတင်လှုပ်ဆောင်တဲ့အခါမှာဘာလို့လဲဆိုရှင် different amount of energy တနည်းအားဖြင့်ဒီကျွန်တော်တို့ဒီစွမ်းအင်ပမာဏပေါ့နော်တနည်းအားဖြင့်ကျွန်တော်တို့ခွန်အားပေါ့ကျွန်တော် energy amount ဒီတနည်းအားဖြင့်မတူညီသောလုပ်ငန်းတွေပေါ့နော်ကျွန်တော်ရဲ့မတူညီတဲ့ energy လို့ကျွန်တော်ဒီသုံးဆွဲလေးရှိတတ်ကြတယ်တနည်းအားဖြင့်ကျွန်တော်ထပ်ပြီးပြောမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာနယ်ပယ်အသီးသီးမှာမတူညီတဲ့လုပ်ငန်းအသီးသီးတွေ
မတူညီတဲ့ energy ပမာဏပေါ့နော် amount ပမာဏရှိတယ်ဆိုတာကိုနားလည်ဖို့ရအတွက်ဖြစ်ပါတယ်မတူညီတဲ့လုပ်ငန်းတွေအတွက်မတူညီသော energy ပမာဏရှိတယ်ဒါကိုနားလည်သတိရပါဒါမှမဟုတ်ကျွန်တော်တို့ခေါင်းဆောင်တော်တော်များများကဘာကြောင့် fail ဖြစ်ကြလဲဆိုလို့ရှိရင်ဒါလည်းဆရာလမ်းလောက်တာပေါ့နော်ကျွန်တော်တို့ဒီတချို့သော text တွေကိုလှုပ်ဆောင်တဲ့အခါမှာเนาะဒီမှာခန်းစားဘူးလားမသိဘူးเนาะအချို့တော့အလုပ်တွေလုပ်တဲ့ခါမှာအရင်ပေါ့တလားပြင်းပြင်းပြီးတော့မှနော်စူးစမ်းပြီးတော့မှလှုပ်ဆောင်တာအဲ့ဒါလည်းလှုပ်ပြီးတော့ကိုကလေအဲ့ဒီလုပ်ငန်းလည်းပြီးအဲ့ tax လည်းပြီးတော့အဲ့အလုပ်လည်းပြီးတော့ရောကိုเนาะပင်ပန်းပြီးတော့တလား drain ဖြစ်သွားတာတကယ်တော့လေအဲ့ဒါကိုယ့်ရဲ့ energy drain ဖြစ်သွားတာဆိုအဲ့ဒီအချိန်မှာတင်သူများနဲ့လည်းစကားပြောချင်မှာမဟုတ်ဘူးတင်ကိုတရားရောက်ကလာပြောရင်လည်းတင်ကြိုက်မှာမဟုတ်ဘူးအဲ့ဒီအချိန်မှာခေါင်းဆောင်တွေကများသောအားဖြင့် energy drain ဖြစ်ပြီဆိုလို့ရှိရင်ဆုံးဖြတ်ချက်တွေမှားတတ်ကြတယ်ဆုံးဖြတ်ချက်တွေမှားတဲ့အခါမှာတခါတည်းမှာကိုကဒေါသထွက်ပြီးပြောလိုက်မိတယ်တခါတည်းမှာဆုံးဖြတ်ချက်တွေမှားတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်အခြားသူတွေကိုနာကျင်စေတယ် yeah ဆိုခေါင်းဆောင်တွေကဆရာတို့ကthe best leader ဖြစ်နေဆိုလို့ရှိရင်ဘုရားသင်ကိုပေးရတဲ့ energy ကိုသင် give ဆိုင်ပါပဲဒီနေ့မှာကျွန်တော်အရန်သဘောကျရတာတခုကအချိန်ကိုတော့ကျွန်တော်ထပ်ပြီး create လုပ်လို့မရပြီမဲ့ဒီနေ့ဘုရားရှင်ကျွန်တော်တို့ကိုဘာကိုသင်ပေးနေတယ်လဲဆိုရင်ငါသားငါသမီးသူပေးရတဲ့တပိတ်တာပေါ့နော်တပိတ်တာငွေတပိတ်တာเนาะကျွန်တော်အရင်တော့ဝင်းကားခဲ့ပြီเนาะငွေတပိတ်တာနဲ့ငယ်သားတွေကိုပေးတဲ့တပိတ်တာပေါ့နော်အဲ့တပိတ်တာကเนาะအချိန်လဲဖြစ်တယ်လို့ဒီကျွန်တော်တို့တော်များက time လို့နားလဲကြပါအချိန်လဲလို့တစ်ဖက်မှာလေအဲ့ဒါကတင့်ကိုဖျားပေးရတဲ့ energy လဲဖြစ်တယ်အာမင်ဒီတင့်ရဲ့ energy ကိုတင်ကကောင်းကောင်းပိုင်းခြားနားလဲတတ်ဖို့ရတဲ့အင်မတန်မှအရေးကြီးပါတယ်ဒါပေမဲ့ကျွန်တော်တို့ relationship တွေဘာကြောင့်အဆင်မပြေကြလဲဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့နားလဲပေးဖို့လိုရတယ်တခါတည်းမှာလူတစ်ယောက်ကစိတ်မကြည်ဘူးတခုဖြစ်တယ်ဆိုလို့ရှိရင်သူ့မှာသူရင်ဆိုင်ရတဲ့ပြဿနာရှိနေတယ်ဒါမှမဟုတ်ရှင်သူ့ရဲ့ဘဝမှာတကယ်ကိုသူရဲ့ energy အားလုံးကို absorb လုပ်လိုက်တာပေါ့နော်စုပ်ယူသွားတယ်ဒါမှမဟုတ်ရှင်ရှိတဲ့ energy အားလုံးကို drain ဖြစ်သွားစေတဲ့အရာသူကြုံရတဲ့အတွက်ကြောင့်အဲ့လူကများသောအားဖြင့်လူတိုင်းကလေပြဿနာဒီတိုင်းဖြစ်လာတာမဟုတ်ဘူးကျွန်တော်တို့နော် energy ကြောင့်နားလဲအာမင်ဒါကြောင့်လို့မရှိရဲ့နော် relationship master ဖြစ်နေဆိုလို့ရှိရင်နော်တဲ့ energy ကိုနားလဲပါအာမင်ဆိုတော့ဒါကြောင့်လို့နော်ကိုနဲ့ချေရတဲ့သူဒါမှကိုယ့်ရဲ့ဇနီးတဲ့ come on တဲ့ကိုနဲ့လောက်ပေါ်ဆောင်မရှိရဆိုလို့ရှိရင်ဒီပြဿနာတွေကျွန်တော်ဖြစ်တဲ့အခါကပြဿနာတွေများသောအဖြစ်ဖြစ်ကြတဲ့အရာတွေကဘာလဲဆိုရင် energy drain ဖြစ်တဲ့ကြောင့်drain ဖြစ်တဲ့ result ကနေပြီးတော့အဲ့တော့ကိုသတိမမူပဲနဲ့ဆက်ပြီးတော့မှလှုပ်ဆောင်တဲ့အခါမှာဆက်ပြီးတော့မှလူတွေနဲ့တွေ့တဲ့အခါမှာနော်ဆိုတော့နော်များသောအဖြစ်နော်ကျွန်တော်တို့ဒါကိုအကောင်းကောင်းကြီးအကြံပေးအဲ့ပါသင် energy drain ဖြစ်တဲ့ပုံစံကြီးနဲ့လေသွားပြောမချိန်တွေးနဲ့เนาะ energy drain ဖြစ်တဲ့ပုံစံကြီးနဲ့လေသင်ရဲ့မိသားစုနဲ့သင်ရဲ့ဇနီးတဲ့နဲ့သင်ရဲ့ခင်မွန်းတဲ့နဲ့သင်စကားသွားပြောရင်သင်စိတ်အာရုံကလည်းအဲ့မှာရောက်မှာမဟုတ်ဘူးเนาะသင်ရဲ့စိတ်ကเนาะဒီပြီးခဲ့တဲ့အလုပ်ပေါ့ဒါမှမဟုတ်ရှင်သင်တကယ်ကိုစူးစမ်းပန်းစားဖြစ်ညစ်ပြီးအားထုတ်လိုက်ရတယ်เนาะဒါဖြစ်တဲ့တချို့သော project တွေเนาะဆရာဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်ပေါ့เนาะကျွန်တော်စင်ကာပူကိုရောက်လာတဲ့အခါမှာကျေးဇူးတော်အားဖြင့်ပေါ့เนาะဘုရားရှင်ကကျွန်တော်ကိုဒီအမှုတော်ဆောင်ပေါ့နော် staff ဆိုတဲ့အနေထားကနေဖျားရှင်ကကျွန်တော်တို့ကို the city အသင်းတော်မှာပေါ့နော်ဆရာဆိုဒီယာဆရာတိုက်တက်နဲ့ဆရာမဆူဇန်တို့ပေါ့နော်ဆရာတို့ဆရာမတို့ရဲ့ဆရာမမေရီတို့လည်းရှိတယ်ဆရာတို့ဆရာမတို့ရဲ့ဥဆောင်လမ်းပြမှုနဲ့အတူကျွန်တော်အနေနဲ့ assistant pastor တယောက်အနေနဲ့အရင်ဆုံးတော့ကျွန်တော် full time staff ပေါ့နော်staff ပြီးတော့ assistant pastor နေပေါ်မှာ pastor တယောက်ဖြစ်လာဒါပေမဲ့အဲ့တော့ pastor ဆိုပေမဲ့လည်းကျွန်တော်အနေနဲ့များသောအားဖြင့်နော်ဟိုပို့ပြီးလောက်ရတဲ့အရာကကျမ်းစာကြောင့်ဖြစ်တယ်ဆိုတော့ကျမ်းစာကြောင့်ဒီကျွန်တော်ရဲ့ strength ပေါ့နော်ဒီနေ့အဖြစ်ကျွန်တော်အရင်တော့ဥဆောင်နေတယ်အဲ့ဒါကျွန်တော်ရဲ့ strength ဖြစ်တယ် strength ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်ဒါပေမဲ့အခုအချိန်မှာကျတော့ကျွန်တော်ကိုဘုရားရှင်ကဆရာတို့ရဲ့ဒါပေါ့နော်ဥဆောင်လမ်းပြခြင်းလည်းပါတယ်ဘုရားရှင်ရဲ့မဆာခြင်းလည်းပါတယ်ကျွန်တော်စင်ကာပူနိုင်ငံမှာအမှုတော်ဆောင်ကြောင့်နေပေါ့နော်ဒီမြန်မာအသင်းတော် CMC အသင်းတော်မြန်မာ congregation ကိုဥဆောင်ရတဲ့ဖြစ်လာတဲ့အခါမှာကျွန်တော်ရောက်လာတဲ့အခါမှာကျွန်တော်တို့အသစ်တွေအများကြီးတင်ပြတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာအသင်းတော်တွေလုံထုံးလုံနေနဲ့စင်ကာပူမှာလုံထုံးလုံနေပေါ့နော်ဆိုတော့အနေနဲ့အများတော့ကွာခြားတယ်ပေါ့နော်ကွာခြားတဲ့အခါမှာကျွန်တော်နေနဲ့အများကြီးတင်ပြတယ်နောက်တစ်ခုကကျွန်တော်တို့အရန်ခက်ခဲတဲ့ຢာပါဆိုရင်ဒီ exam ပေါ့နော်တနည်းအားဖြင့်စရင်းစရာတွေလုပ်တဲ့အခါမှာကျွန်တော်တို့တော်တော်လေးကိုပေါ့နော် energy အရန်ထုတ်ရတယ်ပေါ့နော်ဆိုအဲ့လိုမျိုးကိစ္စတွေလုပ်တဲ့အခါမှာကျွန်တော်တို့တချို့သောအရာတချို့သော report တွေဆိုလို့ရှိရင်ကျွန်တော်တို့အရန်ကို energy ထုတ်ရတဲ့အခါမှာတကယ်ကိုအဲ့ဒီအရာကြီးကိုเนาะကျွန်တော်လုပ်ပြီးသွားတဲ့အချိန်မှာနောက်တစ်ခေါက်အဲ့ဒီအရာကိုထပ်ပြီးမလုပ်ချင်တော့ဘာလို့ဆိုတော့အဲ့ဒီအရာเนาะအဲ့ဒီအရာကိုစဉ်းစားတဲ့အခါမှာကျွန်တော်ဒီကိုယ့်ရဲ့ energy ကုန်ခန်းသွားတဲ့အတွက်ကြောင့်ကျွန်တော်ကဒါကိုမကြိုက်ငါမလုပ်ချင်ဘူးဆိုပြီးတော့ပြန်ပြီးတော့ဖြစ်သွားလိမ့်ရှိတယ်အဲ့ဒီအရာလုံးကကျွန်တော်တို့မှာကျွန်တော်တင်နေတဲ့အရာဖြစ်တယ်ပေါ့နော်ဒီမှာရှင်းမိသားစုကျွန်တော်အားပေးချင်တယ်เนาะဒါမှမဟုတ်ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့လှုပ်ဆောင်တဲ့အလုပ်တီးတီးမှာဘာရှိလဲဒီကျွန်တော်တို့ different amount of energy เนาะဒီကျွန်တော်တို့သုံးဆွဲရတဲ့မတူညီတဲ့ energy တွေရှိရဆိုတာကိုနားလည်စေချင်တယ်အဲ့ဒီတော့ကြောင့်ဒီကျွန်တော်ရဲ့အသက်တာထဲမှာ
ဘာလို့လဲဆိုရှင်ကျွန်တော်ရဲ့တရားတွေမှာကိုရဲ့ဘောနော် energy တွေပေါ့နော်အဲ့ဒီ energy 4 energy ဆိုတဲ့အရာကိုကျွန်တော်အနေနဲ့မကြခင်မှာကျွန်တော်အနေနဲ့ပြောပြသွားမယ်ဆိုတော့ကိုရဲ့တရားတွေမှာပြန်ပြီးတော့မှဒီ energy တွေကိုကျွန်တော်ဒီပြန်လဲပြီးတော့မှဆက်စစ်ဖို့ရန်အတွက်ဖြစ်ပါတယ်ဘယ်အရာတွေကတင့်ရဲ့ energy တွေကို drain လုပ်သွားလဲဘယ်အရာတွေကတင့်ကိုဆွဲယူသွားလဲနောက်တစ်ခုကဘယ်အရာတွေကတင့်ကိုစွန့်ရင်နဲ့ခွန်အားရစေတယ်လဲဆိုတဲ့အရာကိုဆရာအနေနဲ့ဆက်ပြီးတော့မှဝေမျှတော့ဖြစ်ပါတယ်ဆိုတော့ for spiritual energy okay ဆိုတော့ဆရာတို့နောက်ဘက်တော်တွေမှာဆရာတို့တခုကြည့်တဲ့အခါမှာမတ်သဲခန်းကြီး26အပိုင်ငယ်40ကနေ43မှာဘာတွေ့ရလဲဆိုရှင်မတ်သဲ26အပိုင်ငယ်40ကနေ43မှာsorry 41ကိုဆရာဖတ်လိုက်မယ်เนาะဆိုတော့အရှိမတော့တပည့်တော်တွေကအိပ်ပျော်နေတယ်ယေရှုခရစ်တော်ပြောတယ်လေငါနဲ့တနာရီမြတော့မကွာနိုင်ဘူးလားပေါ့เนาะဆိုတော့ပြောပြီးတော့မှမဿဲ26အပိုင်ငယ်41မှာစုံစမ်းနှောက်ယှက်ခြင်းနဲ့ကင်းလွတ်မည်အကြောင်းဆုတောင်းလျက်စောင့်နေကြလောစိတ်ဝိညာဉ်ကစေတနာရှိ냐တော့လေကိုမူကားအားနေသည်ဟုပေတရုဟာမိန့်တော်မူပြီးမှာဒီကျွန်တော်ရဲ့အသက်တာထဲမှာအားမနေပါစေနဲ့အာမင်ဆိုတော့အားမနေပါစေနဲ့ energy ကြောင်းကျွန်တော်ပြောနေတယ်ဒီကျွန်တော်ရဲ့အသက်တာထဲမှာအားမနေဖို့လိုအပ်တယ်เนาะဆိုတော့အဲ့လိုကြောင့်ကျွန်တော်အနေနဲ့ဒီ energy found လေးခုအကြောင်းကျွန်တော်အနေနဲ့ပြောပြချင်ပါတယ်အဲ့ဒီကတစ်ခုကိုတော့ဒီမှာ share တွေအားလုံးကအလိုလျောက်သိပြီးသားဖြစ်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ် okay ပထမ energy တစ်ခုကျွန်တော်အနေနဲ့ပြောပြချင်ပါတယ်အင်မတန်အရေးကြီးပါတယ်ပထမ energy ဒီမှတ်ထားလို့ရတယ်เนาะဒါမှမဟုတ်ရှင်ကို note down ပေါ့เนาะတင်ဘုရားရှင်ဖွင့်ပြတဲ့အရာတင်နားလေတဲ့အရာပေါ့เนาะ comment ထဲမှာလည်းလွတ်လွတ်လပ်နဲ့ share ခဲ့ပေးလို့ရပါတယ်လို့ဆိုတော့နော်ဒီအရာကိုပြန်ပြီးအချိန်ရမယ်ဆိုပြန်ပြီးတော့လည်းဖြစ်နိုင်ပြန်ပြီးနားထောင်စေခြင်းနဲ့ပြီးတော့ဆရာလုတ်ခိုင်းတဲ့ကျွန်တော်လုတ်ခိုင်းတဲ့အရာတွေကိုလည်းဖြစ်နိုင်ပေါ့နော်ကျေးဇူးပြုပြီးလက်တွေလှုပ်ဆောင်စေခြင်းပါတယ်နော်ကျွန်တော်တို့အတူတူကြီးထွားရအောင် okay နံပါတ်1 energy ကဆရာတို့ရဲ့တရားထဲမှာဘာလဲဆိုလို့ရှိရင်ပထမနံပါတ်1 energy ကခန္ဓာပိုင်းဆိုင်ရာenergy ခွန်အားပေါ့နော်တနည်းအားဖြင့်ဆရာတို့ကဘာလို့နားလဲဆိုရင် physical energy ဖြစ်ပါတယ်နံပါတ်1ဘာလဲ physical energy ဆိုတော့ယနေ့ကျွန်တော်တို့ခေါင်းဆောင်တယောက်အနေနဲ့ကျွန်တော်တို့ energy ကိုကျွန်တော်တို့ဒီနားလှည့်ဖို့လိုအပ်တယ်ရိုးလေးပဲခေါင်းဆောင်တယောက်ကအေးပြတ်တယ်ခေါင်းဆောင်တယောက်ကအားရနေအရန်သုံးထားရဆိုလို့ရှိရင်အဲ့ဒီလူကokay ဆုံးဖြတ်ချက်တွေမှန်ကောင်းမှန်နိုင်တယ်ဒါပေမဲ့လေရေရှည်မကောင်းအဲ့ဒီဟာ okay ဆိုတော့ကျွန်တော်တို့ကိုဘယ်အရာတွေက energy gain ဖြစ်စေလဲเนาะဆိုတော့ energy ရစေတယ်လဲဆိုလို့ရှိရင်ကျွန်တော်တို့အားပေးခြင်းနေရာကပါလဲဆိုလို့ရှိရင်တယောက်တော့တူမှာမဟုတ်ဘူးများသောအားဖြင့်ကျွန်တော်တို့အစားအသောက်ဖြစ်တယ်တနည်းအားဖြင့်အိပ်ဆက်အနားယူခြင်းအစားအသောက်နဲ့အိပ်ဆက်အနားယူခြင်းအဲ့ဒီကကျွန်တော်တို့ကို energy ရတယ်ဆို physical energy အရင်ကြီးတယ်ဆိုတော့ဒါမှမဟုတ်ကျွန်တော်တို့ခေါင်းဆောင်တော်တော်များများရဲ့အသက်တာထဲမှာphysical energy မပြေဝမိဘူးတနည်းအားဖြင့်အေးပြတ်သွားတာပဲဖြစ်ပေါ့เนาะဒါမှခရီးတွေပါခဏသွားတာပဲဖြစ်အဲ့ဒါတွေအများများတဲ့အခါမှာဘာဖြစ်တက်လဲဆိုလို့ရှိရင် physical energy အားနေတဲ့အခါမှာဒီကျွန်တော်ဆုံးဖြတ်ချက်မှားတတ်တယ်ဒေါသထွက်လေတတ်တယ်ဒီကျွန်တော်လူသူတစ်ပါးကိုနာကျင်စေတဲ့အရာတွေချို့သောခေါင်းဆောင်တွေအရန်ကောင်းတယ်အရန်လဲတော်တဲ့ခေါင်းဆောင်တွေဒါပေမဲ့သူတို့မယူရမိဘူးဒါပေမဲ့ဖြစ်သွားတယ်ဘာလို့ဆိုလို့ရှိရင်ကျွန်တော်ရဲ့တရားမှာ energy တွေကိုကောင်း handle မလုပ်မိတဲ့ကြောင့်ဖြစ်ပါဆိုတော့သူတို့ဘာကိုပြောရတဲ့ကျွန်တော်တို့အများနဲ့ကိုယ့်ကိုပဲဆင်ခြင်နေတယ်ပေါ့နော်ကိုကအရေးကြီးတာပေါ့အာမင်ဆိုတော့ဒီမှာရှေ့သူတွေအားလုံးလည်းကိုယ့်ကိုဆင်ခြင်ပါကျွန်တော်ရဲ့တရားထဲမှာဘယ်အရာတွေကတင့်ကို physical energy ဖြစ်အောင်လှုပ်ဆောင်ပေးမလဲเนาะဆိုတော့အဲ့အရာလေးကိုတဲ့ချရေးပါအာမင်ဆိုတော့ဘယ်အရာတွေကတင့် physical energy ကိုတိုးပါအောင်လှုပ်ဆောင်ပေးမလဲဒါမှမဟုတ်ခေါင်းဆောင်တယောက်အနေနဲ့ကျွန်တော်တို့ဒီ physical energy အင်မတန်အရေးကြီးတယ်เนาะဆိုတော့ဒီကျွန်တော်ခုနကတော့ယေရှုခရစ်တော်ပြောခဲ့တယ်เนาะကိုကအားနေနေလို့မဖြစ်ဘူးเนาะစိတ်ကတော့အားရှိတယ်ဝိညာဉ်ကတော့အားရှိပြီးတော့မှကိုအားနေတာမျိုးလည်းမဖြစ်စေပါနဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့ခန္ဓာကိုယ်ကို take care လုပ်ခြင်းကเนาะဒါကျွန်တော်အခုသိနေနေပေါ့เนาะဘုရားရှိခိုးကိုတုံ့တင်နေတဲ့အရာတွေကတစ်ခုဖြစ်တယ်ခန္ဓာကိုယ်ကို take care လုပ်ခြင်းကတကယ်တော့ဘာလဲဆိုရင်အဲ့ဒါက worship ဖြစ်တယ်အာမင်အာမင်အမျိုးသမီးများအာမင်ဆိုတော့တဲ့ခန္ဓာကိုယ်ကို take care လုပ်ခြင်းကအဲ့ဒါဘာလဲဆိုရင်တကယ်တော့ worship ဖြစ်တယ်ကျွန်တော်မြင်တတ်မယ်ဆိုရင်လေเนาะအဲ့ဒါက worship ပဲဘာလဲဆိုရင်အဲ့ဒီကျွန်တော်တို့ဒီကျွန်တော်ကိုဖျားရှင်ပေးရတဲ့ healthy body ပေါ့နော် healthy life ပေါ့နော်ဒီအပြည့်တကယ့်ကိုကျွန်တော်ရဲ့ခန္ဓာကိုယ်ကိုကျွန်တော်တို့ဒီကျန်းမာအောင်ကျွန်တော်တို့ဒီနေထိုင်တတ်ခြင်းပုံမှန်စားတောက်ခြင်းပုံမှန်အိပ်ဆက်အနားယူခြင်းကတကယ်တော့ worship ဖြစ်တယ်ကျွန်တော်ရဲ့ worship ကဘယ်ကနေစလဲဆိုရှင်တင့်ကိုတင်ဘလို့ treat လုပ်လဲဆိုရတာကနေစတယ်လို့ကျွန်တော်အနေနဲ့အဲ့လိုနားလည်မိပါတယ်ဒီဖျားပေးရတဲ့ဒီခန္ဓာကိုယ်လေးเนาะဖျားရဲ့တပိတ်သားထဲမှာဒီခန္ဓာကိုယ်လည်းပါပါလိမ့်မယ်เนาะမှန်ပါတယ်ဒီခန္ဓာကိုယ်ကြီးကမြေကြီးက
မြေမုတ်ကလာတော့မြေကြီးကိုပြန်သွားမဲ့ခန္ဓာကိုယ်ပဲเนาะ perfect ဖြစ်တဲ့ခန္ဓာကိုယ်ကြီးရောမဟုတ်ပါဘူးဒါပေမဲ့လည်းဒီဘုရားရှင်ကျွန်တော်တို့ကိုဒီလောကမှာအသက်ရှင်နေတိုင်းခါမှာဒီယာယီတဲမှာရှိနေတဲ့အချိန်မှာဘုရားရှင်ကကျွန်တော်တို့ကိုဒီခန္ဓာကိုစောင့်ရှောက်ခိုင်းတယ်ဘာလို့လဲဆိုကျွန်တော်ပြောစရာရောအများကြီးရှိရပါတော့เนาะဝိညာဉ်ရဲ့အရာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်တော့ဒါကဘုရားရှင်ကျိန်းဖို့တော်မူတော့ဗိမာန်တော်တနည်းအားဖြင့်ဒါရှိတော်ဝိညာဉ်တော်ကတဲ့ပေါ်မှာတောင်းလောင်းတက်ရောက်ပြီးတော့ဘုရားရှင်တင့်ကိုကြီးမားစွာသုံးခြင်းနဲ့ဒါလို့ကျွန်တော်ရဲ့တရားမှာခန္ဓာပိုင်းဆိုင်ရာမှာကျမ်းပါဖို့လိုအပ်တယ်ဒါပေမဲ့စီးပွားရေးလုပ်ငန်းကိုဦးဆောင်နေသူလည်းကျွန်တော်အားပေးချင်ပါတယ်တင်ကလုပ်ငန်းတစ်ခုဦးဆောင်နေသူတင်တာ၍ကြီးမားသောအလုပ်ကိုလုပ်ဆောင်ဆက်ပြီးဦးဆောင်နေဆိုရှင်တင်ရဲ့အသက်တာတွေမှာမဖြစ်မနေတဲ့ဦးစားပေးတဲ့အရာပါဆို physical energy ဖြစ်တယ်physical energy ဖြစ်တယ်ကျမ်းမာနေပါစေအာမင်ကျမ်းမာနေပါစေကျွန်တော်တို့ထပြေးတာပဲဖြစ် walk up လုပ်တာပဲဖြစ်နောက်တူပဲပေါ့နော်ဆိုတော့ကျွန်တော်တို့ lash out တယ်တခုခုပေါ့နော် something အဲ့ဒီအရာလေးကိုကျွန်တော်အနေနဲ့လောက်ဆောင်စေခြင်းနဲ့ပြီးတော့ကိုစားတော့ဆရာရှိတဲ့အရာကိုပုံမှန်စားပါတစ်ခါလေးမှကျွန်တော်လည်းဖြစ်တတ်တယ်တစ်ခါလေးမှပုံမှန်မဖြစ်ဘူးပေါ့နော်ဆိုတော့အဲ့ဒီအရာတွေကကျွန်တော်တို့ကိုဘာဖြစ်စေနိုင်ဆိုကျွန်တော်ရဲ့အစာအိမ်ကိုထိခိုက်လာစေနိုင်ဆိုတော့အခုဘုရားရှင်ကျွန်တော်ကိုတုံတင်နေတဲ့အရာတွေကပေါ့နော်ကျွန်တော်ပြန်ပြီးကိုမြတာဖြစ်တယ်ဆိုတော့ကျွန်တော်ရဲ့တော်ရဲ့မှာတစ်ခါလေးမှအလုပ်များလို့တင်လားတစ်ခါလေးမှစိတ်တက်ကြလို့တစ်ခါလေးမှစိတ်ပြက်လို့ဖြစ်တယ်เนาะကျွန်တော်တို့ကစိတ်တက်တွေကြားစိတ်တွေပြက်ဘာလို့လဲဆိုရင်အစားတောက်တွေကပြက်အိပ်ပြက်เนาะကျွန်တော်တို့ရင်ဆိုင်ရမယ့်ပြဿနာကိုကျွန်တော်တို့ကရှောင်ပြေးဖို့ကျွန်တော်တို့စူးစမ်းတယ်เนาะရှောင်ပြေးဖို့စူးစမ်းလို့ကျွန်တော်တို့မှာ energy တွေကပိုကုန်နေလေเนาะ energy ကပိုကုန်နေလေเนาะလူကဘာဖြစ်လဲဆိုရှင်เนาะအစားတောက်ပြက်အိပ်ပြက် physical energy down ရောကျွန်တော်အားပေးခြင်းတယ်လူကလေဝိညာဉ်ကြီးကမှာဘလောက်ပဲ energy ရှိ physical down ရင်အဆင်မပြေဘူးเนาะအဆင်မပြေဘူးဒါမှမဟုတ်ခုနကယေရှုခရစ်တော်ပြောခဲ့တဲ့ရเนาะနော်ခန္ဓာနော်ဝိညာဉ်ကစိတ်ရှိတယ်အားရှိတယ်နော်ခန္ဓာကိုယ်ကစိတ်မရှိတာမျိုးအားမရှိတာမျိုးမဖြစ်ပါစေနဲ့ physical energy အဲ့ဒီ physical energy ကိုဒီမှာရှင်းကြည့်သူမိသားစုများဂရုစိုက်ပေးပါအင်မတန်မှအရေးကြီးပါတယ်ကိုယ့်ကိုလည်းပြန်ပြီးဆက်စစ်ပါငါရဲ့တက်တာတွေမှာphysical energy drain ဖြစ်နေလားကိုယ့်ကိုပြန်ပြီးဆက်စစ်နော် physical energy ဘယ်ဘိုင်းမှာငါ drain ဖြစ်နေတယ်လေเนาะဆိုတော့အေးမဝတာလားဒါမှမဟုတ်ရင်ပုံမှန်မစားဖြစ်တာလားเนาะနောက်ကျွန်တော် junk food တွေပဲစားနေရလားเนาะအဲ့ဒီအရာလေးကိုပြန်ပြီးမှဆန်းစစ်เนาะကျွန်တော်စီးတယ်အမြဲတမ်းပြောတယ်เนาะခောက်ဆွဲတွေမစားနေတဲ့เนาะစင်ကူနိုင်ငံကျွန်တော်ရောက်တဲ့ခါမှာအခုလိုမျိုး second break ဆိုတော့ခောက်ဆွဲတွေအများကြီးဝယ်တာလေဆိုတော့စီးတယ်ပြောတယ်ပေါ့เนาะခောက်ဆွဲဘာဖြစ်နေတာဖြစ်တယ်ဆိုတော့မှတ်ပါတယ်เนาะတကယ်တော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်အတွက်ဘယ်ရာကအားဖြစ်တယ်ဆိုရှင်ကျွန်တော်ထမင်းစားမှကျွန်တော်ကပို့ပြီးအားရှိတယ်လို့ခံစားပမာဆိုလေเนาะမြန်မာလူမျိုးဆိုတော့ထမင်းစားမှအားရှိခံစားရเนาะဆိုတော့ငပိပါနေဆိုတော့တကယ်ရှလွတ်ပေါ့เนาะ share ပဲ okay ဆိုတော့အားရှိလို့ခံစားတော့တရုတ်လူမျိုးတွေကြတော့သူတို့ခောက်ဆွဲစားရင်တော့အဆင်ပြေမလားမသိဘူးเนาะကိုရီကြတော့ထမင်းစားလိုက်ရမှအားရှိလို့ခံစားဆိုတော့ကျွန်တော်ရဲ့တော်တွေမှာအဲ့တော့လေ့လာသိမြရတယ်ဟိုတေချာကောင်းမွန်တဲ့အိတ်ဆက်အနားယူခြင်းမရှိဘူးကောင်းမွန်တဲ့ထမင်းမစားတော့လို့ရှိရင်တင်မှာထမင်းတို့ကစားသုံးခြင်းကကျွန်တော်တို့ကိုအုံနောက်ထဲမှာဗာလဲအောက်ဆီဂျင်လာကျွန်တော်တိတ်တော့ဆေးပညာပိုင်းဆိုင်ကျွန်တော်တိတ်နားမလဲဘူးဒါပေမဲ့နော်လုံလောက်တဲ့အောက်ဆီဂျင်လာတနည်းအားဖြင့်လုံလောက်စာတွေးခေါ်မှုပေါ့နော်ဒီနေ့ physical energy ကဒီနေ့ကျွန်တော်ရဲ့တရားတွေမှာတကယ့်ကိုပေါ့နော်ကျွန်တော်ရဲ့ဆုံးဖြတ်ချက်ချတဲ့အရာမှာကျွန်တော်အမှုရာလှုပ်ဆောင်တဲ့အခါ productivity ကိုအားကောင်းစေတဲ့အရာတွေကတစ်ခုဖြစ်တယ်ဆိုတော့မမေ့ပါနဲ့ okay ဆိုတော့နောက်တဲ့နံပါတ်1ကပါလဲဆိုရင် salary ရဲ့တရားတွေမှာဆက်ပြီးမှစဉ်းစားဆင်ခြင်တဲ့အရာဘာလဲဆိုရင်နံပါတ်2ဒီ emotional energy ဆိုတော့ဒီအရာကဒီ salary ရဲ့တရားတွေမှာအရေးကြီးတဲ့ energy တွေကအရာတွေကတစ်ခုဖြစ်ပါတယ်ဆိုတော့ဆရာအနေနဲ့ဒီအရာလေးကိုဆရာအရင်သဘောကျဒါလေးကိုဖတ်ပြချင်ပါတယ်အဲ့ဒါပါလို့ဆိုရင် you cannot lead at the highest level or love from the deepest part of your heart when you are emotionally empty เนาะ so you cannot lead မြန်မာဦးဆောင်နိုင်မှု at the highest level အမြင့်ဆုံးသော level မှာဒါမှမဟုတ်ရင် or love from the deepest part of your heart တဲ့နှလုံးသားရဲ့အနက်ရှိုင်းဆုံးတဲကနေလူတွေကိုမချစ်နိုင်ဘူးသို့မဟုတ်အမြင့်မားဆုံးသောနေရာကနေတင်လူတွေကိုမဦးဆောင်နိုင်ဘူးဘယ်နေရာမှာဆိုရင် where you are emotionally empty တဲ့အထဲမှာ emotionally စိတ်ပိုင်းဆိုင်ရာမှာ empty ဖြစ်နေရဆိုလို့ရှိရင် emotional energy empty ဖြစ်တယ်ဆိုလို့ရှိရင်မချစ်နိုင်ဘူးတကယ်ချစ်နိုင်မှာမဟုတ်ဘူးเนาะမချစ်နိုင်ဘူးတဲ့ဥဆောင်နိုင်မှာလည်းမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်ရဲ့တရားတွေမှာကျွန်တော်အမြဲတမ်းဆင်ခြင်တယ်ပေါ့နော်အမှုတော်ဆောင်တွေဖြစ်တဲ့အခါမှာကျွန်တော်အမှုတော်ဆောင်ဒီနော်ချစ်ကိုချစ်ရမယ်နော်ချစ်စရာမကောင်းတဲ့သူတွေလည်းချစ်နော်ချစ်စရာကောင်းတဲ့သူတွေလည်းချစ်စရာမကောင်းတဲ့သူတွေလည်းချစ်အမှုတော်ဆောင်တွေကချစ်ကိုချစ်ရမယ်နော်ဟုတ်တယ်မလားလူတော်ကအမြင်နဲ့အမှုတော်ဆောင်တွေဆိုတာလူကိုချစ်ဖို့ပဲလေနော်လူတွေကိုအမှုဆောင်သူကချစ်ကိုချစ်ရမယ်ဆိုတော့ကျွန်တော်ရဲ့တရားမှာအဲ့ဒါအမြဲတမ်းသိရပါဆိုတော့ကျွန်တော်ဒီလူပေါင်းစုံနဲ့ပေါင်းသင်းဆိုင်အတွက်ကြောင့်လူပေါင်းစုံနဲ့ကျွန်တော်ရဲ့တရားမှာဖြတ်ကျော်ခဲ့မှုတယ်ကျွန်တော်စိတ်ယုံကြည်စိတ်ချရတဲ့သူတွေရှိတယ်နောက်ဒီမှာနော်တစ်ခါတည်းမှာ
ကိုကြေကွဲစေတဲ့သူတွေရှိတယ်မျိုးစုံမှာကျွန်တော်ဖြတ်ကျော်ရတယ်အဲ့လိုဖြတ်ကျော်တဲ့ခါတိုင်းမှာအင်မတန်မှအရေးကြီးတဲ့ခါကြီးကျွန်တော်ရဲ့တရားတွေမှာ emotional energy ဖြစ်ပါတယ် emotional energy ကျွန်တော်တို့ deplete ဖြစ်သွားပြီဆိုလို့ရှိရင်ကုန်ခန်းသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့တရားတွေမှာကောင်းမွန်စွာဥဆောင်နိုင်ခြင်းမရှိတော့ပါဘူးဒါမှမဟုတ်ရှင်တဲလူတွေကိုလည်းမချစ်နိုင်တော့ပါဘူးတကယ်တော့တဲမချစ်နိုင်တာတော့မဟုတ်ပါဘူးเนาะတနည်းအားဖြင့်မချစ်တတ်တာပေါ့နော်ချစ်တတ်ဖို့ရတဲ့သင်ကသင်ကိုဖျားပေးရတဲ့ energy တွေကို emotional ကလည်း energy ပဲเนาะအဲ့ဒီ energy တွေကိုကျွန်တော်တို့ကကျွန်တော်တို့ကထိမ့်သိမ့်ပြုစုတတ်ဖို့ရတဲ့အင်မတန်မှအရေးကြီးပါတယ်ဆိုတော့ emotion energy တဲ့ကုန်ခန်းသွားတယ်ဆိုလို့ရှိရင်เนาะဒီသင်အတ္တတာထဲမှာများသောအားဖြင့်စိတ်မရှိတာမချစ်နိုင်တာခွင့်မလွှတ်နိုင်တာမတီးခံနိုင်တဲ့ဆိုတဲ့အရာနာကျင်တဲ့အရာတွေတင်းရဲ့တရားတွေမှာပို့ပြီးတော့မှတိုးပေါ်လာနေတာဖြစ်ပါတယ်ဆိုတော့ဒါလို့ရှိရင်တင်းရဲ့တရားတွေမှာထို emotional energy ကိုတင်ဘယ်လိုမျိုးပြန်ပြီးrefill ပေါ့နော်ပြန်လို့ခုနကတော့ကျွန်တော်တို့ physical energy ကတော့တင် refill လုပ်မယ်ဆိုရှင်အစားအသောက်အိတ်ဆက်အနာယူခြင်းဒါမှမဟုတ်တရေတမောအိတ်ခြင်းဒါကိုယ့်ကိုလေ့လာစမ်းစစ်ကြည့်ပေါ့နော်ပြီးတော့ဆရာတို့အားဆေးတွေတောက်တယ်ပေါ့နော် multivitamin တွေတောက်တာတို့နောက်ပြေးရာတို့လေ့ကျင့်ခန်းလုပ်တာတို့ဒါတွေအားလုံးကျွန်တော်ရဲ့အသက်တာတွေမှာ physical energy တို့ပြန်ပြီးတော့ပြေးဝစေနိုင်တယ် emotional energy ကြတော့တယောက်နဲ့တယောက်တော့တူမှာမဟုတ်ပါဘူးเนาะဒီထဲမှာဘယ်နှယောက်ရှိလဲမသိဘူးเนาะဒီထဲမှာ extrovert ရှိလား introvert ရှိလားเนาะတကယ်ပဲတချို့ရကြတော့เนาะintrovert တို့ extrovert တို့ဆိုတာတချို့တွေကကြတော့လူတွေအများကြီးနဲ့ရှိနေတဲ့အခါမှာ energy ပိုတက်တာလို့ခံစားရတယ်เนาะအဲ့ဒါ extrovert ဖြစ်မယ်เนาะဆရာနားလည်တော့ပေါ့နော်မှားရင်လည်းပြောကြအောင်နော် introvert ကကြတော့ပါဆိုရင်လူတွေအများကြီးမလို့တယောက်တည်းနော်တယောက်တည်းနေရင်သူ energy ပြန်တက်တယ်နော်လူတွေအများကြီးဆိုအရင်စိတ်ရှုပ်တယ်နော်ဒီထဲမှာဘယ်နှယောက်ရှိလဲနော် Are you introvert or extrovert နော်ဆရာတော့ introvert နော်ကိုယ်တယောက်တည်းအဲ့လိုမျိုးလေးနေရတာသဘောကျတယ်ပေါ့နော်ဒါပေမဲ့ဖခင်ကတယောက်တည်းနေတဲ့သူလည်းဖျားသုံးတာပဲ extrovert လည်းဖျားသုံးတယ် introvert လည်းဖျားသုံးတယ်များသောအားဖြင့် introvert တွေကလေ introvert တွေကနော်အဲ့လိုတီးတဲ့တယောက်တည်းနေတဲ့သူတွေကအမှုတော်ဆောင်ဖြစ်လာအဲ့ဒါကျေးဇူးတော်ပဲအဲ့ဒါဖျားပြောင်းလဲပြီလို့နော်ဖျားမပြောင်းလဲပြီအဲ့ဒါ introvert တွေကအမှုတော်ဆောင်ဖြစ်မလာနိုင်ဘယ်လိုမျိုးလဲဆိုရင်အမှုတော်ဆောင်ကလူတွေကိုချစ်ရတာကိုလူတွေကိုအချိန်ပေးတယ်လူတွေနဲ့အတူသွားလူတွေနဲ့အတူ enjoy ဖြစ်တဲ့သူတွေကနော်အမှုတော်ဆောင်တကယ်တော့အမှုတော်ဆောင်ရဲ့ type ကနော် extrovert လာမသိဘူးဆိုတော့ extrovert တွေအမှုတော်ဆောင်ဖြစ်ရင်တော့အရန်ကောင်းတယ်လေနော်တကယ်လူတွေနဲ့တကယ် pastor ဖြစ်အဲ့လူတွေက pastor ဖြစ်အရန်ကောင်းတယ်ကျွန်တော်ရဲ့တော်ထဲမှာကျွန်တော် pastor calling ကိုကျွန်တော်အခုသွားနေတဲ့အချိန်မှာကျွန်တော်အများကြီးသိနေရပါဆိုတော့ကျွန်တော်ကိုယ်တိုင်က introvert တယောက်ဖြစ်တဲ့အခါမှာတရားဖြစ်ဒီဟောနော်အမှုတော်မြတ်နဲ့ဆက်ဆိုင်တဲ့အရာတွေမှာပေါ့နော်ကိုယ့်ရဲ့ emotional energy တွေကိုဘယ်လိုသုံးဆွဲရမလဲဆိုရာကိုကျွန်တော်နေတဲ့အများကြီးသိနေစေဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ချို့သောသူတွေအတွက်ကကြတော့တခြားသူတွေနဲ့အတူတူအပြင်သွားတာအလဲသွားတာအတူဈေးဝယ်ထွက်တာဆိုလို့ရှိရင်သူတို့ရဲ့ emotional energy တွေကပြန်ပြီးတော့မှပြည့်သွားတတ်ပါတယ်ဆိုတော့တနည်းအားဖြင့်ကျွန်တော်တို့တချို့တွေက emotional energy ဒါမှမဟုတ် emotional tank ပေါ့နော်ဒါ tank တစ်ခုလို့သဘောထားလိုက်ပါဒီ tank ထဲမှာတဲ့ emotional energy ဘယ်လောက် level ဒီရှိတယ်လေဆိုတော့ဖြည့်တာပေါ့နော်တင်း emotional level ကလုံးဝမရှိဘူးလားဒါမှမဟုတ်ရှင်ဒီလောက်ထိရှိနေလားဒါမှမဟုတ်ရှင်အပြည့်လားပေါ့နော်ဆိုတော့ကျွန်တော်ရင်းတာပါပြန်ပြီးဖြည့်မယ်ဆိုလို့ရှိရင်အရေးကြီးရကပါလဲဆိုလို့ရှိရင်ကျွန်တော်တို့တချို့တွေတော့ကကြတော့တူရဲပြန်ပြီးနေတဲ့ခါမှာတူရဲနေလို့ပြောတဲ့ခါမှာတယောက်တည်းစာအုပ်ဖတ်တာတယောက်တည်းတိတ်ဆိတ်ဆိတ်နေပြီးမှတချင်းနားထောင်တာအဲ့လိုမျိုးလေးကemotional energy ဟိုပြန်ပြီးတော့မှပြည့်စည်နိုင်ပါတယ်ဆိုတော့เนาะနံပါတ်1အချက်က emotional energy ဒီမိတ်ဆွေတဲ့တွေမှာ emotional energy drain မဖြစ်ပါစေနဲ့ emotional energy တာရီတိုးပါစေ emotional energy တိုးပါတဲ့လူတွေကဒီအကောင်းဆုံးသော level ကနေဥဆောင်နိုင်တဲ့အနက်ရှိုင်းဆုံးသောနေရာတွေကနေချစ်နိုင်သောသူတွေဖြစ်လာမှာဖြစ်ပါတယ်လို့ဆိုတော့ emotional energy ကောင်းတဲ့ခေါင်းဆောင်တွေကယနေ့သူတို့ကသူရဲ့ emotion ကိုကောင်းထိန်းချုပ်နိုင်တယ်ဒေါသထွက်စရာအပြုတ်မှုကိုတစုံတစ်ယောက်ကပြုတ်မှုလာရင်လည်းပဲကောင်းကြီးထိန်းချုပ်နိုင်တယ်ဆိုတော့ဒီခါဒီမှာကျွန်တော်တို့မထိန်းချုပ်နိုင်ဘူးလीเนาะခါဒီမှာကျွန်တော်တို့ meeting တွေမှာကျွန်တော်ဒီကိုယ့်ရဲ့ emotion ကိုမထိန်းချုပ်နိုင်မင်းတဲ့စကားတွေပြောမိတယ်လွန်မိတယ်ပေါ့နော်တချို့သောသူတွေကိုပြောမိတယ်တချို့သောလုပ်ရတွေကျွန်တော်တို့လုံးမိတယ်เนาะ emotional energy ဆိုရိုးလေးပဲ emotional energy လုံးဝမရှိတဲ့သူတွေကဘယ်လိုလဲဆိုရင်ပစ္စည်းတွေကိုကောက်ပေါက်တာတော့လုံးဝ0เนาะဆိုတော့နောက် emotional energy ရှိလာတဲ့ခါမှာတင်ကိုတင်ကောင်းကြီး self control လုပ်နိုင်လာမှာဖြစ်ပါတယ်လို့ဆိုအဲ့ဒါက number 1ချက်ဖြစ်တယ် okay number 3 energy are you stay okay เนาะ number 3 energy ကဘာလဲဆိုလို့ရှိရင်ဆရာတို့ကဘာလို့နားလည်လို့ရလဲဆိုရင် number 3 energy ဒီတနည်းအားဖြင့်mental energy ဒါမှမဟုတ် creative energy လို့ဆရာတို့နားလည်လို့ရပါတယ်ဒီ energy ကတော့ဘာကိုဆိုလဲဆိုရင်ဆရာတို့ရဲ့တနည်းအားဖြင့်
တနည်းအားဖြင့်ဆရာတို့ဒီတီထွင်ဖန်တီးနိုင်ခြင်းနဲ့သက်ဆိုင်တဲ့စိတ်ပိုင်းဆိုင်ရာခွန်အားလေးတစ်ခုဖြစ်ပါတယ်သူကဘာကိုလဲပြောလဲဆိုရှင်သူကတင်းရဲ့တရားထဲမှာဟိုနော်တင်ဘလိုမျိုးဥဆောင်လဲတင်ဘလို create လုပ်လဲတင်ဘလိုမျိုးပေါ့နော်ဘေးအရာတွေကိုတင်ဒီ result တွေ project တွေပေါ့နော်ဒီအရာတွေကို result ကောင်းကောင်းထွက်အောင် project တွေကို result ကောင်းကောင်းထွက်အောင်တင်ဘလိုလှုပ်ဆောင်လဲဆိုတဲ့အရာကိုတင်ရဲ့တရားထဲမှာရရှိစေတဲ့ energy တွေတခုဖြစ်ပါဆိုတော့ mental energy ဒါမှမဟုတ် creative energy ဒါမှမဟုတ်တင်ရဲ့ professional သက်ဆိုင်တဲ့လုပ်ငန်းခွင်နဲ့ဆက်ဆိုင်တဲ့energy တခုလည်းဖြစ်ပါတယ်လို့ဆိုတော့ဒီ energy ကတော့ကျွန်တော်ရဲ့အသက်တာထဲမှာmental ဒါမှမဟုတ် creative energy ဒီတနည်းအားဖြင့် knowledge နဲ့ဆက်ဆိုင်တဲ့ energy တခုလို့လည်းဆရာတို့နားလည်လို့ရနိုင်တယ်ဆိုတော့ knowledge လို့ပြောတဲ့အခါမှာဆရာတို့ extrovert နဲ့ introvert ရှိမှာပေါ့နော် extrovert ဆိုရင်လူတွေနဲ့တွေ့မယ်စကားပြောမယ်အသိဉာဏ်ပညာတွေဖလှယ်မယ်လက်ပိတ်ဆိုင်ထိုင်မယ်ဒါမှမဟုတ်တနေရာမှာထိုင်မယ်လေထန်ကြမယ်နော်လေထန်ကုန်ပေါ့နော်ဆိုတော့ဟိုပြောဒီပြောရေးလုပ်ကြမယ်ဒါဆိုရှင်နော် energy တွေတက်လာနော်ဆိုတော့ဒါ extrovert တွေ introvert တွေကကြတော့စာအုပ်တွေများဖတ်မယ် training တွေနားထောင်မယ်ဆိုတော့ဒီ mental ဒါမှမဟုတ် creative energy ဒီများသောအားဖြင့်ကျွန်တော်ရဲ့အသက်တာထဲမှာကိုယ့်ရဲ့ professional နဲ့ပဲလုပ်ငန်းခွင်နဲ့ပဲနဲ့ဆက်ဆိုင်တဲ့ energy တစ်ခုလည်းဖြစ်ပါတယ်ဆိုတော့အဲ့ energy မရှိဘူးဆိုရင်တော့တင်းရဲ့အတ္တထဲမှာတင်လှုပ်ဆောင်တဲ့လုပ်ငန်းတွေအတွက်လုံလောက်သောခွန်အားပေါ့နော် passion ကြာသွားတယ်ပေါ့နော် passion မရှိတော့ဘူးပေါ့ဆိုတော့ passion ကိုကျွန်တော်တစ်ခေါက်လည်းပြောခဲ့ပြီနော် passion ကဘာနဲ့တူတယ်လဲဆိုရင်ရေချိုးရတယ်တူတယ်နော်ရေချိုးရဲဆိုရဲကတင်ကတရက်တည်းရေချိုးပြီးတော့နောက်ရက်တည်းရေမချိုးလို့မရဘူးနော်ဆိုတော့ရေပြန်ချိုးပြီးဖို့လိုတယ်နော် passion ကအဲ့လိုမျိုးပဲနော်ဆိုတော့ကျွန်တော်ရဲ့တရားတွေမှာတခါတည်းပဲအစီဝေးတင်ဟောပြောပွဲတစ်ခုသွားတက်လိုက်လို့ဒါမှမဟုတ်စောင်းတုပ်ဖတ်လိုက်လို့ passion ရတော့မဟုတ်ဘူးဒီတင်ရဲ့အတ္တတွေမှာတင်ဆက်ပြီးတော့မှတင်ရဲ့ passion ကိုတင်ဆက်ပြီး feeding လုပ်ဖို့လိုအပ်တယ်ဆိုတော့ဆရာတော့နော် feeding လုပ်တဲ့ခါမှာနှုတ်ကပတ်တော်နော်အဲ့ဒါအရင်ကြီးနံပါတ်1အဲ့ဒါအမြဲတမ်းဆရာသတိပေးပါတယ်နံပါတ်2ကတော့တင်ရဲ့အတ္တတွေမှာတင်သွားနေတဲ့ level အတွက်တင်ဘာလိုအပ်တယ်လဲဆိုရှင်တင်ရဲ့လုပ်ငန်းခွင် level အတွက်တင်ဒီအဲ့ဒီ mental energy ကိုတင်လိုအပ်တယ်mental energy မရှိဘဲနဲ့တင်ကတင်ရဲ့စီးပွားရေးလုပ်ငန်းကိုတင်စတယ်ဆိုလို့ရှိရင်တင်ကဘာနဲ့တူလဲဆိုလို့ရှိရင်အပျော်စီးပွားရေးလုပ်ငန်းကိုစရနဲ့တူတယ်เนาะစီးပွားရေးလုပ်ငန်းအပျော်လေးပေါ့เนาะ play a game ပေါ့เนาะတင်ကစီးပွားရေးလုပ်ငန်းကိုเนาะတင်ကเนาะအပျော်လေးပေါ့เนาะ happy လေးနဲ့တင်ကလုပ်ငန်းတစ်ခုကိုစရနဲ့သွားပြီးတူပါလိမ့်မယ်မရှုမလှကြီးနဲ့တင်ဘောเนาะအဲ့လိုမျိုးဆိုလို့ရှိရင်တော့အခက်အခဲဒုက္ခတွေကြုံလာရနိုင်တယ်ဆိုတော့စနေနေ့အားပေးခြင်းနဲ့ရကပြင်ဆင်ပါเนาะပြင်ဆင်ပါအဲ့လိုမဖြစ်ဘူးလေဆရာယုံကြည်အာမင်ဒါပေမဲ့ပြင်ဆင်တဲ့အခါမှာဘာလိုအပ်တယ်လဲဆိုရင်တင်းရဲ့တရားမှာတင်းလုပ်ငန်းစီးပွားရေး level တွေကိုတင်သွားပြီးဆိုတာနဲ့အဲ့ဒီ professional level ဒီရပဲဆရာမကြာခဏပြောတယ် business level တွေသွားပြီးဆိုမှတော့တင်မှာ business skill logo လိုရတယ် business skill မရှိဘဲနဲ့တင်ကလုပ်ငန်းတစ်ခုကိုစဖို့တင်ပြင်ဆင်ရင်တင်ကစစ်နေပြင်းတဲ့ကိုဘာမှမပါဘဲနဲ့သွားတဲ့စစ်သားတယောက်နဲ့တူတယ်เนาะလေကွင်းထဲမှာဒီတိုင်းကြီးလမ်းလျှောက်ဖြတ်သွားမှဆိုတော့အတင်းကိုရန်သူတွေကเนาะတခါတည်းသူတို့လှုပ်ရှင်လို့လှုပ်လိုက်ပြီเนาะဆိုတော့အင်မတန်မှအရေးကြီးတယ်ဒါမှမဟုတ်တင်းရဲ့ပြင်ဆင်တဲ့အပိုင်းပြင်ဆင်မှာဒါပေမဲ့အဲ့လိုလှုပ်ဆောင်တဲ့အခါမှာလည်းလုပ်ငန်းတစ်ခုကိုတင်ကလှုပ်ဆောင်တဲ့အခါမှာလည်းတင်းရဲ့ professional ဆက်ဆံတဲ့ level တွေကိုတင်လှုပ်ဆောင်တဲ့အခါမှာလည်းအင်မတန်မှအရေးကြီးတဲ့အက energy ကိုတင်အမြဲတမ်းစဉ်းစားပါเนาะဆိုတော့ energy လို့ပြောတဲ့အခါမှာတနည်းအားဖြင့်အခုဒါ market business level ထဲမှာအောင်မြင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေလေ့လာကြည့်ပါသူတို့ဒီအမြဲတမ်းပဲလေ့လာနေတော့သူတွေဖြစ်တယ်အမြဲတမ်းစာဖတ်နေတော့သူတွေဖြစ်တယ်သူတို့ရဲ့ဒီပေါ့เนาะ creative energy ကိုဘယ်ကယူလဲဆိုလို့ရှိရင်လေ့လာခြင်းဖတ်ရှုခြင်းတွေကနေသူတို့ကအမြဲတမ်း absorb လုပ်နေရကိုဆရာတို့တွေ့ရပါလိမ့်မယ်။ကျွန်တော်တို့တင်ဒီစီးပွားရေး level တွေကိုတင်သွားဆိုရှင် that's creative energy ပေါ့နော် mental energy ကိုတင်ဘယ်တော့မှမမေ့ပါနဲ့။ဒီဆက်ပြောအမြဲတမ်းအားဖြစ်နေဖို့လိုရတယ်နော်။ဆိုတော့ဘာလို့ဆိုရင်လုပ်ငန်းလုပ်တဲ့အခါမှာဘယ်သူမှလောကူကူနဲ့ဖြတ်ကျော်ကြတာမဟုတ်ဘူးလောကူကူနဲ့ဖြတ်ကျော်တဲ့လုပ်ငန်းတွေကလည်းလောကူကူနဲ့ပြန်ပြီးမှကြာရှုံးသွားတယ်ရှိတဲ့ကြတာเนาะဆိုတော့မလွယ်ကူတာပိုကောင်းတယ်ဒါပေမဲ့ဆက်အားပေးခြင်းနေရကစီးပွားရေးလုပ်ငန်းတွေတင်ကဘာလို့လိုအပ်လဲဆိုရှင်တင်ရတဲ့တာတွေမှာ energy တွေကိုဖြည့်ပါအာမင် number 3 okay အထောက်အကူဖြစ်ပါသလားဆိုတော့number 3တဲ့ဒီဆရာနေနဲ့အားပေးခြင်းနဲ့number 3 number 4လေးကိုဆရာမသွားခင်မှာနောက်ထပ်တစ်ခုလေးဒီယာလေးလည်းဆရာအားပေးခြင်းမှာအဲ့ဒါဘာလဲဆိုလို့ရှိရင်အကယ်၍ပေါ့နော်တင်းရတဲ့မှာဒီ mental energy ကိုတနည်းအားဖြင့် creative energy ကိုတင်ကတိုးပွားခြင်းနဲ့ solution ရဲ့ကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်ဝါသနာပါတဲ့
ဝါသနာပါတဲ့အရာလေးတွေကိုလည်းတင်ကစီးပူးလှုပ်ဆောင်ခြင်းပေါ့နော်အဲ့ဒီအရာလေးကိုလည်းလှုပ်စေခြင်းတယ်တနည်းအားဖြင့်ကျွန်တော်ဆိုလို့ရှိရင်အခုဥမာပေါ့နော်ဥမာကျွန်တော်ဆိုရင်ကျွန်တော်ဒီအမှုတော်ဆောင်ကျွန်တော်ဖြစ်တဲ့ pastor ဖြစ်တယ်ဒါပေမဲ့ကျွန်တော်သဘောကျတဲ့အရာကဘာလဲဆိုလို့ရှိရင်ကျွန်တော်နှစ်သက်တဲ့အရာတွေကလည်းဘာလဲဆိုရှင် leadership နဲ့ပတ်သက်တဲ့အရာနောက်တစ်ခုက coaching နဲ့ပတ်သက်တဲ့အရာနောက်ဒီ business နယ်ပယ်မှာရှိတဲ့လူတွေကိုပတ်မိုးပေးနိုင်တဲ့ literature တွေပေါ့နော် business စာအုပ်တွေလည်းပါကောင်းပါနိုင်တယ်ဒီအမှုတော်နဲ့ဆက်ဆိုင်တဲ့အရာလည်းပါကောင်းပါနိုင်ဆိုတော့အဲ့ဒီအရာတွေကိုကျွန်တော်အနေနဲ့လေ့လာရတဲ့အခါမှာကျွန်တော်တို့ကျွန်တော်ကို creative energy တွေပို့ပြီးပေးပါတယ်နော်ဒါကြောင့်ဒီမှာရှင်းမိသားစုများတင်ကစီးပွားရေးနယ်ပယ်တွေကိုတင်သွားတာဖြစ်ဖြစ်အမှုတော်ပြန်နယ်ပယ်ပဲသွားတာပဲဖြစ်ဖြစ်ဘယ်နယ်ပယ်ကိုတင်သွားပါစေဆရာအားပေးခြင်းတွေကတင့်ရဲ့အသက်တာထဲမှာခြားပေါ့နော်တင်ဝါသနာပါတဲ့အရာတွေကတင်ဆက်ပြီးမှလေ့လာနိုင်တဲ့အရာတွေဘာတွေများရှိနိုင်အောင်မလဲအဲ့ဒီအရာတွေကိုတင်လေ့လာကြည့်ပေါ့နော်တင်လှုပ်ဆောင်ကြည့်ပါဒါဆိုလို့ရှိရင်အဲ့ဒီအရာမှာလည်းတင်ရဲ့အသက်တာထဲမှာတည့်ရတဲ့တာတွေမှာတင်းရဲ့ဒီ energy တွေတိုးပွားလာမလို့ဆရာအနေနဲ့အားပေးခြင်းပါတယ်တခါတည်းမှာကိုကဒီနယ်ပယ်အတွက်ကိုကလှုပ်ဆောင်တဲ့အခါမှာ energy တွေကုန်သွားရင်လည်းပဲဒီကျွန်တော်ရဲ့ mental နဲ့ creative energy ကိုဒီလုပ်ငန်းနဲ့တော့မဆိုင်ဘူးအမှု okay ကျွန်တော်ဆိုအမှုတော်မြတ်ပေါ့နော်အမှုတော်မြတ်ဆိုရတဲ့ကျွန်တော်ကဒီဘက်ကအရာတွေကိုကျွန်တော်ကလေ့လာသင်ပြီးခါမှာအဲ့ဒီကနေတစ်ဆင့်ပြန်ပြီးတော့မှခုနက creative energy တွေကအဲ့ဒီကနေတစ်ဆင့်ပြန်ပြီးတော့မှရလာပါတယ်ဆိုတော့အဲ့ဒါက number 3 energy ဖြစ်ပါတယ် number 4 energy ကဘာလဲဆိုရှင်အဲ့ဒီက spiritual energy okay ဒါကတော့အားလုံးလည်းသိပြီးသားဖြစ်ပါတယ် spiritual energy ဝိညာဉ်ရေးရာခွန်အားဖြစ်ပါတယ် spiritual energy ကတော့ကျွန်တော်ရဲ့အရာတွေမှာအင်မတန်မှကျွန်တော်တို့လောအဆုံးသော energy တွေတခုဖြစ်ပါတယ်ချို့တော့နှုတ်ဘက်တော်တွေကကျွန်တော်နေအများကြီးပြောတော့ပါဘူးဆိုတော့အချိန်လဲတော်တော်လေးလေးနေဖြစ်တယ်ကျွန်တော်နှုတ်ဘက်တော်မှာเนาะအကြမ်းမြင်လေးပဲကျွန်တော်ပြောတော့မှာเนาะဆိုတော့ကျွန်တော်တို့နှုတ်ဘက်တော်မှာကျွန်တော်လေ့လာတဲ့အခါမှာဒီဖျားရှင်ကကျွန်တော်ရဲ့အတွင်းဝိညာဉ်ကိုအားဖြစ်ပေးတယ်အာမင်ကျွန်တော်ရဲ့ဝိညာဉ်ကိုအားဖြစ်ပြီးတော့ဖျားရှင်ပေးတယ်ဒီ spiritual energy ကကျွန်တော်တို့တခြားဘယ်ကမှမရနိုင်ပါဘူးအခြားဘယ်ကမှလည်းမရှာပါဘူးကျွန်တော်ရဲ့ဝိညာဉ်အားကြီးဖို့လိုပါတယ်အာမင်ခုနကတော့ energy တွေเนาะကောင်းတယ်เนาะဒါတွေလေ့လာပါဒါပေမဲ့ကျွန်တော်ရဲ့တရားတွေမှာ အင်မတန်မှာအရေးကြီးတဲ့အရာက spiritual energy ကျွန်တော်တစ်ခေါက်တော့လည်းအရင်တော့ပြောခဲ့ပူပါတယ်ဒီကိုယ့်ရဲ့เนาะ spiritual energy ဒီနေ့အတွင်းဝိညာဉ်အားကောင်းလာတဲ့အခါမှာဝိညာဉ်ကဘာကိုဥဆောင်လဲဆိုရှင်စိတ်ကိုဥဆောင်တယ်စိတ်ကိုဝိညာဉ်ကဥဆောင်တယ်ပြီးရင်ခန္ဓာကိုယ်ကိုဝိညာဉ်ကဥဆောင်တဲ့အခါမှာဒီတည့်ရတဲ့တရားတွေမှာထူးခြားပြောင်းလဲလာတဲ့ခေါင်းဆောင်တရားဖြစ်လာပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်ရဲ့တရားတွေမှာဒီအရာကvery simple but very difficult for Christian ယုံကြည်သူတွေအတွက်အင်မတန်မှเนาะအယိုးရှင်းဆုံးနဲ့အခက်ခဲဆုံးenergy ကပါလဲဆိုရှင်spiritual energy ပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ spiritual energy ကိုမီယိုးဖလာပေါ့နော်လှုပ်ရိုးလှုပ်စင်ထုံးတဲ့ဆင်လာခိုင်းကနအစင်လာတွေနဲ့ကျွန်တော်တို့ကကိုးကွယ်ဖို့ရန်အတွက်လှုပ်ဆောင်တဲ့အတွက်ကြောင့်ကျွန်တော်ဂိုင်းကနာတွေမှားပြီးပြောရမဟုတ်ဘူးเนาะဂိုင်းကနာတွေရှိရလဲဘုရားရှင် agency လို့ကျွန်တော်အနေနဲ့ရိုးရိုးလေးကျွန်တော်နားလေတယ်ဆိုတော့ဒါပေမဲ့ကျွန်တော်တို့ကတစ်ခါတည်းမှာကိုယ့်ရဲ့ဂိုင်းကနာကိုယ့်ရဲ့ဒီဘောနော်မီယိုဖလာထုံနှန်းစင်လာတွေနဲ့ဖျားရှင်ကိုချီးကပ်တဲ့ခါမှာဘာ energy မှမရအောင်ဘာ spiritual energy မှမရအောင်မျက်မှောက်တော်တွေကိုနော် Pentecostal ဖြစ် charismatic ပဲဖြစ်မျက်မှောက်တော်တွေကိုတိုးဝင်တယ်ဒါပေမဲ့လေမျက်မှောက်တော်မှာမနေတတ်တဲ့ခါမှာဘာ energy မှမရှိဘူးနေရာပြည့် Sunday ပြီးတဲ့ခါမှာရှိမြ energy အားလုံးက spiritual energy ဖျားဖြစ်ပြီးတဲ့ energy အားလုံးက drain ဖြစ်သွားရောနော်အမရှိတနေ့ကနေတရပဲလာဖြစ်ရတယ်ရှိရပါတော့ဆိုတော့အဲ့ဒါကဒီ spiritual energy ကဒီကျွန်တော်ရဲ့အသက်တာတွေမှာနေ့ရက်တိုင်းမှာဖြစ်ပေါ်တဲ့အပြင်မှာအရေးကြီးပါတယ်။ဒါပေမဲ့ကျွန်တော်တို့ဒီ spiritual energy တွေကျွန်တော်ပြန်ပြီးကိုယ့်ကို check လုပ်တဲ့အရာကဘာလဲဆိုလို့ရှိရင် spiritual energy တွေမှာဒီတင်ရဲ့ကိုယ်ွယ်ခြင်းပေါ့နော် personal devotion reading bible နှုတ်ဘတ်တော်ကိုဖတ်ရှုခြင်းအဲ့ဒါကတင်ရဲ့spiritual energy ကိုတိုးတက်စေလိမ့်မယ်နောက်တစ်ခုကဆုတောင်းခြင်းနဲ့မှာဆရာအနေနဲ့ပို့ပြီးအားပေးထပ်လောင်ပြောချင်တဲ့အရာကအခြားသောဘာသာစကားနဲ့ဆုတောင်းခြင်းဖြစ်ပါတယ်ဆိုတော့ဒါကတော့ယုံကြည်သူတွေရဲ့တရားတွေမှာဆရာတို့အားပေးခြင်းနဲ့ဂိုင်းကနလို့မမြင်ပါနဲ့ဒါကเนาะဟိုထူကြတဲ့တုံတင်ချက်เนาะအဲ့လိုမျိုးလည်းမမြင်ပါနဲ့အခြားသောဘာသာစကားဆုကျေးဇူးဒီယုံကြည်သူတိုင်းအတွက်ဘုရားရှင်တောင်းလောင်းပေးခြင်းเนาะဆုကျေးဇူးဖြစ်တယ်ဒါကိုဆရာအနေနဲ့ detail ပြောခွင့်တော့ဒီမှာတော့ရမှာမဟုတ်ပေမဲ့ဆရာအားပေးခြင်းတဲ့အရာကတော့ဝိညာဉ်ဆုကျေးဇူးတွေကိုအလိုရှိပါအာမင်အလိုရှိပါနေတမန်တော်ယေရှုဘောလို့ပြောခဲ့တယ်ဝိညာဉ်စုကျေးဇူးကိုအလွန်လိုရှိပါအဲ့ဒီမှာ prophet စုကျေးဇူးကိုအလိုရှိပါရတယ်เนาะဆိုတော့ကျွန်တော်ရဲ့မှာဝိညာဉ်စုကျေးဇူးတွေကိုအလိုရှိဖို့လိုအပ်တယ် prophet စုကျေးဇူးကိုလည်းအလိုရှိဖို့ရတဲ့လိုအပ်ပါတယ်ဒါမှမဟုတ်ခြားဘာသာနဲ့ဆူတောင်းခြင်းကကျွန်တော်ရဲ့အတ္တတွေမှာ spiritual energy ကိုတိုးပါစေပါတယ်ဒီကျွန်တော်ရဲ့အတ္တတွေမှာနှုတ်ကပတ်တော်ကိုမတူထူးခြားတဲ့နီးလန်းနဲ့ကျွန်တော် devotion ယူခြင်းကလည်းကျွန်တော်ရဲ့အတ္တတွေမှာ spiritual energy ကိုတိုးပါစေပါတယ်အာမင်ဖတ်ရုပ်ဖတ်စနိုင်မဖတ်နဲ့เนาะတကယ်ပဲအဲ့ဒီ
မှာဒီနေ့ဝိညာဉ်တော်ဘုရားကိုဖိတ်ခေါ်ဒီနေ့အဲ့ဒီမှာသင်ကိုယ်တိုင်ခံစားကြီးဖတ်ကြည့်เนาะကျွန်တော်တို့ CMC အတင်းတော့မှာတော့ကျွန်တော်devotion နဲ့မှာကျွန်တော်ရဲ့ prophetic เนาะဒီ Bible reading မှာเนาะဒီ prophetic ဘယ်လိုပုံစံမျိုးနဲ့ကျမ်းစာကိုဘယ်လိုဖတ်ရမလဲဆိုရအောင်ကျွန်တော်ပြောပြခဲ့တယ်ဆိုတော့မရှိရင်ဒီမိသားစုတွေကျွန်တော်အားပေးချင်ပါနှုတ်ပတ်တော်တင်ဖတ်တဲ့ခါမှာတာမဲ့ဖတ်ရိုးပတ်စင်ပေါ့နော်နော်တစုံတစ်ယောက်ကခိုင်းလို့နော်အတင်းတော်ကဖတ်ခိုင်းလို့စသဖြင့်အဲ့ဒီအားဖြင့်တင်ဖတ်တယ်ဆိုလို့ရှိရင်အတင်းရဲ့တရားမှာ spiritual energy ကတိုးပွားလာမှာမဟုတ်ပါဘူးဆရာအနေနဲ့အားပေးချင်တယ်ဒီတင်းရဲ့တရားမှာတကယ်ပဲဝိညာဉ်ရေးရခွန်အားတင်တိုးပွားချင်တယ်ဆိုလို့ရှိရင်ဒီဝိညာဉ်တော်ဖျားကိုအမိပြုပါတန်ရှင်းသောဝိညာဉ်တော်ဖျားကိုသင်ဖိတ်ခေါ်ပါဝိညာဉ်တော်ဖျားနဲ့သင်များ fellowship လုပ်ပါနော်တန်ရှင်းသောဝိညာဉ်တော်နဲ့မိတ္တာဖွဲ့ခြင်းဆိုတဲ့ကောင်းချီးမင်္ဂလာသင်ရဲ့တရားတွေမှာတိုးပွားပါစေနောက်တစ်ခုကဆရာအားပေးခြင်းတဲ့အရာကတော့ဆရာတွေနဲ့ဒီ spiritual energy လို့ပြောတဲ့အခါမှာနှုတ်ကပတ်တော်တွေကိုဝန်ခံခြင်းနဲ့ဂျေဇုတော်ချီးမွမ်းခြင်းကလည်းဆရာရဲ့တရားတွေမှာ spiritual energy ကိုတိုးပွားစေတဲ့အရာတွေလည်းဖြစ်ပါတယ်ဒီသင်စဉ်းစားကြည့်နော်သင်ရဲ့တရားတွေမှာ spiritual energy ဘာကြောင့်မရှိလဲဆိုသင်စဉ်းစားကြည့်မယ်ဆိုရင်သင်ဘယ်နှခေါက်ဖျားခင်ကိုကျေးဇူးတော်ချီးမွမ်းဘူးလေနော်တဲ့အကြောင်းအရာဘယ်နှခုကိုဒီနေ့မှာဖျားရှင်ကိုကျေးဇူးတော်ချီးမွမ်းခဲ့တယ်လေနော်ဒါကတော့ကျွန်တော်တို့မှာကျွန်တော်လည်းဒါကိုယ့်ကိုယ်လည်းဆင်ခြင်နေတဲ့ຢာတစ်ခုဖြစ်တယ်ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းကြတယ်အများကြီးရှိပါလိမ့်မယ်နော်နေ့တိုင်းမှာကျွန်တော်ကျေးဇူးတော်ချီးမွမ်းမယ်ဆိုလို့ရှိရင်ဖျားရှင်ရဲ့ကယ်တင်ခြင်းအတွက်ခရစ်တော်ရဲ့အသွေးတော်အတွက်ကျွန်တော်ရဲ့ဖြစ်ခြင်းတွေအတွက်ကျွန်တော်ကျေးဇူးတော်ချီးမွမ်းကြရရှိသလိုကျွန်တော်ရဲ့အချိန်တိုင်းတိုင်းမှာဒီကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေကျွန်တော်အဲ့ဒီຢာတွေမှာကျွန်တော်ဖျားရှင်ကျွန်တော်မြင်တတ်ပါဆိုကျေးဇူးတော်ချီးမွမ်းကြရမြောက်များစွာရှိတယ်နော်ဒီနေ့အသက်ရှင်ခွင့်ရတယ်ကျေးဇူးတော်ချီးမွမ်းခြင်းဖြစ်ဆိုတော့ကျေးဇူးတော်ချီးမွမ်းတတ်တဲ့သူကသူ့ရဲ့အသက်တာတွေမှာ spiritual energy တိုးပါတယ်အာမင်Okay ဆိုတော့ဒီအရာလေးလည်းအဆင်ပြေလို့တဲ့မှတ်သားထားပါနေကျေးဇူးတော်ချီးမွမ်းတဲ့သူဒီဆူတောင်းတဲ့သူပေါ့နော်ဆူတောင်းအကြောင်းဝင်တဲ့သူဆူတောင်းအကြောင်းဝင်တဲ့ခေါ်မှာအခြားဘာစကားလဲဆူတောင်းမဆက်နေအထူးပဲအားပေးချင်ပါတယ်ဒီဝိညာဉ်စုကျေးဇူးတွေကိုမရသေးဘူးဆိုလို့ရှိရင်ဘုရားရှင်ဆူတောင်းပါလိုချင်စိတ်ရှိပါဆရာအားပေးချင်တယ်ဟိုမျိုးပေါ့နော်တချို့အပိတ်ထားတဲ့လူမျိုးမသွားနဲ့နော်ဟာမဟုတ်ဘူးဝิญဉ်စုကျေးဇူးဆိုတာဒါဂိုင်းကနာတွေဒါတွေကဝူဝါတွေဒါတွေကသူများကို copy လုပ်ပြီးဆွဲတာအဲ့ဒါတွေတင်မစင်စားနဲ့ဒီတင်တကယ်လို့ချင်တာဒီချောင်းပါစုကျေးဇူးကျွန်တော်တို့ကအများကြီးကျွန်တော်တို့ကိုအကျိုးရှိစေတယ်နော်ကျွန်တော်တို့အတွင်းလူကိုတိဆောက်ပေးတယ်ဒီတတိယပြည့်ဒီကျွန်တော်တို့စုတောင်းတဲ့အရာကဟိုနော်စာတိုင်းလဲနားထောင်လို့မရဘူးဖြတ်ပြီးတော့နော်ဘယ်အရာကမှနားထောင်လို့မရဖះနဲ့တင်တယ်ပဲသိတယ်နော်ဟိုစကားခွက်လာဘယ်လိုပြောရမလဲနော်ကွန်ပျူတာသမားတွေဆိုပိုသိရနော်တင်တဲ့ဖះနဲ့ပဲနော်သိတဲ့ဒီ communication ပေါ့နော်တင်ပို့လိုက်တဲ့အရာဘယ်သူမှကြားဖြတ်ပြီးတော့တင်ပို့လိုက်တဲ့ message ကိုဘယ်သူမှကြားဖြတ်ပြီးဖြတ်လို့မရဘူးနော်အခြားသောဘာစကားအဲ့လောက်ထိကို powerful ဖြစ်တာဖြစ်တယ်နော်ဆိုတော့ကျွန်တော်အနေနဲ့အားပေးခြင်းနဲ့အခြားသောဘာစကားကျွန်တော်ရဲ့တရားတွေမှာကျွန်တော်တို့ကိုတောက်လောင်စေတယ်တကယ်တော့ spiritual energy ကိုတောက်လောင်စေရတဲ့တစ်ခွက်ပါလဲဆိုလို့ရှိရင်အခြားသောဘာစကားနဲ့ဆူတောင်းခြင်းဖြစ်တယ်ဒီကျွန်တော်တို့ fasting လုပ်ခြင်းဒါလည်းဒါကျွန်တော်ရဲ့တရားတွေမှာ spiritual energy ကိုတိုးပွားလာစေရတဲ့တစ်ခုဖြစ်လို့ဒီဝိညာဉ်ရေးအစာအုပ်တွေကို spiritual books တွေကိုတင်ဖတ်ရှုခြင်းကလည်းတဲ့ရဲ့တရားတွေမှာဝိညာဉ်ရေးခွန်အား spiritual energy ကိုတိုးပွားလာစေမှာဖြစ်ပါတယ်လို့ okay ဆိုတော့ဒါကြောင့်မလို့ဆရာတို့ဒီမှာ share ယုံကြည်သူမိသားစုတွေကျွန်တော်နေနဲ့အားပေးချင်ပါတယ် leadership เนาะဒီ business leader တယောက်ဖြစ်မှာဆိုရှင် leadership ရဲ့ definition တစ်ခုကိုဆရာအနေနဲ့ဖတ်ပြချင်တယ်ပြောပြချင်တယ်အဲ့ဒါပါလို့ဆိုရင် leadership is the art of harnessing human energy to create change to make a difference and to get results ဒီ story ရဲ့တရားတွေမှာခေါင်းဆောင်မှုဆိုတဲ့အရာကเนาะခေါင်းဆောင်မှုရဲ့ definition တွေတခုကောင်းမွန်တဲ့ definition တခုကဘာလဲဆိုရှင်အဲ့ဒီအရာဘာလဲဆိုရှင်ねလူရဲ့ energy ကိုတဲ့เนาะကောင်းမွန်စွာနဲ့စီမံခန့်ခွဲပိုင်းခြားတတ်ပြီးတော့မှဘာကိုလုပ်ဆောင်လဲဆိုရင် to create change အပြောင်းအလဲတွေကိုပြုလုပ်တယ် to make a difference တကယ်ကိုလုံးဝတော့မတူညီတဲ့ထူးခြားတဲ့အရာတွေကိုခြားထားတဲ့အရာကိုလုပ်ဆောင်ပြီးမှ and to get the result တနည်းအားဖြင့်ရလဒ်တွေကိုရစေတယ် change ကိုဖြစ်စေတယ်သူများနဲ့မတူခြားနာတဲ့ differences တွေကိုဖြစ်စေတဲ့အရာကဘာလဲဆိုရှင် leadership ဖြစ်တယ်ဒါပေမဲ့အဲ့ leadership ကဘယ်လိုမျိုးသွားလဲဆိုရှင်သူရဲ့ human energy เนาะလူသားမှာရှိနေတဲ့ခွန်အားစွမ်းအားတွေကိုအကောင်းဆုံးတော့ harnessing တနည်းအားဖြင့်ကျွန်တော်ကောင်းမွန်စွာနဲ့ပေါ့เนาะစီမံခန့်ခွဲတတ်ခြင်းကင်တွယ်တတ်ခြင်းကယနေ့ကျွန်တော်တို့ဒီကျွန်တော်တို့တွေမှာအကောင်းဆုံးတော့ခေါင်းဆောင်တွေကိုဖြစ်လာစေပါလိမ့်မယ် okay ဟုတ်ပြီဆိုတော့ဒီနေ့နောက်ကဘတော်အဖြစ်ကောင်းကြီးခံစားရပါသလားကောင်းကြီးခံစားမယ်လို့ဆရာအနေနဲ့ယုံကြည်ပါတယ်ဆိုတော့ဆက်နေနဲ့ဒီမှာရှေ့ယုံကြည်သူမိသားစုများကဒီနေ့ဒီဟာကိုကြားပြီးသွားတဲ့အခါမှာဆရာအနေနဲ့လက်တွေ့လုပ်နိုင်တဲ့အရာလေးတွေကိုဆရာအနေနဲ့အကြံပြုပြီးတော့မအားပေးချင်ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီသင်ရဲ့အသက်တာထဲမှာလက်တွေ့ပေါ့နော်အကျိုးရှိမှာပေါ့နော်ဒီမှာ share တွေအတွက်
လက်တွေ့စရာလှုပ်ဆောင်ခြင်းတွေရပါလဲဆိုရှင်ဒီတင်ကတကယ်ပဲ full energy အပြည့်နေ့ရက်တိုင်းမှာတကယ်ကို full energy နဲ့ပြေဝတော့ခေါင်းဆောင်တယောက်ပဲပြေဝတော့ professional တယောက်เนาะ full energy ဒီနေ့ဒါမှရှိပြေဝတော့ full energy business leader ပေါ့เนาะစီးပွားရေးလုပ်ငန်းရှင်တယောက်တင်ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီတင်ရတဲ့တိုင်းမှာဒီနေ့ energy တွေကိုပြေဝစီပါခုနက for energy ကိုတင်အမြဲတမ်းတတိယပါเนาะဆိုတော့ဆရာလေးနဲ့ကိုယ့်ကိုပြန်ပြီးဆန်းစစ်ပါเนาะဆန်းစစ်ဖို့ရတဲ့ဆရာလေးနဲ့အားပေးခြင်းနဲ့အားပေးခြင်းတဲ့အခါမှာဆရာတွေနဲ့ဒီဟာလေးတခုလှုပ်ဆောင်နေခြင်းမှာအဲ့ဒါပါဆိုရင်အနှုတ်2ပေါ့နော် -2 -1 0 1 2ပေါ့နော်ဆိုတော့ scale လေးကိုသင်ချလိုက်ပါအနှုတ်2ကျွန်တော်เนาะသင်ချမှာကျွန်တော် grade တွေဆွဲဦးမယ်เนาะเนาะ scale လေးချလိုက်ပါအနှုတ်2အနှုတ်1 0 1 2เนาะဆိုတော့အဲ့ဒီအရာတွေမှာတဲ့အနှုတ်2ဒီနေတဲ့အဲ့ဒီမှာတဲ့ရဲ့ energy တွေကိုလုံးဝကိုပေါ့နော် drain ဖြစ်စေတဲ့အရာလုံးဝအဲ့ဒီအလုပ်ကိုလုပ်ပြီးရတဲ့ဘာမှကိုမလုပ်ချင်တော့အောင်အဲ့တချို့သော project တွေရှိတယ်เนาะတချို့သောအရာတွေပေါ့เนาะတင်လုပ်ဆောင်တင်မကြိုက်ဘူးအဲ့ဒီမလုပ်ချင်ဒါပေမဲ့အဲ့ဒါလုပ်လိုက်တဲ့ခါမှာတစ်ခါလေအဲ့ဒီမှာ meeting တွေလည်းပါတယ်เนาะ meeting တွေเนาะတစ်ခါလေအချို့သောအစည်းအဝေးတွေက yeah energy drain ဖြစ်တယ်เนาะဆိုတော့ကြုံမှုလောက်နေဒီမှာရှိတယ်เนาะ meeting တိုင်းတွေကဒါဆိုဆရာကျော်ရွှေ meeting ခေါ်တော့เนาะဆိုတော့ရတော့ပဲချို့သော meeting တွေကကျွန်တော်ရဲ့ energy ကို drain ဖြစ်စေတတ်တယ်။ဘာကြောင့်လဲဆိုရှင်ချို့သော meeting တွေဒီ pass ပေါ့နော်အတိတ်ကိုပို့ပြီးတော့မှပြဿနာတွေကိုပို့ပြီးတော့မှဖြေရှင်းဖို့ရတယ်အတိတ်နဲ့ပတ်သက်တဲ့အရာတွေကိုများသောအားဖြင့်pass နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့ဒီ problem တွေကိုပို့ပြီးအာရုံစိုက်တယ်ဆိုရှင်အဲ့ဒီအရာတွေကကျွန်တော်တို့ကိုအဲ့ဒီ meeting တွေကကျွန်တော်တို့ရဲ့ energy ကို drain ဖြစ်သွားစေနိုင်တယ်။ဒါပေမဲ့တချို့သော meeting တွေကကျတော့ future เนาะအနာဂတ်နဲ့ပတ်သက်တဲ့ strategic meeting တို့ future meeting တို့ဆိုရင်တော့ဒါခြားတွေတော့ကျွန်တော်မသိကျွန်တော်တို့ကတော့เนาะ meeting တိုင်းကတော့ကျွန်တော်တို့အဆင်မပြေဘူးเนาะချို့ meeting တွေကကျွန်တော်တို့drain ဖြစ်တယ်ချို့သော energy ကလေဒါမလို့တချို့တွေကပြောရလေ meeting တွေကတက်နိုင်သလောက်နည်းနိုင်အကောင်းဆုံးပဲအထီအောင်ဆုံး meeting ဖြစ်ရင်အကောင်းဆုံးပဲဖြစ်ပါတယ်လို့ဒါပေမဲ့meeting ရှိချင်းလည်းကောင်းပါတယ်ဆိုတော့เนาะဆိုတော့အဲ့လိုပြောကြောက်เนาะငါရဲ့ energy drain မဖြစ်အောင်ဘယ် meeting မှမတက်တော့အဲ့လိုလည်းမလုပ်နိုင်ဘူးเนาะဆိုတော့ကိုကဘာလုပ်ရမလဲဆိုရှင်ကိုရဲ့ energy drain ဖြစ်တဲ့အရာရှိရဆိုရှင်သင်ကဘာလုပ်ရမလဲဆိုရင် energy gain ပေါ့เนาะ drain ဖြစ်ရင် gain ပေါ့เนาะenergy တဲ့ energy တွေကเนาะကုန်ခန်းသွားတဲ့အရာရှိရဆိုရင် energy တွေကိုဘယ်လိုပြန်ဖြည့်တင်းများများဖြည့်တင်းပေါ့เนาะများများဖြည့်တင်းနေလေသင်ကသင်ရဲ့လုပ်ငန်းခွင် level ထဲမှာသင်အကောင်းဆုံးလုပ်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့သင်အဲ့ဒါကိုသတိရအောင်။အချို့သော phone call တွေကသင်ရဲ့ energy ကို drain ဖြစ်သွားတယ်။အချို့သော Facebook တွေက Facebook ရဲ့ post တွေပေါ့နော်။ဒီနေ့ဆိုလည်းနော်တွေ့ရမှာ။ဆိုတော့အခုเนาะမြန်မာနိုင်ငံမှာเนาะရုံထုတ်တဲ့ကိစ္စတွေเนาะအဲ့မှာ comment တွေတင်တော့ဖတ်ရင်ဘာဖြစ်လဲတဲ့ energy drain ဖြစ်သွားရောเนาะစိတ်ဆိုးလိုက်ဒေါ်လာထွက်လိုက်เนาะ story ဝင် comment အဲ့မှာเนาะတဲ့เนาะစိတ်ဆိုးခြင်းဒေါ်လာထွက်ခြင်းစီရင်ခြင်းတွေကကျွန်တော်တို့တွေမှာကျွန်တော်ရဲ့ energy တွေကို drain ဖြစ်စေပါတယ်เนาะပို့လို့တော့ drain ဖြစ်စေတယ်เนาะအဲ့ဒါတွေအားလုံးကเนาะရှိစုမဲ့စု energy တွေကိုတော့သူတို့ကပို့ပြီးဆွဲထုတ်သွားတယ်เนาะဒါကြောင့်မလို့ကျွန်တော်ရဲ့တရားတွေမှာဒီဟာလေးကိုနားလည်စီနေ -2 ကတော့လုံးဝကိုဘောတော့အတင်ကို drain ဖြစ်စေတဲ့အရာ -1 ကတော့ဘာနေနဲ့တတ်မှတ်ရမလဲဆိုရင်အဲ့ဒီအရာကအဲ့လောက်ကြီးတော့ drain မဖြစ်ဘူးဒါပေမဲ့အဲ့ဒီအလုပ်ကိုလုပ်ရင်အားအင်ကုန်ခန်းသလိုတင်ခံစားရနိုင်တယ်ပေါ့နော်အဲ့ဒါက -1 ဖြစ်ပါတယ်เนาะဆိုတော့0 1 1ကဘာလဲဆိုရင်သင်ရဲ့တရားတွေမှာအဲ့ဒီအရာကအဲ့ဒါကိုလုပ်တယ်ဆိုလို့ရှိရင်သင်အားလေးပြည့်လာတယ်လို့ခံစားရတယ်เนาะဆိုတော့ဥမာဖြစ်သင်ဘောလုံးကန်လိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်တခုတယောက်တော့တူမှာမဟုတ်ဘူးเนาะပုံလေးဆွဲလိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်เนาะကျွန်တော်တို့ဒီเนาะတချို့တွေကြတော့ဒါအဝတ်လျှော်တာကသူတို့ရဲ့ energy ပြန်ပြေးသွားစေတယ် hallelujah เนาะ intention လို့ချို့တွေကကြတော့ဒါ energy ပြန်ပြေးသွားတယ် intention လို့ချင်းကသူတို့က energy ပြေးသွားစေတယ်เนาะတယောက်တူမှာမဟုတ်เนาะအဲ့ဒါက1လို့သဘောထားလိုက်ပေါ့เนาะ +1 ပေါ့เนาะမရှိ1ပေါ့เนาะ1လို့တင်သဘောထားပါ2ကကြတော့အဲ့ဒီအရာကိုလှုပ်လိုက်တာနဲ့တင်ကတကယ်ကို fully charges ပေါ့เนาะတကယ်ကိုအားရင်နဲ့အရန်ကိုပြည့်တော့ battery အားပြည့်လို့ပေါ့เนาะအဲ့ဒါလှုပ်လိုက်တာနဲ့ battery အားပြည့်လို့ခံစားရဆိုရှင်အဲ့ဒါကnumber 2ဖြစ်ပါတယ်လို့ဆိုတော့အဲ့ဒီအရာတွေကိုတင့်ကိုတင်ပြန်ပြီးတော့မှဆန်းစစ်ကြည့်ပါဆိုတော့တင်းအသက်တာထဲမှာเนาะဆရာအခုအင်စာပေးနေရเนาะအင်စာပေးတယ်တင်ချရေးကြည့်ပါเนาะတင့်ကိုတင် track လုပ်ကြည့်ပါတင်တပတ်နှစ်ပတ်တာလောက်တင့်ကိုတင် track လုပ်ကြည့်ရဆိုလို့ရှိရင် track လုပ်နိုင်ရဆိုလို့ရှိရင်တင်ဒီတင် energy ကိုတင်အကောင်းဆုံးစီမံခံခွဲနိုင်တဲ့သူဖြစ်လာပါလိမ့်မယ်အာမင်ဆိုတော့ခါဒီမှာဆရာတို့ကကြောက်မတူလေဆရာရဲ့ energy drain ဖြစ်တဲ့အရာဆရာရဲ့ energy
sustain ဖြစ်စေတဲ့အရာနဲ့တင်းရဲ့ energy drain ဖြစ်တဲ့အရာ sustain ဖြစ်တဲ့အရာကကျွန်တော်တို့တူမှာမဟုတ်ပါဘူးဆိုတော့ကျွန်တော်ကဘာလို့မဆိုရှင် anything ကလေ့လာရမယ်ကိုယ့်ကိုပြန်ပြီးလေ့လာမှာเนาะဘယ်အရာတွေကငါ့ရဲ့ energy ကို drain ဖြစ်သွားစေလဲ -2 ဒါကတော့ -2 เนาะရုပ်ရှင်ကြည့်ရင် -1 เนาะရုပ်ရှင်ကြည့်တိုင်းလည်းဖြစ်တာတော့မဟုတ်ဒါပေမဲ့ကျွန်တော်အားပေးရရုပ်ရှင်များသွားရင်เนาะ Facebook များသွားရင်เนาะဘယ်နှ hour များသွားရင်အဲ့ဒါ -2 เนาะဒါမှမဟုတ်ရှင် -1 เนาะဆိုတော့ဘေးယာကတော့ဘာလေးကတော့လောက်လိုက်ဆိုရင်+1 ကျင်းသေးတာတော့ကျွန်တော်နားလည်မိတဲ့အရာကတော့ Facebook ကိုတင်လိုတာထက်ပိုသုံးရင်တော့အဲ့ဒါတင်တော့ minus တွေပဲဖြစ်မယ် entertainment ဒီလိုတာထက်ပိုသွားတယ် game တို့ရုပ်ရှင်တို့အဲ့ဒီအရာတွေအားလုံးက entertainment ထက်ပိုသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုတေချာတော့သူတို့ဒီ2တော့ပေးမှာမဟုတ်1ပေးကောင်းပေးနိုင်တယ်တင်အဲ့ရုပ်ရှင်ကားကိုကြည့်တော့ကြာတင်မှာခံစားချက်တွေရှိလာမယ် emotion တွေဖြစ်လာမယ်1ကိုပေးကောင်းပေးလိမ့်မယ်ဒါပေမဲ့လေအဲ့ဒီအရာကလိုတာထက်ပိုသွားရင် game တို့ရုပ်ရှင်တို့တခြားအရာတွေကလိုအပ်တဲ့ပို့သွားတယ်ဆိုလို့ရှိရင် -2 ဖြစ်လာနိုင်တယ် -1 ဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ဆရာတို့အဲ့ဒါကိုတော့ဉာဏ်ပညာရှိစွာနဲ့ပိုင်းခြားပြီးတော့မှနားလဲစီကိုယ့်ကိုပြန်ပြီးစမ်းစစ်ပါတော့ငါဒီတပတ်တွေကိုလှုပ်ဆောင်တဲ့အရာတွေအားလုံးကိုခြာရင်ကြီးကိုယ့်ရဲ့အလုပ်ထဲမှာဆိုလဲဘယ်အရာကငါ့ကို drain ဖြစ်စေလဲဘယ် task ကတော့ငါ့ကို drain ဖြစ်စေလဲပေါ့နော်ဆိုတော့တော်တူမှာမဟုတ်ဘူးเนาะဆရာအဲ့ဒါကိုအကြံပေးခြင်းနဲ့ကိုယ့်ရဲ့အလုပ်လုပ်ငန်းခွင်ထဲမှာဘယ်အလုပ်တွေကတော့ငါအတွက်တချို့တော့အသက်အလုပ်တွေကကြတော့ဒါကိုမကြိုက်တဲ့အလုပ်တွေရှိလိမ့်မယ်เนาะတချို့ကငွေကြီးကိုမကန်ချင်ဘူးတချို့ကကြတော့အဲ့လူနဲ့သွားပြီးစကားပြောမှအဆင်မပြေဘူးဆိုတော့ဒါလို့အဲ့လူနဲ့အတင်းစူးစမ်းပြီးစကားပြောတဲ့အခါမှာကိုယ့်ရဲ့ energy ကအဲ့မှာ drain ဖြစ်သွားလို့လျောက်เนาะဒါကြောင့်မလို့ဆရာတို့ကဘာပြောလဲကိုယ့်မှာ drain ဖြစ်တဲ့ situation ဆရာတို့ကဘာလုပ်မလဲ sustain ပြန်ဖြစ်အောင် energy တွေကိုပြန်ပြီးတော့မှဖြစ်တတ်ရမယ်เนาะဆိုတော့ဘယ်ရာကငါ့ကိုလုပ်ငန်းခွင်ထဲမှာ energy gain ဖြစ်စေလဲเนาะဘယ်စာအုပ်ဖတ်တာလားဒါမှမဟုတ်တစုံတယောက်နဲ့သွားပြီးစကားပြောတာလားတချို့တွေကကြတော့တစုံတယောက်နဲ့စကားပြောခြင်းအပြင် energy gain ဖြစ်တတ်တယ်เนาะဆိုတော့ energy ရတတ်တယ်ဆိုတော့အဲ့အရာလေးကိုဆရာအားပေးခြင်းနဲ့ကိုယ့်ကိုတတ်မှတ်ပါအဲ့ရလည်းမမေကွန်နှစ်ခုကိုမေးပါပထမတစ်ခုကပါဆိုရင် what drains you ဘယ်ရာကတင့်ကိုနော်တင်းရတဲ့တာတွေကနေပြီးတော့မှကုန်ခန်းစီးထွက်သွားစေတယ်လေကုန်ခန်းသွားစေတယ်ဆိုရတဲ့နံပါတ်1ချက်ကတော့ what sustain you ဘယ်ရာတွေကတင့်ကိုတကယ်ကို con in နဲ့ r နဲ့ပေါ့နော် in နဲ့ r နဲ့ဆက်ပြီးတော့မှရှိစေလေ in နဲ့ r နဲ့တင့်ကိုပြေဝစေတယ်ဆိုရကိုဆရာအနေနဲ့အားပေးခြင်းပါတယ် okay ဆိုတော့အကယ်၍များပေါ့နော်တင်းရတဲ့တာတွေမှာအချို့သောအရာတွေကတင့်ကို drain ဖြစ်စေတဲ့အရာတွေကိုတရားရှာဖွေတွေ့ရှိမိပြီပေါ့နော်ဟုတ်တယ်ငါရဲ့အလုပ်ထဲမှာဒါမှမဟုတ်ရှင်ministry ထဲမှာဒါမှမဟုတ်ရှင်အသင်းတော်ထဲမှာဒီ energy ဒီအလုပ်ကိုငါလုပ်မယ်ဆိုရင်တော့အဲ့ဒီຢာကကိုယ့်ရဲ့ energy တွေကိုဆွဲဆုပ်သွားတယ်ပေါ့နော်ဆွဲထုတ်သွားတယ်ကုန်ခန်းသွားစီရဆိုလို့ရှိရင်ဆရာအနေနဲ့အားပေးချင်တဲ့ຢာကတော့ဘာလဲဆိုလို့ရှိရင်ဒီဘယ်အရာကတဲ့အတွက် delegate ပေါ့နော်လွှဲပေးလို့ရမလားဒါမှမဟုတ်ရှင် eliminate ဖြတ်ပစ်လိုက်လို့ရမလားတော့မ automatic ပေါ့နော် system တစ်ခုကိုတင်ဖန်တီးပြီးတော့မှတင်အဲ့ဒီအရာကိုကင်တွယ်လို့ရမလားเนาะတင်ကို drain ဖြစ်စေတဲ့အရာရှိမှဆိုရင်နံပါတ်1ချက်တင်ကို drain ဖြစ်စေတဲ့အရာရှိမှဆိုဆရာအနေနဲ့ကင်တွယ်ဖို့အကြံပေးချင်တဲ့အရာကတော့အဲ့ဒီအရာတွေကိုတင်ကနေပြီးတော့မှဘယ်အချိန်မှာတင်ကဖြစ်နိုင်ရင်ပေါ့เนาะတင်ဘယ်လိုမျိုး delegate လုပ်လို့ရနိုင်မလဲเนาะဘယ်သူကို delegate လို့ဒီအရာတဲ့အတွက်အရန်ခက်ခဲတဲ့ရာဆိုတော့ကျွန်တော်ကျေးဇူးတော်ချီးမွမ်းတဲ့ရာက CMC တင်းတော့မှာကျွန်တော်ရှိတဲ့အခါမှာအချို့တော့ကျွန်တော်အတွက်အားနည်းတဲ့အရာတွေပေါ့နော်အချို့တော့ကျွန်တော်လှုပ်ဆောင်တဲ့အရာတွေမှာကျွန်တော်တို့အရန်ကို energy အရန်စိုက်ထုတ်ရတဲ့အရာတွေမှာCMC အတင်းတော်ရဲ့ခေါင်းဆောင်တချို့တွေကဝိုင်းဝန်းပြီးတော့မှာပေါ့နော်သူတို့ကအဲ့ဒီအရာလေးတွေကိုသူတို့တာဝန်ယူပေးကြတယ်တာဝန်ယူပေးတဲ့အခါမှာကျွန်တော်တို့အများကြီးခေါင်းချီးမင်္ဂလာဖြစ်တယ်ဒါလို့ဒီကျွန်တော်တို့ကိုဖျားရှင်ရလေအဲ့လိုမျိုးပေါ့နော်ဖျားပေးရတဲ့သူတွေအားလုံးကခေါင်းချီးမင်္ဂလာဖြစ်တယ်အာမင်ဆိုတော့ဘယ်အရာတွေကကျွန်တော်တို့ delegate လုပ်လို့ရတာဒါမှမဟုတ်ရှော့လို့ရတယ်ကျွန်တော် eliminate လုပ်လို့ရတယ်ဆိုတော့เนาะတင်းအတ္တတာတွေမှာ -2 တွေကဘာတွေရှိလဲတင်းကိုအရေးပြက်စေတဲ့အရာတွေတင်းကိုပုံမှန်မစားစေတဲ့အရာတွေเนาะဘယ်အရာတွေက -2 လဲเนาะ entertainment တွေလွန်ကဲနေတဲ့အရာတွေ game နေတာတွေများနေတဲ့အရာတွေပဲဖြစ်ပေါ့เนาะဘယ်အရာတွေကတင်းကိုလွန်ကဲစေတယ်လဲဆိုရှင်အဲ့ဒါတွေက -2 တွေရှိเนาะဒါမှမဟုတ် -1 -2 ဆိုတော့အဲ့ဒီအရာတွေကိုတင်းတေချာကင်တွယ်တဲ့နဲ့ဆိုတော့အဲ့ဒါဆိုရှင်ကျွန်တော်ကဘာလုပ်တယ်လဲဆိုရှင်eliminate လုပ်ပါ eliminate လုပ်လို့ရမလားဒီအရာတွေကိုเนาะသို့မဟုတ်အဲ့အရာတွေကို automate ပေါ့เนาะဒါတွေကိုချို့သောအရာတွေကကိုယ့်အတွက်အဆင်မပြေဘူးဆိုလို့ရှိရင်system လေးတစ်ခုကိုတင်ဟိုပေါ့เนาะတင်ပါတာတင်ဖန်တီးစေခြင်းနဲ့ system လို့ပြောတဲ့အခါမှာဘယ်နေ့မှတော့ဒါလေးကိုလုပ်မယ်เนาะအဲ့ဒီအတွက်လိုအပ်တဲ့ energy ကတော့ဘာပေါ့เนาะအဲ့ energy ရအောင်ငါဘာတွေကိုပြင်ဆင်ထားမယ်เนาะဆိုတော့အဲ့အရာလေးကိုဆရာအနေနဲ့အားပေးခြင်းပါတယ်နောက်ထပ်ခုနကပထမတစ်ချက်နဲ့တူရတာကတော့နံပါတ်1ချက်ပါလဲဆိုရှင်ဘယ်အရာကိုတင်လှုပ်ဆောင်မယ်ဆိုရင်တော့တင်အတွက်
energize ဖြစ်စေမယ်တင့်ကို sustain ဖြစ်စေမယ်တင့်ကိုတစ်နေ့တာလုံးစွမ်းအင်ပြည့်ဝစေပြီးတော့မှဒါမှမဟုတ်ရှင်တင့်ကိုခွန်အားတွေနဲ့ပြည့်ဝစေမယ့်အရာတွေကဘေးအရာတွေကိုတင်လှုပ်ဆောင်ရင်ဖြစ်မလဲဆိုရဲနံပါတ်1အချက်ဖြစ်ပါတယ်အဲ့ဒါကတော့တင်ခြာရေးကြည့်ပါဘေးအရာတွေကိုငါလုပ်မယ်ဆိုရင်တော့ငါရဲ့အသက်တာတွေမှာပို့ပြီးတော့မှာပေါ့နော်အားရင်တွေကုန်ခန်းသွားတဲ့အားရင်တွေကိုဘယ်လိုမျိုးပြန်ပြီးပြည့်လာနိုင်မလဲဆိုရကိုဆရာတို့ကိုရှာဖွေဖို့ရတဲ့ဖြစ်ပါတယ်လို့ဆိုတော့ဆရာတို့လုပ်ငန်းခွင်ထဲမှာရှာဖွေပါတင်ရဲ့မိသားစုနဲ့တင်ပြန်တွေ့တဲ့အချိန်ခါမှာတင်က energy ပြည့်ဝပြီးတော့မိသားစုနဲ့စကားပြောဖို့လိုတယ်အဲ့ဒါတွေက relationship တွေထိခိုက်နိုင်တယ်ဒါမှမဟုတ်တင်ကလုပ်ငန်းအကြီးကြီးကိုတင်လုပ်မယ်ဆိုရင်တင်ဖြစ်နိုင်ပါတယ်ဒါပေမဲ့အားပေးခြင်းတွေကတင်ရဲ့တရားတွေမှာ management မနိုင်ရင်တင်ဒုက္ခရောက်နိုင်တယ် management မနိုင်ရင်တင် relationship တွေမှာထိခိုက်နိုင်တယ် relationship level တွေမှာဆုံးရှုံးနိုင်တယ်ဆိုတဲ့အရာတွေကိုဆရာအနေနဲ့အကြံပြုချင်ပါတယ်ဒါမှမဟုတ်ဒီအဲ့တော့နံပါတ်1ပေါ့နော်နံပါတ်3ချက်ကတော့ဆရာအနေနဲ့ရိုးရိုးလေးအားပေးချင်တဲ့နေရာကတော့ဒီတည့်ရဲ့အတ္တတွေမှာစီချက်မှန်ကန်တဲ့အရာလေးကိုတင်ကအမြဲတမ်းပြင်ဆင်ဖို့အားပေးချင်ပါတယ်စီချက်မှန်တယ်လို့ပြောတဲ့အခါမှာတည့်ရဲ့အတ္တကိုအမြဲတမ်းပဲပြင်ဆင်ခြင်းပေါ့နော်ဆိုတော့ဒီဘာကိုဆိုလို့လဲဆိုရှင်ဆရာအနေနဲ့စီချက်မှန်ပေါ့နော်ဒီတည့်ရဲ့အတ္တတွေမှာအကောင်းဆုံးသော the peak productivity ပေါ့နော်အကောင်းဆုံးသောဒီထုတ်လုပ်နိုင်စွမ်းပေါ့နော်ဒီနေ့အပြည့်လှုပ်ဆောင်နိုင်စွမ်းကိုတင်လိုချင်တယ်ဆိုလို့ရှိရင် rhythm เนาะအဲ့ဒီအရာလေးကိုတင်အမြဲတမ်းသိရပါအဲ့ဒါကနံပါတ်3ချက်ဖြစ်ပါတယ် create the rhythms ပေါ့နော်ဆိုတော့တင် rhythms ကိုတင်ဖန်တီးပါဘာလို့ဆိုလဲဆိုလို့ရှိရင်ဒီတင်ရဲ့အတ္တတွေမှာကျွန်တော်အားပေးခြင်းတဲ့နေရာကတော့ကျွန်တော်တို့လှုပ်ဆောင်တဲ့နေရာတိုင်းမှာအမြဲတမ်းပဲတစ်နှစ်တာတော့ပဲအသက်မရှိပါနဲ့အားပေးခြင်းတဲ့နေရာကတော့တစ်နှစ်တာလုံးတော့တင်မှာ plan ရှိပါစေလတိုင်းမှာတင်အတွက် plan ရှိနေပါစေတင်လှုပ်ဆောင်နေတဲ့တင်ရဲ့achievement goal တွေ habit goal တွေရှိစီဖို့ရင်အတွက်ဆရာအနေနဲ့အကြံပြုချင်ပါတယ်ဆိုတော့အဓိပ္ပာယ်ကပါဆိုရင်တစ်နှစ်တာလုံးမှာအခု6လပြီးသွားပြီအခုကျန်6လမှာဘယ်လမှာတော့ငါဘာလုပ်မယ်ဘယ်လမှာတော့ငါဘာအဲ့ဒီအရာလေးတွေကိုတင် detail ချရေးထားနိုင်ရဆိုရှင်တင်ရဲ့တရားတွေမှာတင်ဒီတင်ရဲ့ energy တွေကို rhythm အကောင်းဆုံးတင်လှုပ်ဆောင်နိုင်မှာဖြစ်ပါဆိုတော့တင်ဘယ်အရာကတင်ကိုကုန်ခန်းသွားစီတယ်လေ delete ဖြစ်စီသွားစီexhausted ဖြစ်စေတယ်ဆိုရကိုတင်ရှာဖွေတွေ့ရှိတဲ့ solution ရဲ့တင်ဒီခုနတော့ဗောနော်တင်ကိုဘလို့ energy ဗောနော်ဘယ်အရာကတင်ကို energize ဖြစ်စေလဲဆိုတာကိုတင်တွေ့သွားပြီလို့ရှိရင်အဲ့နှစ်ခုထဲမှာခုနဆက်ပြောခဲ့လို့ပဲเนาะလွှဲလို့ရတဲ့အရာလွှဲဖြောက်လို့ရတဲ့အရာဖြောက်ဒီဘက်မှာကျတော့အဲ့ခုနကတော့တင့်ကို energy ရစေတဲ့အရာတွေကိုတင်ကဘာလို့ဖို့လိုတယ်လဲဆိုရှင်အဲ့ဒီအရာတွေကိုဆက်ပြီးတော့မှ rhythm ကြကြအာမင်တင်ရတဲ့မှာဆက်ပြီးစီးချက်ညီဆက်ပြီးတော့မှဖြစ်လာဖို့ရတဲ့အတွက်နေတင်ကဆက်ပြီးတော့မှတေချာပြန်ဆင်ဖို့ရတဲ့အတွက်ဆရာအနေနဲ့အားပေးချင်ပါတယ် system တစ်ခုကိုပေါ့เนาะဖန်တီးနိုင်လဲအကောင်းဆုံးဖြစ်ပါတယ်လို့ဆိုတော့ဆန်နေမှာရှေ့ရုပ်ရှင်မိသားစုကိုကျွန်တော်အနေနဲ့ကျွန်တော်လေ့လာသိပြီးတဲ့အရာအားဖြင့်မှာရှေ့မိသားစုတွေလည်းကျွန်တော်ပြန်ပြီးဝေမျှပေးခြင်းပါတယ်ကျွန်တော်ရဲ့အသက်တာထဲမှာတပတ်တာအတွက်ဒီကျွန်တော်မှာ rhythm လေးတစ်ခုရှိနေစီရင်အကောင်းဆုံးဖြစ်တယ်ဆိုတော့ဘယ်နည်းကတော့နေတဲ့အတွက်အကောင်းဆုံးဖြစ်မလဲပေါ့နော်များသောအားဖြင့်ပေါ့နော်တင်အတိဆုံးဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်အတွက်အရင်ကဆိုတော့ Sunday ပေါ့နော် Sunday နှုတ်ကပတ်တော်ပေါ့နော်ဒါကျွန်တော်တို့ဒါ cycle breaker မတိုင်ခင်တော့ဒါ Sunday မှာဆိုလို့ရှိရင် Sunday ဒီကျွန်တော်တို့ energy သုံးရတဲ့နေ့ပေါ့နော်ဘာလို့ဆိုတော့တရားဟောရတယ်လူတွေနဲ့ကြည့်ရှုပြုစုရလူတွေနဲ့စကားပြောရဆိုရှင် Sunday ဒီကျွန်တော်တို့တကယ် energy အကုန်ဆုံးနေ့ဖြစ်တယ်ဆိုတော့Sunday ပြီးရတဲ့ကျွန်တော်တို့အဲ့နေ့ကနော်မိမလည်းအနားမှာမရှိတော့နော်အားပေးမဲ့သူကမရှိတယ်ဟုတ်ပါဘူးဆိုတော့ကျွန်တော်တို့ CNC မိသားစုကအမြဲတမ်းအားဖြစ်ပါတယ်ဆိုတော့များသောအားဖြင့်ပေါ့နော်ကျွန်တော်တို့ကကြတော့Sunday ဒီ energy ကုန်လေးရှိတဲ့နေ့ဖြစ်တယ်ပေါ့နော်။ဘာလို့လဲဆိုတော့ Monday မှာကျွန်တော်တို့ပေါ့နော်အမြဲတမ်းပြင်ဆင်ရတဲ့အရာတွေရှိတယ်။ဒါမှမဟုတ်ကျွန်တော်ရဲ့တရားတွေမှာအဲ့လိုမျိုးပေါ့တကယ်ကို energy ကုန်ခန်းသွားတဲ့အရာရှိတယ်။နောက်တစ်ရက်ဆိုလို့ရှိရင်ဥပမာပြဒီရက်တွေမှာတော့ငါတို့ဒီ project ကိုလုပ်ရတယ်။ဒီ task ကိုလုပ်ရဆိုရင်နောက်တစ်ရက်မှာသင်ဖြစ်နိုင်ရင် decision ချတဲ့အရာတွေကိုသင်မလုပ်စေချင်ပါဘူး။ Okay ဒါအကြံပေးရပါတော့နော်။ဆရာလည်းဒါသင်ယူနေရတဲ့အရာပေါ့။ဘာကြောင့်လဲဆိုရင်ကိုယ့်ရဲ့ဒီ energy တွေအကုန်ခန်းသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာထဲမှာဘာဖြစ်တယ်ဆိုရင် decision ဆုံးဖြတ်ချတာမှားတတ်ပါတယ်ဒါမှမဟုတ်ဒီနေ့အဲ့ဒီအရာလေးကိုသတိပြုမိရဆိုရှင်ဒီသင်ရဲ့အသက်တာထဲမှာကောင်းချီးမင်္ဂလာဖြစ်လို့ဆရာနေနဲ့ယုံကြည်တယ်ဆိုတော့အဲ့တော့ကြောင့်တပတ်တာအတွက်သင်
ကိုယ့်ရဲ့အချိန်စရာကိုတင်ပြင်ဆင်တဲ့အခါတိုင်းမှာဆရာအနေနဲ့ to do list ကိုလှုပ်ဆောင်တဲ့သူတွေရှိမယ်ဆိုရင်ဆရာအနေနဲ့အားပေးချက်ပြုချင်တဲ့ຢာက to do list တွေရတဲ့နံပါတ်1 to do နံပါတ်2က to create and နံပါတ်3က to decide အဲ့သုံးခုလေးကိုတင်ရတဲ့မှာစပြီးမှပြင်ဆင်ကြည့်ပါเนาะ to do to create and to decide เนาะဆိုတော့ဒီတစ်ပတ်တာအတွက်ဒီလာမယ့်ရှေ့တစ်ပတ်မှာ to do တွေကဘာရှိလဲเนาะ to create ကဘာရှိလဲပြီးရင် to decide ဘယ်ຢာတွေကဆုံးဖြတ်ချက်ချတဲ့အရာတွေရှိမယ်ဆိုလို့ရှိရင်ဆုံးဖြတ်ချက်ချတဲ့နေ့တွေရှိမယ်ဆိုလို့ရှိရင်ဆရာအားပေးခြင်းနဲ့ဖြစ်နိုင်တဲ့အတွက် energy depletion ဖြစ်နိုင်တဲ့ exhausted ဖြစ်နိုင်တဲ့နေ့ရက်တွေအချိန်ခါတွေကိုတက်နိုင်တယ်လို့ရှောင်ဖို့ရတဲ့ဆရာအနေနဲ့အားပေးခြင်းပါတယ် okay ဆိုတော့that's all ဒီနေ့အားလုံးတော့ပေါ့နော်ဒီရအားဖြင့်ဆရာအနေနဲ့ယုံကြည်တယ်အားလုံးတော့ကောင်းချင်မင်္ဂလာဖြစ်မလို့ယုံကြည်ပါတယ်ဆိုတော့ဒီနေ့ပြောသွားတဲ့ຢာတွေအားလုံးကဆရာတို့ကြားပြီးတော့မှလက်တွေ့မလုပ်ဘူးဆိုရင်တော့အားလုံးကဒီအတိုင်းပဲပေါ့နော်ပြီးသွားမှာဖြစ်တယ်ဆရာအနေနဲ့အားပေးခြင်းနဲ့နော်ဒီနေ့လက်တွေ့လုပ်မဲ့သူတွေရှိမယ်ဆိုရင်ကျေးဇူးပြုရေးနော်ကျွန်တော်ဝန်ခံပါကျွန်တော်လှုပ်ဆောင်ပါမယ် yes I do ဆိုပြီးတော့ကျေးဇူးပြုရေး comment ထဲမှာရေးခဲ့ပေးပါဦးဒီစာပြောရမမေးနဲ့နော်ဆိုတော့တကယ်ပဲတင်က energize ပေါ့နော် leaders ကြောင့်ဖြစ်ရှင်နော်ဆရာလေးသွားနေတဲ့လမ်းကြောင်းဖြစ်ဒီမှာရှစ်တွေအားလုံးဆရာတို့အတူတူသွားရအောင်တော့တကယ်ကို energy နဲ့ပြည့်ဝတဲ့ခေါင်းဆောင်တယောက်ဒါမှမဟုတ် energy နဲ့ပြည့်ဝသောလုပ်ငန်းခွင်ထဲမှာဝင်မဲ့ဝန်ထမ်းတယောက်ပေါ့နော် professional တယောက် staff တယောက် energy နဲ့ပြည့်ဝသောမိခင်တယောက် energy နဲ့ပြည့်ဝသောအမှုတော်ဆောင်တယောက်တင်ရတဲ့တာထဲမှာတင်ဖြစ်ချင်တဲ့ solution ရဲ့ဒီကျွန်တော်တို့ဒီ for energy ကိုကျွန်တော်တို့ဒီတတိပြုမိဖို့ရအတွက်အင်မတန်မှအရေးကြီးသလိုဒီကျွန်တော်ရဲ့အတရာထဲမှာကိုယ့်ရဲ့အတရာထဲမှာဘယ်အရာတွေကကို energy တွေကနော်ကုန်ခန်းသွားစီလဲဆိုရကိုပြန်ပြီးတော့မှ research ပြန်လုပ်ပါ analyze လုပ်ပါ track လုပ်ပါနော်ဘယ်အရာတွေကကိုယ့်ရဲ့အတရာထဲမှာဖြစ်သွားလဲเนาะအဲ့ဒါလေးကိုဖြစ်နိုင်ဆရာအားပေးခြင်းနဲ့အခုဒီညပဲပေါ့เนาะဒီညဆရာကြည်နေနေလဲเนาะဆရာရဲ့ training ကိုကြည်နေနေလဲ energy တွေတော့မလျော့ထားစီဖို့နော်ဆရာဆန္ဒပြုပါတယ်အာမင်နည်းတော့ကြာတာပေါ့เนาะလူတယောက်ကနည်းနည်းတင်တန်းနေပါနည်းနည်းကြာသွားလေသူ energy နည်းနည်းကြာတယ်လေဆိုတော့ energy ပြန်ဖြည့်လိုက်အောင်เนาะဆိုတော့ okay ဘာဖြစ်ပါဆရာယုံကြည်ပါဒီနေ့တင်းရတဲ့တော်တွေမှာတစုံတစ်ခုပြောင်းလဲစေမယ်ဆရာရဲ့ဒီ live training တွေထဲမှာဆရာဒီ training ကတော့ဆရာယုံကြည်ရပေါ့နော်မရှိယုံကြည်မိသားစုတွေတင်းတကယ်လို့ရတကယ်ကောင်းကြီးခံစားရမယ်အာမင်ကျန်တဲ့တင်ငန်းသားလေးအတူတူပါပဲเนาะဒီနေ့မှာတော့ဆရာအားပေးခြင်းနဲ့เนาะဆိုတော့ဆရာယုံကြည်ဒီနေ့ကြည့်ရှုနေတဲ့မိသားစုတွေတင်းရဲ့အသက်တော်တွေမှာကြီးမားတဲ့အပြောင်းအလဲဖြစ်လာတော့မယ်အာမင်ကြီးမားတဲ့အပြောင်းအလဲဖြစ်လာတော့မယ်တင်းရဲ့ energy ကိုတင်ကောင်းတင်ထိန်းချုပ်နိုင်တယ်တင်ကောင်းတင်းရဲ့ energy တွေကိုဆုံးရှုံးနိုင်တဲ့အရာတွေကိုတင်ကောင်းဆုံးပေါ့နော်တင်ကကင်တွယ်တက်ပြီးတော့မှတင်းရဲ့ energy gain ပေါ့နော်ဒီခွန်အားတွေကိုတင်ဘလို့ရလာနိုင်အောင်တင်ကလှုပ်ဆောင်တက်လာလေးတင်ရတဲ့တိုင်းမှာတင်တာပြီးကောင်းတော့ခေါင်းဆောင်တယောက်ဖြစ်လာပါလိမ့်မယ်ဒီတင်ကအကောင်းဆုံးခေါင်းဆောင်တယောက်ဖြစ်လာတဲ့ဆိုရှင်တင်ရဲ့အသင်းဖွဲ့စည်းရလဲတင်နဲ့အတူတူတိုးတက်လာမှာဖြစ်ပါတယ်လို့ဆက်နေတဲ့ဒီအရာလေးအဖြစ်ကောင်းချီးပေးချင်ပါတယ်ဒါလို့เนาะခြာရေးเนาะခြာရေးပြီးတော့မှနံပါတ်လေးပေးကြည့်เนาะ-2 -1 လား1လား2လားအဲ့ဒါလေးကိုလှုပ်ဆောင်ပြီးတော့မှပြီးရင်ကိုအတွက်ဘာတွေပြင်ဆင်တဲ့လဲဘယ်လိုမျိုးလုပ်တဲ့လဲဘယ်လိုမျိုး eliminate လုပ်အောင်မလဲအဲ့ဒါလေးတွေကိုဖျားရှင်နဲ့ဆူတောင်းမှာတိုင်ပင်မှာဆရာညွှန်လဲပါတယ်ဒီနေ့ကြည့်ရှုနေတဲ့မိသားစုများတင်းအသက်တာမှာခွန်အားနဲ့ပြေဝတော့ဒီ spiritual energy ကနေအစပြုလို့ပေါ့နော်ဆိုတော့ spiritual energy ကတော့အရေးကြီးဆုံးပါပဲဆရာလို့ယုံကြည်တယ် spiritual energy ကနေအစပြုပြီးမှတင်ရတဲ့တွေမှာ mental energy ဒီအပြင် creative energy ပေါ့နော်တင်ရလုပ်ငန်းခွင်နဲ့ဆက်ဆိုင်တဲ့ energy လုပ်ငန်းခွင်နယ်ပယ်နဲ့ဆက်ဆိုင်တဲ့ professional နဲ့ဆက်ဆိုင်တဲ့ professional energy ပေါ့နော်အဲ့လိုလဲဆရာအနေနဲ့နာမည်ပေးခြင်းနဲ့နံပါတ်3ချက်ကတော့ဒီတင်တဲ့မှာ emotional energy ဒီနေ့အဖြစ် self control လုပ်နိုင်တဲ့ energy ပုံစံမျိုးပေါ့နော်ဆိုတော့အဲ့အရာလေးကိုသင်ထားလို့ရတယ်physical energy နဲ့ပြေဝပြီးတော့မှဒီတင်ရဲ့အတ္တတွေမှာထူးခြားတဲ့ result တွေဖြစ်လာပါစေဒီတင်စီးပွားရေးလုပ်ငန်းကိုအစပြုတဲ့အခါမှာလည်းသူများနဲ့မတူတဲ့လုပ်ငန်းရှင်တယောက်ဖြစ်လာပါစေသူများနဲ့မတူဘဲနဲ့ဒီတင်ကြီးထွားတဲ့အခါမှာလုံးဝ energize ပြေဝပြီးတော့မှပိတ်သိမ့်နဲ့ဖျားရှိကြီးမှတော့အသုံးပြုတော့ခေါင်းဆောင်တယောက်ဖြစ်ပါစေလို့ဆရာအနေနဲ့ဆုတောင်းကောင်းချီးပေးပါတယ်ဒီကြည့်ရှုသူမိသားစုများမှာဖျားရှင်ကောင်းကြီးအထူးရှိပါစေဒီအချိန်ရမယ်ဆိုရင်လည်းဒီຢာလေးကိုเนาะနောက်ပိုင်းမှာပြန်လဲပြီးတော့မှကြည့်ရှုစေချင်ပါတယ်လို့ဆိုတော့ဒီနေ့အချိန်တိုင်းအတွက် energy ကုန်သွားရင်လည်းပဲ energy ပြန်ဖြည့်လိုက်အာမင်ဆိုတော့ energy drink တွေတော့တိတ်တော့မတော့ပါနဲ့เนาะဆရာအားပေးခြင်းနဲ့ရတာအကောင်းဆုံးကတော့ဖျားရှင်မျက်မှောက်တော်စီဆရာရဲ့တရားတွေမှာ energy ကိုပြည့်ဝစေတယ်ဆိုတော့ Sunday မှာပဲ energy ကိုမယူပါနဲ့ကိုယ့်ရဲ့နေ့ရက်တိုင်းမှာလည်း energy เนาะကိုယ့်ရဲ့ personal devotion အဖြစ် energy ဖြည့်ပါ Sunday မှာတော့ public
anointing ပေါ့နော်အဲ့ဒီအဖြစ်အတူတူကိုးကွယ်နေနေအဲ့ဒီထဲမှာလည်းဘုရားရှင်ပေးမဲ့ energy အများကြီးရှိရဆိုလို့ရှိရင်ဆရာယုံကြည်တယ်ယုံကြည်သူတွေကဘယ်တော့မှ energy ကုန်ခံမဲ့သူတွေမဟုတ်အာမင်ဒီ energy ပြည့်ဝစွာနဲ့ဘုရားရှင်အမှုတော်မြတ်ကိုထမ်းရရအောင် energy ပြည့်ဝစွာနဲ့ဆရာတို့ရဲ့မိသားစုတွေမှာဆရာတို့ရဲ့တိုင်းနိုင်ငံမှာဆရာတို့ရဲ့လုပ်ငန်းခွင်တွေမှာအတူတူကအစီခံထားရအောင်လို့ဆရာအနေနဲ့ဆရာရဲ့ journey ရဲ့တွေ့ကြုံရတဲ့အရာတွေအဖြစ်ဆရာဝေမျှပါတယ်လို့เนาะရောက်ဆရာမှာ passion ကောင်းကြီးထူရှိပါစေဆရာတို့ဒါမဲ့နောက်တစ်ပတ်မှာပြန်တွေ့ရအောင်နောက်တစ်ပတ်မှာတော့ဆရာအနေနဲ့ဆရာရဲ့ဒီ Kingdom Business Training ကိုဆရာ3ရက် train လုပ်နေတဲ့အရာကနေပြီးတော့မှ2ရက်ဆရာ short ချတာမှာဖြစ်ပါတယ်လို့ဆိုတော့နောက်ပိုင်းမှာတော့ဆရာအနေနဲ့တစ်ပတ်မှာ1ရက်လည်းဖြစ်ကောင်းဖြစ်နိုင်တယ်မရှိရလည်းဖြစ်ကောင်းဖြစ်နိုင်တယ်ဘယ်လိုပဲဖြစ်ပါဆရာတွေလည်းဒီ training လေးအဖြစ်ရောက်ဆိုင်တဲ့တာမှာကောင်းချီးမင်္ဂလာဖြစ်လို့ယုံကြည်တယ်ဆရာအတွက်နောက်ထပ်ပေါ့နော်ဆရာနောက်ထပ်ပြန်ဆရာမဲ့သင်တန်းတွေရှိလာလိမ့်မယ်အဲ့ဒီအတွက်လည်းဆရာဆက်ပြီးလှုပ်ဆောင်မှာဖြစ်တဲ့ကြောင့်ဒီ training လေးကိုပေါ့နော် design မှာကြည့်ရှုနေသူတွေကိုအထူးပဲကျေးဇူးတင်တယ်ဖျာရှင်တာကြီးဖွင့်ပြပါစေတာကြီးဒီနေ့ energy နဲ့ပတ်သက်ပြီးဖျာရှင်တင်ကိုတာကြီးစကားပြောပါစေခွန်အားနဲ့ပြည့်ဝပြီးတော့မှာနော်တကယ်ကို passion ပြည့်ဝတော့ energy နဲ့ပြည့်ဝတော့နေ့နော်ယုံကြည်သူခေါင်းဆောင်များတာကြီးဖြစ်လာပါစေလို့ဆက်နေနဲ့ထပ်မံပြီးတော့မှကောင်းချီးပေးပါရစေလို့နော်ဆိုတော့ see you next week နောက်တစ်ပတ်မှာဆရာတို့ကပြန်လည်ပြီးတော့မှတွေ့ဆုံရအောင် Sunday မှာလည်းပဲဆရာတို့ CMC service မှာလည်းတွေ့လို့ရမယ်ဆိုရှင်ဆရာတို့တူကပြန်ပြီးတော့မှတွေ့ကြရအောင် God bless you all အားလုံးကိုချစ်ပါတယ်လို့